ဖြစ်နေကြမှာပေါ့အဲ့လိုပဲကိုယ်နှစ်ယောက်တည်းလို့တာလို့နှစ်ယောက်တည်းလေးရတော့မှ
တယောက်ဖြစ်ပြီးတော့တခါလေတခါဆိုချက်သွားအောင်ဆိုဒီတော့တကယ်တော့အားငယ်တယ်တော့ကောင်းတယ်ပြောမှာပေါ့အဲဒါမှတတ်တယ်သူလုံးရှင်နဲ့တိုင်လို့လာလောက်ပါလေလို့ဆက်သိတာမျိုးရှိတယ်အဲကြောင့်မလို့ကိုရောရဲ့အဲ့မပြောနေတဲ့အနေအထားကိုမြင်ရတာတည်းလည်းဒီလိုစိတ်ချတာလို့လောက်ပါလို့ကိုရောလုံးရှင်နဲ့တိုင်လို့ဆိုတာမျိုးပဲဒီတော့ပြောရတယ်အဲဒါပဲအဲ့ကောင်လည်းကိုရောတကယ်မလုံးနိုင်ခဲ့ဘူးဒီတကယ်မလုံးတော့ပြောနေကိုရောရလို့ပြောတယ်သူပြောတာကြားရတယ်တော့မကောင်းဘူးလို့အဲ့တော့ကိုရောတကယ်လုံးနေတာကြားပါပဲကိုရောပြောလို့ဆိုတာမျိုးဒီတော့ပြောရတယ်အဲ့လိုပြောတော့ကိုရောလည်းနောက်ထပ်တော့ပြောတော့အဲ့ဒီကနေပြီးပြန်လာလို့ကိုရောဒီကြီးကြီးပါကြတယ်ကြီးသွားလို့ရန်ကုန်နေပြန်လာတဲ့အခါကျတော့ကလိုင်းရဲ့မှာကိုရောဒီလိုဒီလိုပြောလိုက်တယ်လို့ဆိုတာမျိုးကိုဒီလိုနဲ့တောင်းပန်လာလာပဲတွေ့လာတဲ့အခါကျတော့ကိုရောပြောတယ်ဟုတ်ကဲ့တွားလုံးနဲ့တွားလုံးနဲ့တိုင်ပြီးပါလို့တွားမှပြန်တောင်းသူရဲ့ရန်ကုန်ပြန်လာမယ်ပြောတောင်းသွားမယ်ကြောက်လာတောင်းမှဆုံရတယ်ပြောတော့အဲ့ဒါဟိုရန်ကုန်ကကြားပြီးမှတော့ဆုံတာဗျာအဲ့ဒါလေလို့လာလိုက်တာလေကြားအဲ့ဒါပြီးတော့လိတ်မှန်ပြီးတောင်းပြီးတော့မီးလို့ရဟုတ်ကဲ့အဲ့လားဆုံးရတယ်တော်ရည်ရတာကတော့မြေဟုတ်ကဲ့ခုကြံရတော့နဲတကယ်တော့ခရိုင်ရယူဒီနီးနဲ့ရောက်ဘူးကိုယ်နဲ့ကခရိုင်တို့ကမဟုတ်တာကိုရောရန်ကုန်သွားတာပဲလူတွေတကယ်တော့ကြည့်ကြိုက်လို့ပြောတယ်အဲ့လိုမှဟုတ်ကဲ့လားဟုတ်ကဲ့ဒီကနေ့ချာရေးကိုဆုံးပြီတော်ရည်တိုင်းမှာတိုင်နေရတော့တောင်းတော့မေးတာတောင်းတော့မေးတာတောင်းတော့ဒီသဘောဝိချင်းကိုသူတို့ကနင်ကျင်တဲ့အခြေအသူမှာညာတော့မေးတော့ဒီအကုန်လုံးဒီတိုင်နေရတော့ဒါကိုဒီရောရရင်ဘယ်လိုဝင်နေဒီနိုင်နေဆိုတော့ကြည့်ပါဦးအဲ့ဒါကခွန်ကြီးနဲ့ဒီလိုအတူတူဖြစ်ကြဆုံးပြောနေဟုတ်တယ်ဒီတော့ပြောတယ်ဒီကတော့ဒီတော့ဒီတော့စိတ်ထဲမှာအခုတည်နေတာပေါ့လေဒါပဲဟုတ်တာမဟုတ်တာမသိဘူးပေါ့လေအဲ့ဒါကတော့ဟုတ်တယ်ကျွန်တော်တို့လည်းတွေ့တာလဲတောင်းပန်မှာတွေ့တာလည်းဟုတ်တယ်တွေ့တယ်နောက်ရေတွေ့လားအဲ့ဒီချိန်တွေ့လားမသိဘူးအဲ့ဒီချိန်တွေ့ဒါလည်းတွေ့တာလည်းတည်ချတယ်အဲ့ဒီချိန်တွေ့တာလည်းမှတ်ရတယ်အဲ့ဒါဒီတော့တွေ့ကြည့်တော့ဘယ်တော့မှခိုင်းမရောက်သေးပဲနေခိုင်းကပြောလိုက်တာပြောလိုက်တယ်လို့ဟုတ်ကဲ့ဒီတော့ဒီကမှာတည်နေတာကိုရောလည်းခိုင်းသွားတာလည်းမဟုတ်ဘူးခိုင်းရောက်မယ်လို့လည်းပဲဒီတော့ဒီကမှာမမြင်ဘူးအဲ့လိုဆိုတော့ဒါအဲ့ဒါကညာကနေပြန်လာမဟုတ်ဘူးသူဒီတော့ဒီကမှာထင်တယ်ပေါ့ဗျာထားတော့အဲ့ဒါတော့အဲဒီတော့ပြောတယ်ကိုရောပြောတာကဒီတော့မှတ်မိနေတာအဲ့လိုပဲသူကတော့ဒီလိုနေတယ်အဲ့လိုနေတော့ဒါဘယ်လိုသွားထားမှာလဲလို့ဆိုတာမျိုးဒီတော့နေတဲ့ခါကျဒီတော့အေးပေါ်လို့သူကဝင်ခွင့်ရတယ်ဆိုတော့ကိုတရားကိုဟောခွင့်ပေးပါလားလို့ဆိုတော့ကိုကမေးရလိမ့်မယ်။ဟောခွင့်ပေးမယ်ဆိုရင်တော့ဝင်နေပြန်ရှိဖို့ပေါ့။အဲ့ဒီတကယ်လုံးတိုင်းပြောတာလက်မှတ်ထိုးပေး။အဲ့ဒီတကယ်လုံးတိုင်းသူကမေးလာရလဲတကယ်လုံးကြီးမှပြောနေလို့ရရင်သူကခေါင်းထဲလို့လည်းမပါဘူး။တကယ်လို့နေလို့ရရင်ဒီလိုဆုံးပေါ့။ကိုတရားဟောရမယ်ဆိုရင်မနေနိုင်မရှိပါဘူး။ဟုတ်တယ်။တောင်းကဆုံးဖြတ်ခဲ့တယ်တကယ်လုံးလေ။အဲ့ဒါဟုတ်တယ်။တောင်းကဆုံးဖြတ်တာကအဲ့ရံကုန်ပြန်မလာလို့ဒီဝဲရတယ်တောင်းမဲ့တော့ကဒီဝဲရသေးချာပဲဒီရံကုန်ကမိတော့ဒီတော့စိတ်ထဲမှာကတော့ဘယ်ချိန်ဘယ်ခါဆုံးလို့လည်းမသိဘူးပါလေဘယ်ခါဆုံးလို့မသိဘူးဒါပေမဲ့လည်းတောင်းလို့မဆုံးတာကတော့ကိုရရံကုန်အသွားမှာတစ်ခါဆုံးတယ်ဒီနောက်လည်းပဲဆုံးနေပါလေအဒီနောက်ဆုံးနေမလို့ဘယ်ခါဆုံးလို့မသိဘူးဒါပေမဲ့လို့ဒီတော့တိနေတာကတော့အဲ့လိုပဲရံကုန်ကမေးတယ်မေးတဲ့အတွက်အဲ့ဟာကိုဒီလိုပြောခဲ့တယ်အဲ့ဘုန်းဘယ်လိုလဲလို့မေးတော့အေးကိုဒီရောက်ခွင့်ပြန်လာခွင့်ပေးတော့ကိုကတော့ကိုသဘောတမကိုဟောခွင့်ပေးမယ်ဆိုမှပဲပြန်သွားနိုင်တယ်လို့ဆိုတော့ပြောခဲ့တယ်လားအဲ့ဒါတော့ဘယ်အားလို့မသိတော့ဘူးလေဘာလဲဖြစ်ဖြစ်အဲ့လိုလေကိုကထိရမှာတာအခုကြီးဖြစ်နေဘူးဒီစားလောင်းနေတယ်လို့ဆိုတော့သူတည်တယ်အဲ့ဒီစားလောင်းတာလည်းဘာဖြစ်လို့စားလောင်းတာလဲလို့မေးရင်ဟောဒီမှာမပြောဘူးသူတို့အဲ့ဒါလေးကိုဒီလိုစိတ်ထဲမှာဆက်လက်မှတ်တည်တယ်ဒါကဥထုံးရှိန်လို့ဆိုတဲ့သူတွေကလည်းပဲအဲ့လိုမျိုးလို့ထိရမှာတာအခုကြီးဘဝကိုကောင်းတယ်လို့ဆိုတာမျိုးသူတို့ထင်တယ်ကျွန်တော်လည်းပဲတခါကိုရောလည်းပဲသူတို့အားပေးတဲ့ပုံရှိတယ်အဲ့လိုမျိုးဒီအစားအနာလေးစက္ကတလေးတစ်ခုလည်းရတာလို့မျိုးဆိုတော့အလုပ်ချင်တဲ့လူလုပ်စီပွားလုပ်ချင်တာလုပ်စီပွားလို့ဒီတော့တည်ထဲမှာဖြစ်တယ်။အဲ့လိုကလည်းနဲ့ချက်လို့အဲ့နဲ့ချက်လို့ဒီတော့မရဘူးဘင်းတခြားဝင်လို့နေသလားဆိုတာကအကြောင်းကဒီလိုချက်သွားတယ်လို့ဆိုဘယ်လိုလုပ်ရလဲလားဘယ်လိုနေရလားဆိုတာစက္ကတချက်အဲ့ရလေးပြီးတော့ပြောရတာပြောရမှတ်တယ်အဲ့ဒီကပြောရတယ်ပြောနှုတ်ပြီးပါသူကကိုယ်ရရပြန်သွားမယ်ဆိုရင်မတရားတဲ့အလုပ်မဟုတ်တာဆိုပါလို့ဆိုပြောမှာမလိုရတာဖြစ်ဘူး။အဲ့ဒါကခုမှမရမောင်စုကမေးတာ။အဲ့ဒါဘုန်းကြီးရဲ့ခုဒီရောက်တာရဲ့ခရီးသားအကြိုက်ပြောနေပြီလေ။ဘုန်းကြီးဝင်ခဲ့တာမောင်စုကလည်းနားရတာမပြောနဲ့။ကိုယ်ရရပြန်သွားမယ်ဆိုတော့ခလေးပေါက်ကလည်းကောင်းစုပြီးတော့နှသားရဲ့။နှတရားပြန်သွားဖို့ပဲနှစ်သိသိရှိရ။ဒါတော့ဒါမလိုရဘူးဆိုတာမရှိဘူး။မတရားတာမဟုတ်ဘူး။တရားတဲ့ခုဒီရောက်ပြန်သွားမယ်ဆိုပါလို့ဆိုလို့ရတယ်။အဲ့ဒီလိုတကားမျိုးသူခုနကလည်းသူအဲ့ကျောင်းကြီးကျားကြီးမှန်ပြီအခုရှိရတဲ့ကားကမှန်ပြီလို့ပြောနေတယ်မှာအဲ့အခုတော့အဲ့အားလုံးဦးကျန်းလုံးချန်နယ်လို့မှတ်တယ်။ဟိုခမင်းကျောင်းကြီးတည်း
那得有什么呀？那后面不就扔了？再不然你那真的没几个了，几个就比满了的，这张六百六，一百五满了的，那六百多的，俺家留的小红嘛不，那好几年没的。小红嘛没有的啊。那还有，那还有不？他的父母在这里没地方。那都是那里出来的比较多吧，咱们这边他这个人他在这看，咱们都是那里的，咱们就是家里家里人家这样子，他就留给小姑嘛，后面咱们聊天嘛，聊聊，咱俩不挣点钱能干那几个，伢都给钱不要，还有个姑娘觉得，这他养你爷爷出来的这个，就是比较牛的，那里，这媳妇就是我看的，记着不离不开，这看着能挣点钱就完了，还有比方一个地方，这家一点多的毕业了，终于回来了，还有没有？เดี๋ยวเราตัวดีล่าเราตัวโดนลู่ลงเนี่ยไหมที่เราเปลี่ยนเปลี่ยนอะไรบ้างเลยในช่วงงานอะไรเนี่ยโดนลู่เนี่ยเปลี่ยนเปลี่ยนเราอ่าแต่ที่ลู่เปลี่ยนดีล่าสำหรับลู่เนี่ยที่เราเลยขันไล่อะไรก็ได้เพราะฉะนั้นกูเพราะว่าโอ้ก็โดนลู่ด่าจ้าเราไอ้ลู่ยูทีเดียวที่เราขันไล่ขันไล่เราก็เราเช็คเช็คเลยว่าเราไม่ได้เราเปลี่ยนจะมาเปลี่ยนอะไรก็ได้เออเออบอกเลยว่าเราเช็คเลยเนี่ยซึ่งว่าเราคือที่ว่าจะเกิดลู่เนี่ยที่เป็นตัวที่เป็นหน้าเลยที่เราไม่รู้本来这个还对了，本来是咱两个小兵的，估计你这种人不是那么就就，那么容易出现。你看零零年这个红丝子啊，就，那这个零零年这个红条，我们就看那地方也没零零。那么后来有的讲的故乡就话提前清年，后来那个信息没说就话零零没上，然后那这个红军的情况就是，那估计要不咱个小兵啊，那就这么说吧，咱都来。不要拿来，我们慢慢标嘞，大家都扣了，是没？这个老的老啊，还是老的外国啊？你呢？今天嘛，不是地里头，不是标。那就是怎么说？然后就标，然后就标，然后就标，地里头。咱们都不买了，就现在没有，只有这两年多的，现在没有。那哪一年来的？哦，六六岁去呀，这今年我讲一讲，六六岁，主要还是六六年拿了，就主要过的，第二个嘛，不过有本来没钱的出来，就是地里头。我第二天光没去，第二天就出去，他们说就给，就说呀，这什么人你们看，他们可能就是，可能就是家里给你的啦，不然我还有第二个，第二个是你的呀，就家里买这个，要要买就吃要要，那要么就给第二个就吃了，然后我家里买了，我有你兄弟嘛，我比较这个保险的，你也得第二天嘛，再有其他，是不是？哎，我弟弟就有，第二个，可能可能就是，那因为你。这样家里的钱嘛，家里的呀，他们家家给钱的就别就，啊，工人们嘛，工人们嘛就没干嘛就啊，不要就啊，他们没弄出便宜点的呢，兄弟家的，没贵点的不好说的，这个没有钱的，如果有钱了，那就不是说几个不好干，你家里的这钱，没有这个比较大，但，哪样就话对啊，能没出，那都没钱，第二个工人们嘛，贵州的这些，那有这个钱就哦，这个没有啊，出来这个他都。不然从看啥，然后不留你啊！这个不留的就不看啥，再不要看啥，然后从那不留钱来的多的，从那出来了不用那啥物事来的，好了，再这个留留两公里的，两公里才没啥，好了，你讲把那两公里出来的话，太阳，如果你人家从泸州的话，不，如果你一直想没啥啥路，山路太阳，山路太阳，人家就在那，哎，再没有公里的，不用忙的，不是两公里，两公里的不需要的，不是啥这个，还有两公里的。外头边边边的都开开老在旅游旅游的啊，他旅游年代都多，那旅游休息嘛，那休闲性嘛，这个现在都没旅游去看啥的，旅游去了，哎，就这种旅游嘛去，一点也不光顾那啥啥东西，就看，那现在那个啥样旅游没有的，就现在那种东西，不明忙就不去，不管别家有啥样都不走，不明忙，这个年纪啊，咱们可能要下你，不是我们家的，你妈为啥？嗯，常年啊，人家在家里面吃的不香不香，反正都是厂里的走啊，都厂家干的，做农活的，不是厂里面就是不看啥，就厂里面就吃上走啊，对，也好了，因为这是厂家，农活都把我们家，我们家里的对这对那，主要就是不吃，咱们这个南边的没有风险，还比较密集，我们老家南边看家的，不用咱们看哪样，那就管一下，就要这个，过这个，有几天不，有几天出来，加高呢，加慢呢，好了，加
တရားတွေလို့ခြင်းတော့သိတာတူရတဲ့ပုံမှာစိတ်ကကုသယူနေရတာအားလို့ကုသရအတွက်ကုသရလာကုချမ်းတယ်ဒီကုရတို့တော့ဘာမှလုပ်ပြန်မလို့ကျွတ်ရင်းကြီးလေဟလာကိုကျိုးနေတယ်ကိုကဲနေတယ်သူပြရောက်တာမလို့လို့ဒီကမှာလည်းပြည့်စည်နေမှာတကယ်မကြည့်ပါဘူးကြာပါแต่ว่าเรายังไม่ได้พี่ก็ไม่จําได้ขึ้นเลยนะทีนี้มันดีออกมาดูไม่ดีด้วยอ่ะชิงอ่ะต่อสู้กับตาออกมาเลยพี่ก็ได้เลยอ่ะยาเลยเนี่ยดีพี่อ่ะไม่ดีนี่เนาะยกขึ้นขึ้นมาถ้าพี่ก็เนี่ยติดอ่ะพี่ก็ยืนดูอ่ะถ้าพูดอย่างนี้พี่ก็ไม่เชื่อหรอกตอนน่ะดิชอบอ่ะแต่ว่าพี่ไม่เชื่อเนี่ยแทบไม่เชื่อครับถูกป่ะแล้วอีกอ่ะတော့ตู้สิทธิ์อ้าฤแน่นี่ดิเสียแน่ล่ะတော့ลูกเต็มมากเสียแน่ผู้อาจารย์อ่ะတော့พี่သူရဲ့အဲ့ဒီခဏကကဘာကြီးကိုကြည်တော့အောင်ခြေလိုက်နိုင်တယ်လို့ဆိုရယ်တုံညာဖြစ်သွားတယ်ဖြစ်ရကသူကောင်းနေရနေပြီးတော့ဒီလုံမုံကမထိုက်လို့အဲ့ဒီတဒနာကိုပဲသူတန်းဖြစ်နေတာပါပြီးတော့သူစိတ်အားတွေနည်းနေတာဖြစ်တယ်တလျှောက်လုံးသူစိတ်အားနည်းနေတယ်အဲ့ဒါကိုဟိုပထမဆုံး89နှစ်9လ9ရက်နေတော့ဟာတိပိတ္တကတော့စာရန်ကံလို့တော့တော့တယ်ပြင်းငယ်ကိုသွားခဲ့တယ်မန္တလေးချင်းပြင်းကိုသွားခဲ့တယ်အဲ့ဒီကကြမ်းလာတဲ့အခါကျတော့နှစ်ယောက်တိုင်ပဲ။ကဲသူတို့ကတော့သဘောမတူကြဘူးလေ။လာနားအောင်လို့ပြောတယ်သူကပြော။မောင်ခန်းလေးတွေရောက်သွားလိမ့်မယ်လို့ပြောတယ်သူကပြောလို့။အဲ့ဒါဘယ်လိုလဲလို့ဘုရားကဘယ်လိုစိတ်ထားရှိလဲလို့ပြောနေတယ်သူက။ဘုရားပြောတယ်။အဲ့လိုလဲဘယ်လိုပြောနေကြောက်လို့လား။ဒီလိုပြောတာ။ဒီတော့သူသူပဲတော်ပြတ်တက်သားသားလုပ်မယ်လို့ပြောတယ်။ခုသူမလုပ်ခဲနေကြအောင်သူလို့ဆိုလားလို့သူပြောတယ်။အမှန်ရှိတော့မှာဆက်တာပြန်နေရလောက်၃ရက်လောက်တယောက်တည်းစိတ်သိပ်ပြီးတော့ခါနေစာချောပြီစာချောပြီးသွားလို့ကြီးနေတဲ့ခါတော့အဲဟိုနိုင်လို့ဘာမှမတင်ကျင်တော့ဒီတော့တယောက်တည်းတင်တော့ရင်ကိုတော့ပါအောင်လည်းမပါအောင်လည်းလုံးပြောနေတယ်နော်ဒါမပါဘဲနေမှာမလားလို့ကျွန်တော်ဒီလိုပြောတယ်ကဲပါနေတဲ့ရှိတဲ့ပါကိုရအောင်ဆိုတော့အဲလိုမျိုးဆိုကားတော့ဒီလိုကိုဆုံးဖြတ်ထားတာတဲ့ကြရှိတယ်အဲလိုမျိုးလို့အဲ့တော့အဲ့ဒီအချက်လေးတွေကိုအကုန်လုံးကောက်ချက်ဆွဲတဲ့အခါမှာတော့ဟောဥဒါတရားအနေနဲ့အဲ့ဒါထွက်တယ်။အငါနဲ့သူနဲ့ကလည်းတရားကိုဆွေးနွေးရတယ်လို့ရှိဘူး။ဆွေးနွေးရတာမရှိတာလည်းမကောက်ဘူး။အတူတူသွားတရားဟောတော့မှသူကခေါင်းပေါင်းနဲ့နေပြောနေတာ။အဲ့ဒါဆိုငါတရားလည်းသူစိတ်ဝင်စားတဲ့ပုံမရှိဘူး။တကယ်တမ်းဆိုရင်တော့လို့ကိုရှိရသွားတဲ့သူတရားရောက်တာလို့ကိုရှိရနေပြီးပြီးပြင်းပြင်းသွားနေပြီဆိုရင်ဒါကိုဘာရမလဲလို့ဆိုတော့လို့စိတ်ဝင်စားရမှာ။အားဖြင့်လူတို့တရားဟောနေကြတယ်ဇာတိမာတို့တာဂရတို့ကတော့တရားဟောတယ်ဆိုတော့အမြင်အကုန်နိုင်အောင်သူဘယ်နေရာလေးဟာတော့လဲဘယ်နေရာပေါက်သွားတယ်အားဟောတဲ့အခါကျအဲ့ဒါဖြစ်ရမယ်ဒါမှမလို့တရားအယူပေါက်မရှိဘူးအဲဒီလိုမျိုးစိတ်ထားတယ်ဒီလိုစဉ်းစားရတယ်အဲဒီလိုကြည့်ရဟုတ်တယ်ပြင်းပြင်းပြေးလိုက်တာဒီလိုပြေးထားနေတယ်ပြင်းပြင်းသွားတယ်ဟုတ်တယ်အဲဒီလိုမျိုးလို့ဩသူတရားဟောဒီလိုတည်နာဖို့ကောင်းလိုက်တာပေါ့ဘာဖြစ်လို့မနာနိုင်ရတယ်လဲဆိုတော့ဘာလို့မနာနိုင်ရတယ်လားတလဲလို့ဆိုတဲ့ခါကျတော့လေဒီတဒနာတရားဖြစ်နေကိုနေချလို့ရှိရင်စိတ်ဝင်စားဖို့မရဘူးအဲစိတ်ဝင်စားနိုင်နေအားမရှိတော့မှပြီးပြီလားအဲလိုပြောတာအဲလိုတော့ဘယ်အိမ်သားမှဆိုလို့တော့အဲလိုကပြောပေါ့အဲဒါလည်းပဲဒီတော့အကုန်လုံးကိုကောက်ချက်ဆွဲလိုက်တယ်ခါကျတော့အော်လို့ဘုရားသူဓမ္မအတိတော့ရှင်ဓမ္မပြီးပြီတော့အဲလိုစကားလို့ဒါလည်းဒီလိုဖြစ်သွားတာပေါ့လို့ပြောလို့ရှင်တော့မကြီးပင်တာပဲဒါမကြည့်ဘူးတိရပဲပေါ်လေမော်ဒီပတိရအတွက်တော့မကြည့်ဘူးဒီဆိုမဟုတ်ဘူးလို့ဆိုရဲဘုန်းကတုံးနေချာစကားလုံးတစ်ခုပြောပါလားဒါအဲအဲ့လိုပဲမှားပါပဲလို့ဒါမကြည့်ဘူးတိရမကြည့်ဘူးမဟုတ်လို့လို့ပဲပြောပါမယ်လို့ဆိုမျိုးပါလိမ့်လားအဲ့တော့သူ့မှာဒီလိုလုပ်တယ်ဆိုရင်လို့ဒီလိုလုပ်တာဒီလိုလုပ်တဲ့တဒနာရဲ့ဒါဘဝလို့ဒီဟာမျိုးဖြစ်လို့တာလို့ပြီးတော့အဲ့လိုမျိုးဖြစ်တယ်ဒါဒီရောစိတ်ထဲမှာအားမရပါဘူးဘဝဥပ္ပါဒီလိုဖြစ်တယ်ဖြစ်ရမျိုးကြားလည်းမကြားချင်ကိုရီးတော့ဟိုကိုရီးမျိုးနဲ့တန်ခါနိုင်ကတော့သင်နေဆိုစားရမယ်ဒီယူလာပါလေရောကမဖတ်လိုက်ပါဘူးဒီတော့ဖတ်ပါလို့တော့မြေမောက်ပေးတယ်ဒီတော့မောက်ထားလိုက်ပါဖတ်ပါဦးတာအာဖတ်ချင်ပါဦးပါအဲလိုသူများအဲ့ဒါလေးမှာဟိုအောက်ကမှာလည်းဖတ်ပြတာဘသူလည်းဒီဖတ်ပြတာအဲ့ဒါလေးနဲ့ဖတ်တန်းတော့ကြားလိုက်တယ်အဲဒါတော့နားလည်းတွင်နေရတာဆိုကြားလိုက်ပါတယ်ကိုကဆိုရင်ဖတ်တော့ဖတ်တယ်အဲ့လောက်ဆိုတော့ဆင်းသိကြပါတယ်သိကြတယ်ဆိုတာမကြားချင်ဘူးဒီလိုတာမျိုးတွေ့တော့လူသားလူသားတွေလည်းလို့လည်းပဲအော်လို့မကြီးပင်မကြီးပင်ဖြစ်လို့မကြီးပြီးတိကြတယ်အားလုံးမတိပါနဲ့ဒီဘော်ဒီကိုတိပါလို့ဆိုတာမျိုးတော့အားလို့စီဖြစ်ချင်ဘယ်ဖြစ်ပါ့မလဲသူတဒနာရှိတယ်လို့သူဘဝလုံးကြတာ
ဘောဆိုတာဓာတနာရဲ့အရေးကြီးပဲအဲ့တော့ငါဒီဒီဘောမျိုးရည်ရှိချင်ပါတယ်လို့ဆိုတာမျိုးဘယ်တော့ငါတောင်းတလို့ရမှာလားအဲ့တော့ဒါငါတတ်တယ်ဘယ်လိုငါတတ်တယ်အဲ့လိုကိုကိုဖြောက်ပါတယ်ဒီကမှာတာအဲ့တော့ဆိုတာတော့ဘုရားဒီရဲ့ကောက်ချက်ထဲမှာတော့ဘုရားရဲ့ဓာတနာအလျောက်ဘုရားဘဝဖြစ်တာလို့ဆိုတာပြီးတော့ဒီလိုပြောလိုက်တယ်မှာလေးကတူတူလည်းဘုရားဘာမှလိုက်အောင်လဲတဲ့ဘာလျှောက်လိုက်အောင်လဲအဲ့ပြောရတဲ့ကျတော့ဥနာရောလို့ဒီလိုလောက်တော့မယ်လို့ဆိုတော့ဒီလိုလောက်နိုင်တာဟာသူစီကအခုလက်နေကြရတဲ့အချက်နှစ်ချက်တရားသူပြောရမှာပထမတစ်ချက်ကအတိမာနအဖြစ်နဲ့သူကလက်ခံရင်တော့ကိုကအတိမာနအဖြစ်နဲ့ဝန်ခံတော့နေတယ်လို့ပြောတဲ့အချက်တစ်ချက်ပြီးနောက်တစ်ချက်ကတော့အဲသူဟာတော့ဖြင့်ဒါအရိယတစ္ဆာကိုဟောပါလို့သူကပြောတဲ့အခါမှာဒါထေရဝါဒအရိယတစ္ဆာနဲ့ဒီလိုလိုအရိယတစ္ဆာလူသာမှတ်လို့ပြောတာအရိယတစ္ဆာရင်ဒီလိုပဲလို့ဆိုတာကိုပြောလိုက်တယ်လို့ဆိုတာကွန်ဒီပြန်ပြောတယ်အေးလို့အဲ့ဒီအချက်နှစ်ချက်ကတော့လို့ဥပနာအရိယတစ္ဆာလို့ထေရဝါဒအရိယတစ္ဆာတို့ပိစုပန်ကမ္မဝါဒရဲ့အရိယတစ္ဆာဆိုရယ်တကယ်ကွဲပြီးမြင်တဲ့ပုံရှိမှာဟာအဲ့လိုဆိုတော့လေအဲ့ဒီမမြင်တာကိုယ်တိုင်ခေါ်တယ်ပိစုပန်ကမ္မဝါဒကိုတကယ်တော့တစ္ဆာနဲ့ပဲယောက်ကြတာလို့အဲ့ဒီတစ္ဆာတောင်းမှမမြင်ဘူးလို့ဆိုရင်တော့လေပိစုပန်ကမ္မဝါဒမဟုတ်ဘူးသူတကယ်လို့သောတာပန်ဖြစ်ပြီးတက္ကရာကနာဂံရတာဖြစ်ပြီးလို့ဆိုလေလို့အဲ့ဒီဖြစ်တယ်လို့ဆိုတဲ့ဟာတွေကိုလျှော်ပြီးမှကိုယ်အဲ့လိုဖြစ်တာလေဆိုတာအရာဖြစ်တယ်ဆိုပြီးကိုယ်ဘယ်နဲ့လုံးမလုံးလို့ဆိုရတယ်ဒါဒီတော့အတိမာနာပဲဖြစ်တယ်လို့ဆိုတာမျိုးကိုတခါကချပြီးတော့ပြောရင်တော့မှသူကလည်းဝန်ခံပြီးတော့နေမယ်လို့ဆိုတာမျိုးပြောတာဆိုတော့လို့ဩသူ့ရဲ့ဘဝလို့အဲ့ဒါလို့ဒီမှာဒီလိုဖြစ်နေတယ်အဲ့ဒါတိုင်းကိုယူလိုက်တဲ့စာထဲမှာတော့အဲ့တိုင်းစာရတော့ဟိုဒီတော့ကတော့အတိမာနာလို့ဆုံးဖြတ်ပြီးတော့လက်ခံရင်တော့ဒါဒီတော့အတိမာနာတဲ့နေမှာဖြစ်တယ်လို့ဆိုတာမျိုးကိုတော့ပြောရစားတယ်ဟုတ်တယ်သူတို့ကဆုံးဖြတ်ရင်ပြောတာဟုတ်တယ်သူတို့ကဆုံးဖြတ်ရင်သူတို့ကဆုံးဖြတ်ရင်တော့ကိုရောလက်ခံပါလို့ဆိုတော့သူတို့ကဆုံးဖြတ်တယ်လက်ခံပါလို့ဒီကအရင်ကတည်းကဆုံးဖြတ်တာဟုတ်တယ်သူတို့ကအဲ့လိုမျိုးလို့ဆုံးဖြတ်တာကိုလက်ခံတော့လေကိုရောဆိုတာဖြစ်တာပဲကိုရောလက်ခံတာဟုတ်သူတို့ကလေသူတို့ကသူတို့ကပါတီကမတင်ဘူးသူတို့ကမတင်တာဘူးဒါသူချင်းတို့ကချင်းတယ်သူတို့ကယူကန်တင်လို့လာတယ်အဲ့ဒီကလူနေနေသူတို့တင်ခဲ့တာကဘာလဲဘုန်းကြီးတွေပြောခဲ့တယ်ဒီကလေးသူတို့ဆုံးဖြတ်ခြင်းဆုံးဖြတ်ရင်ဒီမှာလာပဲဆုံးဖြတ်တယ်ရမယ်เออแล้วนี่ตะกาเนี่ยกูเจอไปแล้วเจอเอาป่ะแหละสรุปว่าတော့ဒီမှာน่ะဆုံးဖြတ်တယ်ဆိုတောင်းလဲသူတို့ကဒါအဒီမှာน่ะဆုံးဖြတ်တာလေဟုတ်ကိုကနေပြောဝန်ခံပါဘူးကိုကတော့ဒါကိုကြည့်ရဲဆိုတော့ဝန်ခံပြီးတော့ဟုတ်တယ်ကိုစားရဲမှာတော့အဲ့လိုပဲကိုကဒီမှာน่ะလို့ပဲဝန်ခံပြီးတော့ဒါနေဆိုင်မယ်လို့ဆိုတဲ့တိပဲမရှိရဲလို့ဒီကတိနေနေတယ်ပေါ့လေဒါဟုတ်တယ်သူဖြတ်ပါကြည့်ကြဟုတ်တယ်မရှိနေဘူးလေဒါအဲ့ကြားရပြီခါခါရပါတယ်ဒါတုံးမလို့တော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 ့အဲ့လိုပေါ့ဒါဆလိုတာကတော့ရှင်ဟောလို့အားကြောင့်ဒီလိုမျိုးရှင်များဖြစ်ကြတဲ့လေလို့ဆိုတာမျိုးကိုဒီကောင်ကြီးထပ်ထပ်ကိုပြန်မေးပါတယ်အဲ့လိုမေးတဲ့အခါမှာလည်းဒီဒါပဲလူတီးပြန်ရှိဘူးဒီလိုလဲဒါပိစုကကမ္မဝါဒမှာတဒနာမကြီးညက်ကြရတာအော်ဘဝရည်ရွယ်ချင်ပြက်ကြတာဒီလိုလဲမြင်ပါတယ်အဲ့လိုမြင်တော့ဘုရားကိုပြောလိုက်ပါလို့ဘုနာဘုရားဖြင့်ပြစ်စုပါကမ္မဝါဒဘုရားဘာသာတရားဆင်းတဲ့တူတော့စိတ်ထဲမှာရှိနေတာနေပြီးတော့ဖြတ်လိုက်ပြီးဆိုတာမျိုးတော့ပြောလိုက်ပါတယ်ဒါဆိုလိုတာကတော့ဒီလိုစိတ်ထဲမှာတော့အဲ့ဒီတိုင်းကြီးတည်နေတယ်အဲ့ဒီတိုင်းတည်နေတာကိုဘုရားကနေပြီးတော့အာပြစ်စုပါကမ္မဝါဒဖြစ်နေကိုတကယ်ပဲဆိုတော့ရှိပါတယ်လို့ဆိုရင်ထပ်ထပ်ဒီလိုလိုဆွေးနွေးပါလို့ဒီလိုပြောချင်တယ်ဒီလိုနဲ့လည်းထပ်ထပ်ဆွေးနွေးပါဦး။အဲ့ဒီတော့တိတ်ဆွေးနွေးနေတော့ဟုတ်ပါတယ်။အဲ့ဒါဆွေးနွေးခြင်းနဲ့ဆိုပြီးတော့အဒီတော့ပြောဟောနေတဲ့အခါမှာဖြစ်စီဆွေးနွေးနေတဲ့အခါမှာဖြစ်စီဆွေးနွေးခြင်းနဲ့ဆိုတာဘယ်တော့မှဆွေးနွေးခွင့်မရခဲ့ဘူးတော့ဘယ်တော့ဒီလိုနဲ့တရားဆွေးနွေးရတယ်ဆိုတာကိုမရှိရဘူးတလို့ဖြစ်နေတော့ဒီလိုတူတူတရားနားထောင်နေပြီ။နားထောင်တော့တရားဘယ်လိုရှိရတယ်။ဒါလို့စာစာကြောင့်ကြီးနေပြောနေတယ်။အဲ့ဒီလိုပါရင်ရိုးရိုးလေးတရားရယ်ပါရင်ဝိဒါဓမ္မဝိဒါတရားနဲ့ကျုပ်ပြန်တော့ဖြေတရားသူတော်တော်ကောင်းတာလေဒီတာဝန်ရှင်နဲ့ဆက်ဆံမှုအကြောင်းပြောထားနေလို့ဆိုရိုးရိုးလေးတရားကတော့ဒီတိခံဆုံးလို့ဘူးရောဒီတိပြုတ်ဘူးရောတကယ်ကိုစုပ်နေပြီးခဏပြောတဲ့ဒီဘုရားနေရာလေးကိုဒါအဲ့လိုပြောတာချက်ချက်ရနားထောင်နေတော့ဘုန်းကြီးသူ့ချောင်းလိုက်ပြောတော့ဟောလိုက်တဲ့တကယ်လုံးကြီးအရာဆိုတဲ့တကယ်လုံးကြီးထူရဆိုအဲ့ဒီကိရိယာဆိုတာဒီပါရူပကိရိယာဆိုတာလေးကိုတကယ်လုံးကြီးပေါ့အဲ့ဒီတစ်ခုလေးပဲပြောရည်ကောင်းလို့နားထောင်တချို့ကလည်းချက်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 ကိုနားထောင်အဲ့ဒီကူကလေးကတော့သူ့ရတယ်ဗီဒီယိုရိုက်တော့ခွေးတွေနဲ့ပြကြရတယ်ပေါ့လေမကြရတယ်ရှိမှာပေါ့အဲ့ဒီထဲမှာလည်းအကုန်လုံးပြောနားထောင်လို့သိရတဲ့ထဲမှာတရားအရှင်း
ီကစ်စ်ဝေးတဲ့ပါတာနဲ့မားမသိပြီးတော့ထူးခြားခြင်းရှိဝင်တာလည်းအချင်းပေါ်တယ်။ဒါပေမဲ့လည်းပြောရတယ်ကျွေးပြောနေလို့ဒီကစ်စ်ရဆိုတာဟိုဂျင်နာလေးရှင်နေနေလေးကွာပါပြီးသားပဲဆိုတာဟုတ်တယ်ရှင်းတာလားအချင်းအချင်းကတော့လည်းတော့ဒုက္ခကိရိယာဆိုတာဟိုကြီးကတော့လည်းအဲ့ဒီကိစ္စကိုကြားဘူးအရင်ပြေးတော့တော့ပြေးမှမပါဘူး။ဘာလို့ပြောသေးတယ်မှကြည့်ရပေါ့။တကယ်ကိုများဘုန်းကြီးမရှိရဲ့ကျွန်တော်ပြောရတော့ဒီလိုနေရတာကဟိုမပြောဘူးပြတဲ့ကဘုန်းကြီးကပါတယ်ဒီကဒီကနေနေတာဟာပြောနေတဲ့ပုံလေးပေါက်တယ်။ဘုန်းကြီးကဒီလိုနေရတာကိုပြောရတယ်ပါတယ်။ဒါပေမဲ့လို့ဒီနေရတာကိုမလာရမလာရဖြစ်နေတယ်။အဲ့ဒီကသူ့ကချတယ်မရှိပါဘူး။မာတော့ကို့ကိုလက်ခံနေအောင်ဝိုင်းကမရှိကြတာပေါ့မှာနေပြီးကြလား။ကို့နဲ့ဆက်ရင်းလို့ကြီးကြီးကြောက်တော့ကြည့်ကြတာတော့မာတော့ကိုမခံချင်ဘူး။မခံချင်တော့သူများတတိယပုံစံလေးလိုက်ပြီးတယ်လို့ပြော။ကိုကဖြစ်တာကိုကိုမလိုလား။ကို့အတွက်နဲ့သူတို့ကပါလဲပါလဲပါလဲလို့ဆိုတယ်ပုံစံကြီးထွက်နေတာမျိုးမဖြစ်သေးဘူး။အဲ့လိုဖြစ်နေရင်တော့ဒီလိုဆိုလို့ရှိရင်ဒါအကုတ်ကုတ်ရေရုပ်ပဲဒီလိုပြောရမှာ။အဲ့လိုမျိုးဖြစ်ပေမဲ့လည်းကိုလောက်ရတဲ့လုပ်ငန်းခွင်ကတွားမှလောက်ရတာမဟုတ်ဘူး။ထိုင်းနေလည်းလောက်ရတာပဲပေါ့။ထိုင်းနေလို့ထိုင်းနေလုပ်တဲ့အခါမှာတော့မှဟောပြောတာလည်းလောက်ရတာမဟုတ်ဘူး။ကြီးတာချွတ်တာလည်းလောက်ရတာပဲလို့။နောက်ဆုံးကိုထိုင်းနေတော့မှကိုဒီမျိုးနဲ့မကဘဲနဲ့ကိုနိုင်ငံကြီးတစ်ခုလုံးနဲ့လည်းမကဘဲနဲ့ကိုဘာကြီးတစ်ခုလုံးထိတော့မှကိုထိုင်းနေရင်လည်းပြတ်နေနေနေတာရှိတယ်လို့ဆိုမျိုး။ကိုကတည်တယ်ဒီကုတ်လောက်ဘက်ကလည်းဒါတော်တော်လူသားအတွက်ရေးပါတဲ့အချက်ဖြစ်တယ်ပေါ့အဲ့လိုဖြစ်တဲ့အတွက်ဒါကနေပြီးတော့ဘယ်ဟိုမှမပြောင်းနေဘူးမလုပ်ဘူးဆိုပြီးတော့ကိုယ့်ရဲ့လောက်ဘက်ကိုသိယုံကြည်တယ်ကိုယ့်ရဲ့လောက်ဘက်ကိုသိအားရတယ်ကိုယ့်လောက်ရတဲ့လောက်ဘက်ပေါ့ဗျာဇာလေးတစ်လုံးပဲရေးရရေးရတရားလေးတစ်ခွက်ပဲဟောရဟောရတယောက်ပဲတည်ပြီးဒါအကုန်လုံးတည်ဖို့ရတဲ့မျိုးစီဖြစ်တယ်ပေါ့ချီဖြတ်လို့မရတဲ့အနေထားရှိတယ်ပေါ့အဲ့လိုမျိုးဖြစ်တဲ့အတွက်ကိုယ့်တစ်ခုလောက်ရရင်လည်းတစ်ခုလောက်ရတာပဲဟာအားရတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကိုဘွားကိုပြောမိတယ်လို့သူပြောတာပေါ့ကွာ။တော့ကိုဒီဟာနဲ့လဲရလားလို့နေရင်ဘာနဲ့မှမလဲချင်။ကိုဒီရဝရနဲ့ဒါဝတ်လိုက်မယ်လို့ဆိုလို့ရှိရင်အများလက်ခံတာကိုသိပြီအောင်။အများလက်ခံတာသိပြီမလို့အဲ့ဒီအများကကိုကိုလက်ခံမှာဖြစ်မယ်။တရားကြတော့ကိုတရားကိုလက်ခံမှာမဟုတ်ဘူး။ကိုတရားကိုလက်ခံမှာမဟုတ်တာဖြစ်တဲ့အတွက်ကိုလက်ခံရုံနဲ့ပြီးဦးဟာ။ကိုတရားကိုလက်ခံမှာပြီးရဆိုတော့ကိုတရားမဟုတ်ရမယ်အဲ့ဒီဘွားကိုငါမလုပ်ဖို့လိုချင်မှာလဲလို့အခုငါရနေတဲ့ဟာလေးကိုအခုလိုပဲမလုံးချုံလေးနဲ့နေနေရတယ်မယ်။ဒါပြောရင်ဒီလိုအဲ့လိုဖြစ်ပါလေ။ကိုကတော့ဒီလိုနဲ့ကြောက်ရံဖြစ်တယ်။ဒီလိုနဲ့ကြောက်ရံဖြစ်တယ်ဆိုကိုကတော့ဒီလိုကသူများမြင်တာကိုလည်းပဲသူများတော့ရောက်လာတယ်။ဘာလို့ပိတ်ခါရောက်လာတာလဲ။ဒါပြောချင်ပါဘူး။ဒီလိုဒီလိုဆက်ပြော။ဟုတ်တယ်။တကယ်တော့ဆက်ချင်ပါ။အဲဒီရကျေးဝါးရတယ်ဒီဒီကိုရအတွက်ဒီလိုကျောင်းသားတွေကနေသူရထားတာကလာပြီအယူခံတင်တဲ့ဟာဘုန်းကြီးရဲ့ဒါလုံးလို့ခွင့်ပြုချက်မရဘူးနဲ့ဒီလိုလုပ်တဲ့အတွက်အဲ့ဒါဒီလိုမှားပါတယ်ဆိုရင်ကျောင်းကိုဘုန်းကြီးကျောက်ထားလို့နောက်တစ်ခါအဲ့ဒီဘုန်းကြီးမျောက်ထားတဲ့ရင်ဒီရဲ့ဒုံကြီးဒုက္ခံသမန်ကန်တာလေဘုန်းကြီးကိုကျောက်ထားပြီးတော့ဒီတော့လာရတဲ့အကြောင်းဘုန်းကြီးကိုချတောင်းမယ်ဆိုတော့ဒီလိုလာရတော့ညောင်းပါဘူးဒီတော့ဒီတော့မြင်ရတာတကယ်လို့ဘုန်းကြီးမလိုက်တဲ့အချိန်ဆုံးရဆုံးဖြတ်လိုက်လို့ရှိရင်ဆရာတော်ဘုန်းကလုံးကြီးလာတဲ့စီနာနဲ့လုံတာဖြစ်ပြီးတွေ့ဆရာတစ်ပါးကဒီလိုတခြားကြီးဖြစ်သွားရင်ဘာလို့ဒီနဲ့တမျိုးတမျိုးဖြစ်ရလဲအခုလည်းဒီလိုရှောင်းသားကြည့်ပြီးရတဲ့ခုနရှောင်းသားလိုက်လို့ဆိုခုကြီးပြန်လည်းတင်းတက်ပြီးတော့ဆက်လက်ပြီးတော့လူမောင်မောင်ကြီးမဖြစ်အောင်ခုညက်ကိုထိန်းသိမ်းပြီးတော့ဆက်လို့ဩဝါဒခံပြီးတော့ခုညက်ဆက်လို့ပြေးလိုက်ရင်တော့ဒီလိုမဖြစ်တော့ဘူးသူရုံထိနေတယ်ပြီးတော့ဒီလိုစတယ်လာလျှောက်လာမာတော့ဘုန်းနာစီကိုဒါဒီလိုဇာရေးပြေးလိုက်တဲ့အတိုင်းနာလုပ်ပြီးရတယ်သူတို့ပြောလိုက်တော့ဟာဒါမှလုပ်လို့မရတော့အဲ့လိုနဲ့ပဲပြောတယ်ဗျာပြောလိုက်ရပါတယ်ဒီလိုတည်းစပေးရပါတယ်တကယ်တော့ဦးနာအဲ့လိုချုပ်တယ်လုပ်တယ်ဦးစကားမာကိုပါလုပ်လို့ဖြစ်နိုင်ရင်မဖြစ်နိုင်ဘူးလေစဉ်းစားရမယ်ကလေးလူချင်းလားလို့ရတော့ကိုလုံးနိုင်လုံးလို့ဖြစ်နိုင်ဤဆိုတော့မှာကိုကလုံးချင်တဲ့စိတ်ပေါက်လို့လုပ်တယ်ဆိုရင်အ
说真的，这种做的过脑也找起方来，妈妈，之前就没养了猫，我现在也被他妈的对待没看清，那个这种有肉的，肉切切的多一点软软，就是锅边肉的肉是高的，老肉都压的。就是说，老路压了，没压了，他了。我不没有路，他用笔嘛，过去，那路标签嘛也是我们标好的，刚他们标好没做好。这个，隔离个站叫他们跑掉了，隔离个站叫他们跑掉，撇了裤啊，妈妈，过，停停停停停，路压了。比较了年年做呢，怕哪呢？哎，就年年的做呢，就话做农家。啊，这里嘛，把都苦劳来呢，劳点劳家了。劳大爷下来的汤，我也看了，好吃的，比较好。主要咯，给劳多钱了嘛？劳啊，劳也是天的吃。过年都爱比哪个人了解？他们也是过得看好，把皮嘞。哎，有哎，主要是没批发。苦那这些嘛，哎有没有路？啊，哪种马达出来？这个都是老家的，别忘了。这个老家的，别忘了出来。哎有马的，他那个好贵的嘛，年年伢出来，小的马别忘了嘞。这个有没有嘞？哪马达的？马达的出来了。哎，马达达的叫其他的公路这边的公片比起来，然后湖南的湖南的对呀，湖南的对呀的是湖南的，用的是地铁的嘛嘛个道路的，了解的。哎，路的下午，当年伢的湖南批发都没有啊。那么现在哈，这个是公路的，可以切走的，可以切走的是吧？可以的呢，超标的是吧？这个路我们这里看路面上的路，哎，有没有路？啊，满地都是些，你在头那么多少钱老个？像我们这钱老个，哦，各方输了就这样，过了哟。啊，我这地来了，便宜，到地来了是嘛？哎，多少钱？这个，我这地来，我这乌龟那里不标了，标了，标乌龟那是，哎，你们大概是八万不标的，标啥子？妈妈没表给他那边，但阿表不会看他洗澡污水包的。那段啊，我那阿他到妈妈包里穿牛肉，这边洗的是他表了，但阿到妈家路爸爸的牛肉，地里是他妈的皮的。那路皮的路，他们要的看见了就买。不然了，那路牛肉皮没，我那地里个面也拉呀。哦，你说干嘛话了？不他妈了嘛？我那没皮。你不买来呗？我们表达开，表达开无错啊！哦，那我那表达出来，啥来啥品，你搞嘛？你说我，他不买哩，我那老表弄品来嘛？哎，六百几个是钱啊？是的，家里那地大嘛，哎，六百几个差嘞。我那表我品来嘛，我都出啊。我那当时那时间没洗的，初段的时间洗的土豆面都泡过，我他在哪家？我得的那个，瞧你就行了，瞧的他的那个单位，这块得的那个便宜了，伢谁出谁开，谁行谁行，我得的那个单位，过来也得干说，我得的那个便宜了，然后房租嘞多少不用办，不行嘞，那批老毛路来外都蛮黑来烂着，地浆呀都标嘞，都标嘞，他家老嘞都来阿米呀，都提前我家老早嘛，早晨都投标嘞，六十块牛肉，便宜嘞，那便宜那个，那六块的。路地的不，这个路经常都提到嘛，哎，一路没有到，什么路都标的，一路是没有地啊，哎，一路是个，他也要爸妈没路地到嘛，要爸妈没修过，不如讲咯，都多少岁，工业奥兰的，伢妈都要叫强强工农的，一路没有路标了，啊，我那老不想来嘛，过去就问谁提的，他比较多的提的标的。啊，不像那个，哎，看到交通那边根本就走不拢，交
จ้องไปในโลกตรงนู้นเจอเลยจ้องเลยไหมทักมาบอกว่าพี่เลยถ้าผมนายผมจะดีใจว่าตัวที่ได้ตัวที่ได้ตัวยากตัวเล็กตายตัวเชี่ยตัวหาเราเชี่ยก้อนทองเอาอะไรเป็นเนี่ยมาตัวเล็กสุดสุดทำเชี่ยได้เชี่ยเด็กหรือเปล่าเล็กเปล่าแอบรู้ไหมสิทำไปก่อนเอาไปอยู่ไหนเอาไปยาวรู้ไหมมีใจไหมท้องเนี่ยยาวเนาะท้องเนี่ยหมาไม่ได้ว่าเลยไม่ได้ว่าเลยสุดาเพราะเราเนาะดีใจยังยามให้สามีบอกท้องรถได้เนาะท่านี้ติดต่อเอาตุ๊กโยนลงบ้านไปนี่แม่เจ้าแม่เสพไปแล้วเสพไปแล้วดีท้องนี่รถลาได้ขาดจังเลยสิ่งนี้เราเนี่ยรถลาได้ขาดจังตอนนี้มันลุกขึ้นโตแต่ท้องจีเอ๋ยเสียใจไม่ยอมเนี่ยขอจังมาที่อาหารท้องจีเอ๋ยเราคิวรู้เปล่าต่อบ่แต่เสียใจเนี่ยก็ลองที่ทำเอาเลยตุ๊กสิ่งนี้จะหนาจ้าจู่วินเส้นนี้ก็ยากไอ้จู่วินเส้นนี้ก็สุดหนาจ้าสุดหนาไอ้เนี่ยเส้นเด็กอยู่ตาผู้ท้องเสียงตาอ่อนไปเลยขณะตาหูเลยไปที่จมูกน้าเลยเรื่องเสียงที่คนก่อนทีนี้จะทำยังไงวะนับไปออกมาเลยจะให้ตาเจ้าเลยไหมตาผู้กุมนาวถูกอับเสียงน้าเลยเรื่องเสียงที่เนี่ยตาอยู่บ้านเลยถ้าเกิดมีประโยชน์ตาตุ๊กตาอ่อนไปเลยแต่ตุ๊กเลยเต้นจีดีอาญาเลยผมเชื่อผู้น่าเต้นจีดีรู้ๆจริงๆเนี่ยโนโนที่หน้าท้องไงผมไปดันไม่ใช่เลยรู้ๆตัวตรงเนี้ยเปียวเลยท้องไงพี่ว่าท้องไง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 โยจารมาดูเลยโอ้น่าที่ที่เราเราปนิบวาเราหายากอะไรเนี่ยอาลุงกับอาลูกก็อยู่ชีไรกันอยู่ตรงโอ้น่าไอ้ก็เบี้ยวเลยน่าจะพิจารณาว่าถ้าโอ้น่ายินเนี่ยขันล่าเท่าเบี้ยวเลยปุ๊บไอ้ที่ปงได้ไม่ได้ข่าวโอ้น่าวุฒิเรียนปุ๊บยี่ไอ้ยี่เราวุฒิเรียนเราจะเจ้าเขยยี่ปีดาบินยี่เต็มห้อยจู่จู่ยี่รู้สึกวุฒิเรียนวุฒิสักกองที่มุ่งไปแต่เกิดว่าไอ้ยูทูบอ่ะจะป้องกันเสียงว่าท่าอยู่เยอะมากแต่ยังไงเลยอู้นั่นเนี่ยดูเนี่ยแหละดูเนี่ยละมั่วดูเนี่ยละมั่วเนาะไอ้ป้องกันเสียงว่าท่าผมอ่ะอู้น่ะที่เราไปเนี่ยท่าเลยรู้สึกไม่เฉยวูทูยี่ละวูทูยี่ละรู้รู้ไอ้สิ่งที่อะไรพิเศษเนาะไอ้ยันในวิดีโอที่มาวิหารพิจารณ์มาวิหารพิจารณ์สก็ไอ้เนี่ยทำอะไรดูเนี่ยละดูเนี่ยแต่เจ้าอู้น่ะไอ้ที่ทำอะไรติดยาเลยดูเนาะพี่เอาเดินจาเลยก็จะเอาหน้าเลยพอบุลูเดียวพอบุลูเดียวหน้าเลยกูมีนี่เลยจัดหน้าสุดก็อาตาเขาดับบ่แต่ที่สุดที่เดินในส่วนหน้าเดียวเลยจริงเดียวเลยจริงเราเดียวเลยเราต้องจริงเราเดียวเลยก็จะดีกว่าเดียวเลยอาตาอีมหูเก่าเก่าเลยลูกเดียวเลยก็จะหน้าอาตามหูเก่าเก่าเป็นห้องมาเราไม่ติดอยู่เลยบ่แต่คนนี้เอลูดีเนี่ยแต่ที่เดียวมันพอบุลูสุดแรงที่เดียวเอลูเดียวเราดีกว่าหน้าเดียวไอ้ลูกเยอะเลยสิว่าอุกนาจะเขยไปรักมันในลูกทีอุกนาติดสับปีอาลูกสองปีเดียวปีเดียวเองนะแกติดสับปีของลูกเราติดสับปีของลูกไม่ย้ายหรอกบ้างเดียวนึงเราคุณนาลูกใครอยู่ดีจะให้ลูกเยอะเองไอ้ลูกเยอะเราคุณเราเลยเว้ยป้ามันมันเยอะเราได้ไม่นี่นี่เลยนี่นี่เราที่อยู่ทราบเพียงคุณเราจะมาเชี่ยวลูกเยอะสิ่งเด็ดเนี่ยไอ้นอเลยคุณเราอย่างนี้นอนจองจองฟ้าสิเยอะนึงคุณเราเนี่ยติดมันด้วยหรอเราเห็นเดี๋ยวจะมาอีกหน่อยสักเล็กติ๊กชิ้นก็จะก็ปัจจุบันตรงชีวิตในตอนมากรอสั่นลาลงมาเลยที่คนกรอเนี่ยเดี๋ยวจะมาสักการ์ดเบี้ยวเลยเบี้ยวเลยฉะนั้นเช่นนี้เราเห็นเดี๋ยวจะมาสักการ์ดมาเบี้ยวมันดูเบี้ยวมันดูเลยปัจจุบันตรงที่ชีวิตในตอนสั่นลาลงมาเราที่เบี้ยวกันเบี้ยวอะไรต่างแต่เราเบี้ยวเลยอ่ะพวกนี้เรามาที่เราเดี๋ยวชิ้นเนี่ยเราลุกไปเบี้ยวอะไรก่อนที่เราเลยอ่ะอย่างนี้ดูดีไหมไอ้เน่าตัวที่เราเนี่ยก็ดีอย่างนี้ตอนเจ้าของเราเจ้าตัวพี่เราไปจะพังขาอันนี้ดอกอันนี้ทองในยาวอันนี้ทองในยาวเดี๋ยวเขาจะกรอเลยเว้ยอันนี้ทองในมาทีดำอันนี้ที่จอดเลยทองมาอีกอันนี้นี่เลยเขาจะรอกรอเลยเว้ยแต่กรอตุยอะไรตุยลีดียาสักหาเดียวที่จอดเลยตุยอะไรตุยลีดียาสักหาเดียวยาไปหาเดียวไอ้ลุงเนี่ยเว้ยที่เราทองจ้าจ้าทองจ้าเลยเขาจะรอคนจอดเย็บไปทางยาวคนจอดเย็บไปทางยาวดอกเลยที่จอดเรากรอเดี๋ยวทูมานี่เลยติดมันติดไม่รู้เลยเว้ยกรอว่ารอแต่ที่เราพอเราเล่าดาวตีเลยลูกมาเท
မဲ့လည်းဒါလည်းပဲတရားပြိုင်နေဆိုတဲ့သဘောမျိုးလိုနေတယ်ပဲဘာမှမလုပ်ခဲ့ပါဘူးကျွန်တော်လည်းပဲတိတ်တိတ်ကျဉ်ကျဉ်စူဝါဝါနဲ့လောက်တာရှိပါဘူးဒီလိုလည်းလုပ်ခဲ့ပြီကဲအဲ့လိုရှင်ကတော့ဒီလိုနဲ့ဘာတစ်ခုလည်းမသိဘူးစာရေးတောက်တာတစ်ခုနဲ့စက်ပြီးဝေဖန်ပြောတယ်ခမတော်ကအားနည်းချက်တစ်ခုထုတ်ပြောအဲ့ထုတ်ပြောတာဘာလဲဆိုတော့ကြိုက်တင်တဲ့ဆရာနေဘူးလေလက်မမထိုးရနဲ့တင်တာဘာလို့လက်မထိုးရလဲပေါ့ကိုလည်းလက်မမထိုးရနဲ့ဟာငါလက်မမထိုးချင်လားလည်းကဲကိုလည်းမထိုးချင်နေထင်ပြီးပြီးတော့တင်တာလို့အဲ့ဒီကိုလက်မတကယ်မထိုးချင်တာမထောက်ခံနိုင်တာဆိုရင်လို့ဒီတော့တွန်းလာပဲလို့အဲ့တော့ပြန်နှုတ်ပေးမယ်လို့ကြိုက်အထီးဒီတော့ပြန်နှုတ်ပေးမယ်နော်လို့တင်တာလေဒီလိုလဲကိုတော့အဲ့ဒါတွေတကယ်လက်မမထိုးချင်လားလို့ပြီးတော့ကိုတော့ဒီလိုမဟုတ်ပါဘူးလို့ပြောတယ်အဲ့ဒါနဲ့မလို့ဒီတော့လည်းကြိုက်ကိုပြန်နှုတ်တယ်ဖြစ်တော့မြောက်တော့ဒီလိုဘာဖြစ်လို့ဒီလိုပြောလာလဲအဲ့လိုလေဒီလိုပြောရအောင်မှတ်မိခလည်းမှတ်မိဟုတ်တယ်အဲ့လိုလေဘူးပြောရအောင်အဲ့လိုပဲဒီလိုလည်းမှတ်မိပဲနဲ့ခွေးထွက်လိုက်တလားဆိုရင်ဒီကောင်ကဒီလိုမှတ်မိထိုးလိုက်တလားကိုမဟုတ်ဗျာအဲ့တော့ကတော့ဘာလို့လို့ထိုးပြီးတင်ရတယ်လဲအဲ့လိုမျိုးလို့ပြောတော့အဲ့တော့ကတော့ဒေါ်လာထက်နေလို့ပြောတာတူတယ်အဲ့တော့ဒီတော့ကတော့အဲ့ဒါဟာလို့ဒီလိုလားလို့ဒါလေးလူဒီလိုမျိုးများတောင်စိတ်တခြားကိုတခြားဖြစ်ရပါလားဒီတော့အဲ့လိုမျိုးတော်တော်လေးခံစားအဲ့ဒါကဘယ်တော့ဆရာလို့ပြောလို့လဲဆိုတာမျိုးလည်းပြန်ပြီးအဲ့လိုပြောတော့အားဆိုဆရာလို့ပြောတဲ့ဆရာလို့ခံယူထားတဲ့ခင်လို့တကယ်နေပြီဆရာအနေနဲ့လမ်းညွှန်ချက်ပေးတာတော့ဟုတ်လို့ဆိုတော့အဲ့လိုမျိုးလို့မဟုတ်ရင်ဘယ်ဘူးလို့ဆရာမျိုးလည်းပဲဒီကပြောခဲ့တယ်အဲ့ဒါနေပြီးတော့ဒီဘာမှဘုရားနဲ့ဆက်လက်လို့မပြောတော့ဘူးဆိုတော့ကျင်ကိုရကနေပြီးတော့ကိုရသာရန်လေးတန်းကိုညောင်ပို့ခြင်းလို့ဘုရားထင်းမစားပဲနဲ့ဆက်ပြမယ်ဆိုတာလုပ်မယ်နေရမယ်ကဘုရားဒီတော့ကယုံကြည်စောင့်နေမှာဟုတ်ကဲ့ရှိလို့အားလုံးပါဘယ်ကောင်းတော့လားဧတားပြန်ရှိလို့လာနေကောမေးတယ်ကွာမဟုတ်ဘူးဆိုတော့ကိုယ်ကပြောတယ်ဆံငတ်ခံမလို့လို့ပြောတယ်ဆံငတ်ခံနေဆိုတာလည်းလွဲတာမဟုတ်ဘူးဘာလို့ဆိုတော့ထောင်မှာတော့အကြီးဆုံးတုံထားတာလို့ပြောတာဆံငတ်ခံဆိုတာအဲ့ဒါဆိုတော့အဲ့ဒါအတွက်လည်းဒီတော့တုံလုံးနေကျွန်တော်ကတော့အမှုနဲ့မှန်မယ်တော့ပဲအဲ့ဒါကိုအားကိုယ်ကလည်းဒီတော့တောင်တိုင်မနောက်တာဆိုတော့ပြီးတော့အဲ့ဒါလေးပြောပြီးနောက်ကဲအခွဲကြောင်တော့တန်းစီအောင်ပါဆိုတော့တန်းစီသွားကြတန်းစီကနေကြမ်းလာပြီးနောက်အမခွဲပြီးလို့ဒါဒီစခန်းထဲကထွက်တဲ့လူတွေဆက်သွားကြတယ်ဒီလိုကရင်းနှီးတော့ကြမြဲဘူးအဲရင်းနှီးတော့တဲ့အချိန်ကျတော့ကတော့မေ့တာဘယ်လိုလဲလို့ဆိုတော့ကျွန်တော်ကဘုန်းကြီးကိုပြောတာလည်းဒီလိုကကြီးပဲပေါ့လေကသူ့မှာတိတ်တိုင်နေနေဘူးမလို့ကွာလည်းကိုပဲလောက်ကြဖို့လိုတယ်ဆက်ပြောရမယ်ဆိုတော့ဒါဒီတော့ကတော့မေ့တယ်အဲ့လိုစရင်ဘူးမှမပြောတော့ဘူးလို့ဆိုတာကိုထချင်းနဲ့လိုက်တာလားလို့ပြီးတော့ကတော့လည်းကြီးကြီးပြီးတယ်ဒီလိုစင်ကကြီးနေလို့မှတ်ပါမယ်ဆိုတော့ပြောတော့အဲ့မြတ်ကျော်တို့တော့ဒီတော့ပြောပါတယ်ဟိုလုံးစက်တွေအေးဟောလာပြတဲ့ခါကျတော့ပါတော့ဒါကလည်းမရှိဘူးလို့မရှိချင်တဲ့တမင်းကလည်းအဖြစ်ရှိရင်ကြည့်ချက်ပြီးတော့ဒါလုပ်ကြတော့ငါပြောမယ်ကွာကုန်သွားပြီအဲ့လိုမျိုးကိုဒီတော့ပြောရဲအဲ့လိုစတဲ့ခါကျတော့သူကလည်းတားကြတယ်လို့ပြောပါတယ်မြတ်ကျော်ဟိတော့တော်တော်လေးလှုပ်လှုပ်လိုက်တယ်ပြောပါမှာပေါ့သူကထောင်မှုကလည်းသူကပိုင်တာဆိုတော့သူထောင်မှုနဲ့သူကယဉ်ကျေးကပ်ရတယ်အဲ့ဒါလေးကလှုပ်လိုက်ကြက်ကနာတော့ပြေသွားတယ်ပြောပါမှာအဲ့လိုနဲ့ထောင်းနေလွတ်တော့လွတ်တော့မယ်လို့ဆိုတဲ့အခါကျတော့ဒီလိုစိတ်ထဲမှာဖြစ်ပါတယ်။အာဒီဒီနေ့တော့အာလက်တွဲပြီးတော့ပါမှဆိုဆောင်းနေလို့ဖြစ်တော့ဘာဖြစ်လို့လဲဆိုရင်သူကအဲ့လိုမျိုးလိုစိတ်တက်ရှိတယ်။ကိုကတော့တော်တော်ကြီးစိတ်ကုန်သွားရတယ်ပေါ့။အဲဒါပေမဲ့ထောင်းကလွတ်တဲ့အခါကျတော့ကိုတော့အမေကလည်းညောနေတယ်ပြောတယ်။ဒါသူ့အမေကိုရောက်တဲ့နေ့ကတော့ဖိုးပေးတာအဲ့ဒါမောင်းတင်းလို့သူကပြောလိုက်။ပြောပြီးနောက်ကတော့လည်းအမေရောပြန်သွားပြီ။နောက်ကျတော့ပြန်လာတယ်အဲ့လေပြန်လာတော့ဒီလိုနဲ့တွေ့တယ်ထွန်းရှိန်လည်းပါလာတယ်အဲ့ကျန်လာတဲ့အချိန်မှာတော့ဒီကောင်လည်းနိုင်ပြီနိုင်တဲ့ဟာတွေကရနေပြီအဲ့လိုနဲ့နောက်ကတော့နိုင်တော့ကြောင်ပါနေတယ်ပါနေပြီမလို့ပြီးတော့ကိုယ်ကကြိုက်တယ်လို့နေတယ်အဲ့ဒီလိုရဲ့ခွင့်ထဲမှာမရှိတော့ဘူးလို့ဒီလိုပြောတာဖြစ်တယ်ဒါမှမဟုတ်ဒီလိုပြောကြချင်ရလည်းပြောရတယ်စားချင်ချင်လည်းစားပါတယ်အဲ့လိုမျိုးပြောရတယ်ဒီတော့ကိုအားကိုယ်ကအားကိုအားပြီးပြီကိုလုံးချင်ချင်ရတော့ကောကောပဲလောက်အောင်ပါလေဆက်နေတယ်လောက်နေတယ်အတော်ဒီကလည်းပဲမင်းလင်ချမ်းမှာလုံးလုံးနေရနေပြီဒီမင်းလင်ချမ်းလည်းပဲဒီကိုမကောင်းတော့ဘူးဆိုပြီးတော့ဟုတ်အရှိတော်ကြီးတဲ့ကိုပြောင်းသွားလိုက်တယ်အဲပြောင်းသွားတဲ့အခါကျတော့အဲ့တော်ကြီးတဲ့ကလည်းပဲအောက်ကလူတွေကြံဆဲချကြတော့မှပြီးတော့ဘောကြရောက်တာဘောကြရောက်လာတဲ့အချိန်မှာကိုတော့ဒီလိုစီရောက်လာပြီဒါကြီးပြောတာဒါကြီးပြောတာလည်းနှစ်ရက်လောက်ဒီကောစောရနာတဲ့စကားနှစ်ချက်ကျော်ပါပြောအဲ့တော့နားကအဲ့ချေကျော်လောက်ပြောတော့လေအဲ့ပြောချက်တရားလည်းပဲပြီးတော့အရင်ကဖြစ်ပါမယ်ကြည်ရင်တရားမဟုတ်တဲ့ဟာတွေပေါ့ရန်လုပ်တဲ့ဟာတွေအဲ့လိုမျိုးလိုဒီကစီကမှာညင်းတယ်လို့ဟာသူ့ဘာသာဒီပဲလို့အဲ့ဒီတော့အဲ့လိုသိဖြစ်တယ်အ
哎，哎呦，那地段那从没到阳光表面前，阳光表面前要到阳光表面里面垃圾里头嘛，不到那个阳光发了的，哎呦啊，跟我说啊，对嘛，地段没有过，这里是他表皮，哎呀，你嘛地段的看蛮溜，讲来啦，蛮溜讲来，跟我说讲来啦，讲来啦，不要过到表，哎，过到表来这个咯，过到也哎里，哎哎里，人家当教，哪里，不要讲蛮地段里啊，阳光不拉人里嘛。มาสู้ฟ้าลูกสุดๆตามินยาเอาตามินยาเสร็จนะมินยาตายยี่ดียี่เลยถ้าจะเราพายยี่เลยสิไอ้เจ้าเนี่ยตัวเดียร์ยี่เลยไอ้เจ้าเนี่ยตัวเดียร์ยี่เลยเนี่ยกูรู้เลยว่าพี่ชายเขาตู้ต้องจ่ายผมชีวิตอะไรขนาดนี้เอายังไม่ใช่ตัวเดียร์ยี่เลยถ้าจะเราถ้ารู้ประธานาธิบดียี่เลยถ้าจะเรากูรู้ว่าเขาไม่จ้าเราเราสองส่วนเดียวก็ตัวฟ้าลูกเลยสับพุ่งยี่พุ่งยี่จะไปอู่นะพุ่งยี่เนี่ยเราถ้าไม่ถูกเราพยานอ๋อหรือအာတူရလေးလို့ဘာတူရကြောင်းအာဘုန်းကြီးတကြီးတို့တည်ရဲ့တူဦးပြန်တော့နဲ့သူအဲ့လိုကြောက်တာပြောတာအာတူရလေးလို့ဘာလို့တူရလေးလို့ပြောလိုက်တာလဲလို့ဆိုရင်တော့ဒါပြောမှာပြင်းတယ်တစ်ချက်ကကိုပြောခွင့်ရှိတာမဟုတ်တယ်ဟာဆိုပြီးတော့ပြီးတော့နောက်တစ်ချက်ကလည်းပဲမပြောရဲဒီလိုပြစ်ထားလို့လဲဘာမှမဖြစ်ဘူးဘယ်လိုမှပြက်အောင်မဖြစ်နိုင်ဘူးပြက်အောင်ဖြစ်နိုင်လို့ပြက်သွားရင်လဲသူတို့ကဒီလောက်ရှိတယ်ဆိုတော့ပြက်ပါလိမ့်လားအဲ့လိုမျိုးလို့စိတ်ထားတယ်။အဲ့လိုလည်းဒါငါခံနိုင်ရမှာပေါ့။ငါဟောပြောထားတယ်ဆိုတဲ့သူတွေဟာ၊ "तू ကတမျိုးဟောပြောလိုက်လို့ပြတ်သွားဆိုပြတ်နေရမှာ"အဲ့လိုလည်းထားတယ်။အဲ့လိုနဲ့ပဲဒီလိုအနေနဲ့တော့သူပြောတယ်။ "तू ပါလေ။ဟော तू ပါလေ။ तू ကလည်းကြည့်ရမှာ။အဲ့ဒီလိုပဲပြောတယ်။အဲ့လိုပဲပြောရင်လည်းရံကုန်ရောက်တယ်လည်းကျွန်တော်ဆိုတာအတင်းပြောနေတယ်။အာမင်းကမင်းပြောငါမပြောနိုင်ပါဘူးလို့မင်းကမင်းလုပ်လို့ငါမလုပ်နိုင်ဘူးလို့အဲ့ဒီခါမှာဘရောဥပခင်အင်းကနေပြောသူ့အိမ်ကိုရောက်လာတဲ့ချိန်မှာတော့ตัวเดียวละดีกว่าละดีดีเซตดีไปประมาณนั้นดีกว่าตะลงอ่ะแทงกูก็ตะลงอ่ะแทงกูตัวตะลงอ่ะแทงดีกว่าละโหยกูน่ะดิโลๆกูก็ดิโลบอสเนี่ยมาละนะโอเคเดี๋ยวเดี๋ยวนะถ้าตัวเปลี่ยนไม่ได้อ่ะคุณน่ะคุณน่ะดิโลๆเปล่าเลยอะแล้วไปโดนทะเลาะอ่ะเลยเนี่ยเปล่าเลยอ่ะดิโลๆอยู่น่ะบ่ต้องละบ่ฮู้เลยไอ้ตัวอะไรก็เจอไล่ไปละไอ้ตัวบ่ต้องละบ่ฮู้แล้วก็ที่มาซื้อก็เราเปลี่ยนเยอะกันอ่ะพอดีไอ้ตัวคุณน่ะดิโลอยู่น่ะบ่ต้องละบ่ฮู้เลยเปล่าเลยคือเนี่ยกูก็เปลี่ยนเยอะดิโลเปล่าเลยซะละအဘဒါအဘလေးမိစေတော်မိရဲ့အခုညီကိုရမယ်ဆိုရင်တဝက်ပြီးတာမဟုတ်ဘူးအကုန်လုံးပြီးတာလို့ဆိုတာမျိုးပြောတယ်လို့ဆိုတဲ့ကြောင်းတော့တက်တူတော့ကိုယ်ပြရအဲ့ခါကျတဲ့ခါကျွန်တော်ဆိုတာအဒီတော့ပြန်ပြောရဆိုရင်ညာကပြောတဲ့အတိုင်းပဲဟုတ်လားပေါ့မဟုတ်ဘူးလားပေါ့အဲ့ဒါဒီတော့ပြန်ပြောတယ်ဒီလိုဆိုရင်ဘဝကျင်ကြောင့်ဒီမှာအကောင်းဆုံးတူညီဖြစ်တယ်လို့ဆိုရင်အဲ့ဘဝကျင်ဆိုတဲ့အားတွေကိုဝတ်သုံးထားတဲ့မှာပြည့်တဲ့ချက်ပဲကဲဝတ်သုံးကားနဲ့ပဲအကောင်းဆုံးဖြစ်ထားလို့ဆက်စားပြအောင်ကြောက်ဘူးလားဝတ်သုံးကားထဲမှာဘယ်ထဲမှာထည့်လို့မရဘူးဆိုရင်ဝတ်တစ်ခုနဲ့တစ်ခုကြားမှာဘယ်ဝတ်နဲ့ဘယ်ဝတ်ချာမှာထည့်မလဲပေါ့အဲ့လိုမှထည့်မပြနိုင်ဘူးဆိုရင်တော့ထည့်လို့မရဘူးဆိုရင်တော့ဒါဘုရားဗလာမဟုတ်ဘူးလို့ပြောမှာပဲအခုကဘယ်လိုလဲဒီခါကတော့ပဲထည့်နေပြန်လက်ပေးရတဲ့ကျတော့ကအဲ့ဒါမှတော့ဘာမှအကောင်းဆုံးမတုတ်ကြဘူးပြောတော့မယ်ပြီးသွားတယ်အဲ့ဒါကိုပြီးတော့ရှောင်းအဲ့အဲ့လိုကအဲ့လိုချူချရတာကိုပြောနေဟုတ်ပြီအဲ့မဲ့ဘုဆုံးသားရဲ့ဘယ်လိုရှိရမလဲဆိုတာကိုပြောအဲ့လိုကလည်းမချောက်ကြဟုတ်ပြီဒီလိုမျိုးဒီခုကြရပြောတော့တော့ပြောပါဘယ်လိုတော့ဆောက်နေရှင်အဲ့ဘုဆုံးသားရဲ့ရောက်ခွေရအတွက်သဝင်းရင်ကတင်းင်းနဲ့ပြောတော့ဆိုပြအဲ့ဒီဝင်လာကြပါလားနဲ့ဆိုတာမျိုးဖြစ်မှလားမသိဘူးဒီဘုဆုံးသားရဲ့မှာတော့မပါဘူးအဲ့ဘုဆုံးသားရှိဘူးချောင်းနိုင်ခွေရအတွက်အချောင်းရဲ့ခုဖြစ်နေတယ်အဲ့လိုရှိပါလေကြောင်းတစ်ခုတော့ဖြစ်ရမှာပေါ့ဒီလိုပဲမရရင်လည်းပဲဒီဝတ္တကကတော့ဒီလိုလဲနေလိုက်ကြတော့လဲနေမှာပဲပေါ့ဒီဆိုတော့ကတော့လူကြောင်ရောက်ပါကောင်းကျင်ဟာအကုန်လုံးမှုပြီးနေတယ်လို့ဆိုရှင်သူကမပါဘူးသူခန့်ခန္ဓာမရှိတော့ဘူးသူတိတ်နေရောက်တယ်တကယ်တော့ငကိုဦးနဲ့ယူတဲ့ဒီတော့ဟိုရန်ကြီးတော်ကပြောတဲ့ပြောချက်ကရန်ကြီးတော်ဆိုတာဒီမြန်မြန်ချန်နယ်ကပြောတဲ့ပြောချက်ကအတိရောဆိုတာမျိုးနဲ့ပဲပြောတာဆိုတော့အဲ့ဒီတိုင်းကကိုခံကံမရှိပြောစရင်ဟိုပထမဆုံးမင်းမတော်မြင်တယ်လို့အကုန်လုံးတုံ့ညကြည်သွားတယ်လူကအားလုံးတတ်တော်အားလုံးတုံ့ညကြည်သွားတယ်တုံ့ညကြည်သွားတဲ့အခါကျတော့တုံ့ညကြည်တဲ့သူတွေမှာဘာအားမှအတတ်တည်းမရှိဘူးဘာအားမှမရှိတဲ့အခါကျတော့ဝန်ကျင်ကအနေထားအတိုင်းပဲသူ့ဖြစ်ရပြရကံဖြစ်ပြတယ်အဲ့လိုဖြစ်ပြတဲ့အခါကျတော့အကုန်လုံးကဝန်ကျင်ကပဲအတိရဲ့လို့ဆိုတဲ့အနေထားကိုရောက်တယ်လို့ပြောပါမယ်ဘာလို့ဆိုတော့တုံ့ညဖြစ်လို့အတ္တတတိမရှိနေပြီလို့ရှင်ကတော့ဟုတ်တာပေါ့ဝန်ကျင်အတိုင်းဖြစ်မှာပေါ့ဥပမာကြောက်ခဲတခဲဆိုရင်သူ့မှာဘာမှမကြတာဘူးသူက
အဲ့လိုဆိုတော့မွေးတွေကတိုက်စားပြီးယူလာတော့လေဒီနေရာရောက်တာပေါ့အဲ့လိုပဲပြီးတာပဲဆိုရင်လည်းသူ့မှာဘာမှသူကအတတတ္တိမရှိတော့ဘယ်သွားခြင်းနဲ့ညာသွားခြင်းနဲ့လုပ်လို့မရဘူးကြီးတွေကနေယူလာတော့အဲ့ဒီနေရာကိုရောက်တာအဲ့အဲ့လိုမျိုးဆိုဘုရားလူတွေရဲ့အတတတ္တိမဲ့တဲ့အနေအထားဖြစ်တဲ့အနတ္တကိုပြီးမြင်လိုက်တယ်အဲ့မြင်လိုက်တဲ့ဟာပြန်ပြီးမခွာပြန်ပြီးမဆုံးအဲ့တော့ဘာဖြစ်လဲဆိုရင်ဒီအနတ္တအတတတ္တိမရှိနေမှာတော့ဝိဉ္ဇဉ်ရဲ့အနေအထားတွေအတိုင်းပဲဖြစ်ထွန်းနေရတာလို့ဆိုတာအကြည့်လိုက်တာဆိုတော့ခုနကတည်းကကိလေသာဝုဆိုလည်းကိုကိုတိုင်းဖြစ်တယ်။ကာမဝုကလည်းအဲ့ဒီကိလေသာရှိတဲ့အလိုက်လျောက်တိုင်းကာမဝုကိုလုပ်တယ်။အဲ့ဒီကာမဝုလုပ်တဲ့အတွက်ကလည်းပဲဝိပါကဝုကလည်းကိုမှဖြစ်တယ်။အဲ့ဒီဝိပါကဝုလုပ်တာကြောင့်လည်းပဲတခါကိလေသာဝုကလည်းပဲဝိပါကဝုလုပ်တာကြောင့်ပဲတခါထပ်ပြီးတော့ဖြစ်တယ်လို့ဆိုတော့ကိုဆိုရကိုတိုင်းကကိလေသာဝုကာမဝုဝိပါကဝုနဲ့ဒီတို့ကနေလဲပတ်နေတဲ့ဖြစ်ရကကိုပဲလို့ဆိုတော့အဲ့ဒီလိုကိလေသာပေါ်ခြင်းအောင်ဒုညရေရက်တော့ပြမယ်ဘိရှိပြမယ်ကွာဟာရတော့ကောင်းကောင်းကောင်းလားဘေးကြီးကကောင်းများကောင်းသလားလို့ကိုကထင်ရကိုကကိလေသာပေါ်လာပေါ့အဲ့တော့ကိုကကိလေသာပေါ်လာဆိုတော့ကောင်းခြင်းပြတတ်သလားကိုပြတတ်သလားလို့ဆိုတော့ချင်ချားတယ်လို့ပြောမှာပေါ့တောက်တာမြင်တိုင်းရှူတာမြင်တိုင်းရှူရတာမှာပေါ့ပဲတောက်တာမြင်လို့ရှူတာမြင်လို့ရှူတာဆိုရင်တော့ကျွန်တော်ကြီးရေကနေပြီးတော့တိုက်စားလို့ပါလာလို့ဒီနေရာရောက်နေတာမျိုးလို့ဖြစ်သွားမှာပေါ့အဲ့ဒီတော့တော့ဒီစီလာလည်းတော့ကဖះကိုရှောက်တဲ့ရှောက်တဲ့ဟာကြီးတဲ့တဲ့အဲ့လိုပြောတာမခွဲကြနိုင်ဘူးခွဲကြလို့ပြောနေတယ်ခွဲကြလို့မြင်နေတယ်ဖြစ်မှာပြောရရှောက်တယ်ရရတယ်အားတဲ့ဒုက္ခကဘုရားလောက်ထားတာမဟုတ်ဘူးပြီဒီကဲလောက်ထားတာမဟုတ်ဘူးပြီဒုက္ခဘုရားကဘုရားလောက်ထားတာမဟုတ်ဘူးပြီဒုက္ခကဘုရားဖြစ်တာမဟုတ်ဘူးပြီဒုက္ခဒုက္ခရှိတာရှိတယ်အဲ့တော့ဘာလို့ခင်ဗျားပြောနေတာလဲဆိုတော့ဒီမှုရတဲ့ဒုက္ခဖြစ်တယ်ဆိုတော့ပြောနေတယ်သူဘုန်းကြီးပြောတယ်ကျောင်းကဘာချက်ကိုပြရပြောရင်ဒီမှာသူ့ရှားလို့လုံးလိုက်ရင်လေသူကြီးရပဒါနောက်ဖြစ်သွားအဲ့ဒါလို့လုံးလိုက်ရင်လေသူကြီးရပဒါနောက်ဖြစ်သွားတော့ကိုရှိရဒုက္ခရှိရမယ်ဆိုတဲ့ချင်းဘူးရောက်သွားတယ်ခရရကန့်နေတော့ဒီမှာရဒုက္ခဖြစ်တယ်သူကပြောနေတယ်အဲ့ဒါအဲ့ဒီကားလုံးပြောတာသူသူပြောရည်ဒီကလေးဘုရားချက်ကိုအဲ့ဒီလိုပြောပြောတော့ပေါ့ဟုတ်ပါတယ်ပချမ်းပြည့်ကြီးလို့ပြောပြပချမ်းပြည့်ကြီးလာခရဟောရင်ဖြစ်ဖြစ်ဒီလိုပြောရင်ဖြစ်ဖြစ်နှံ့ညံ့မှန်ပါလေအဲ့ဒီအိမ်မှာအကြောင်းအကျိုးရမှန်းရတာပဲဖြစ်တာအဲ့မှာဒီအားနဲ့ဒီအားခွဲထုတ်နိုင်နေဖြစ်အောင်မနေဘူးလို့ပြောရမလားမရှိတာလို့ပြောရမလားတကယ်ပြောရရင်အဲ့ဒီလေးပဲပြောတော့ဆရာအကြောင်းအကျိုးတွေမှန်းနေပြီအဲ့ဒီအကြောင်းအကျိုးတွေထဲမှာအသေးစိတ်ဖြစ်အောင်မမြင်နိုင်တော့အဲ့တော့ဝတ္ထုမှချက်ပုံဘူးချက်လို့မရတော့ဖြစ်တော့ခုနကအရာကျောင်းလို့ဖြစ်သွားဟုတ်ပါတယ်ဝတ္ထုမှကဒီမှာဖြစ်ပြီလို့ဆိုတဲ့အခါကျတော့တော်ကျင်ကိုအကြောင်းချဖို့မဟုတ်တော့ဒီဘုတ်ကိုသူကယူလိုက်တာသူများဘိတ်ယူလို့ကောင်းနေတယ်မျက်နှာကြီးမျက်နှာပြင်ရှိတာနဲ့ပဲကိုကနေပြီးတော့အလက်ဆန်ရှူကြည့်ရင်လည်းကွာလို့ဆိုတာအကြတာကကိုပဲအဲ့တော့ပြောလို့ဆိုကိုကိလေသာပေါက်လိုက်တာပေါ့သူတို့သူလုံးတဲ့မကောင်းမှုကိုကိုသားကြီးခေါ်လိုက်တာလို့ပြောမှာပါဒါကိုသားကြီးခေါ်လိုက်တာလူတိုင်းခေါ်ပါလားလို့ပြီးတော့လူတိုင်းခေါ်ခေါ်ခြင်းနဲ့လူပါပဲခေါ်ပါအကြတဲ့လူပါပဲခေါ်ပါဒါကအကြတဲ့လူမှခေါ်တာဆိုတော့လည်းတောင်းကျင်ကိုပဓာနာထားလို့မရတော့သူကပဲအကြလို့သူပဲပဓာနာလို့ပြောရမှာပါ။သူကိလေသာကြောင့်ပဲသူ့ရဲ့ကံကလောက်တာ။သူ့ကံကြောင့်လာတယ်သူ့ဝိဘက်ဖြစ်ပြီးနောက်အဲ့ဒီဝိဘက်ကနေပြီးတော့ကိလေသာထပ်ပေါ်ပြီးတော့ဘယ်လိုပဲလဲပါတာမျိုးလို့ဆိုတော့အဲ့ဒီလိုမျိုးနဲ့ဘုနာအဲ့ဒီအနတ္တကိုဒီစိတ်အားဆိုင်ခဲ့တဲ့အပိုင်းဒါလည်းပဲကိုယ့်ဟာကကိုယ်လည်းပဲအတော်ပွားနေမယ်နဲ့တွေ့ပါတယ်။ကိုယ်ကျင်နဲ့အားရထားတဲ့အရာဆိုတော့ဘာလို့လဲဆိုတော့အဲ့ဒီလိုမျိုးပွားခဲ့တဲ့အကြောင်းလည်းပဲထင်ရှားလာတာဒီကဘာကြီးမြင်းချမ်းကြီးကတော့မြည်လို့ပါလို့ဆိုရင်စာရမ်းနေပါလေ။အဲ့ဒီတရားရစားအပိုင်းစီတော့အခုတော့ရေးခဲ့တဲ့စာရည်ပြောချင်ပါသေးတာ။အဲ့အဲ့ဒီအပိုင်းတွေကလည်းပဲအဲ့ဒီတိုင်းပဲဒါဒီအဲ့ဒီစာရမ်းနေထဲမှာအရေးကြီးထင်းနေတယ်လို့ပြောချင်ပါသေးတယ်။အဲ့ဒါကြီးကပြင်ပါလေ။အဲ့ဒီတော့ဟုတ်ကဲ့။နောက်လည်းလည်းဦးစီးမင်းတော်မောင်နေပြီးလမ်းတိုင်းထင်းလာတယ်။ဒါကြောင့်အဲ့ဒီကလေးကမှတ်မှတ်သားချင်း။ဥမာလည်းကြောက်ခဲနေလို့ဆရာကောင်းနေသိကြလာမယ်။ဆိုင်လိမ့်ကြလာလားသူပဲလို့ဖြစ်အောင်ပြောတာပြေသွားခုနကတည်းကဒီဂျူရူရူကြောက်ခဲလို့ဟုတ်လားအဲဒီပုံနေတဲ့ပုံနေတဲ့အတူတူပါပဲအဲ့ဒါလည်းပုံပုံကြရပြီပါဒီဝိုင်းကအဲ့ဒီစိတ်တိုင်းအတိုင်းလည်းခုနောက်ပိုင်းကျတော့ဒီကဘယ်လိုတည်နေတာလဲဆိုတော့ခုရောဟောကြတဲ့ဒီအဲ့ဘုန်းကြီးကြားလူများလူအနတ္တရှင်တဲ့ဆိုပြီးတော့အတ္တအနတ္တသစ္စာပြီးရဆိုရင်လည်းဒီအတ္တရဲ့ဒီလိုနေတာဆိုခါထားကအတ္တရဲ့ရောက်ခါတော့ထားပြီးဆိုတော့ဒါကအဲ့ဒါကြူနေတဲ့ကြွားဖြစ်တဲ့ဒီလူကြီးကအတ္တအနတ္တကအဲ့ဒီမှာပရရဲ့အရာအဲ့ဒါခါရလေးတစ်ခုလေးတွေ့တယ်သူကစတဲ့တဲ့သူတွေပြောတယ်တော်လူကောင်းတ
哎，大家阿姨，人家大阿姨，出去哈，人家都住的，人家都是这些嘛的，住房的，大家住的哈。เพราะว่าเราทุนนี้เป็นยากนี่นะเว้ยนี่ที่อะไรยากนี่นะเว้ยวุฒิยาที่เป็นยากนี่นะเว้ยลูกย้อนไปสิย้อนที่อาชีพมาลูกใช่ไหมถ้าจะนั่งมาจีลูกเพราะว่ามาเพราะว่าที่เราไอ้ลูกไอ้พวกเราเรามีมีอะไรบ้างที่เราเราจะแก้เพราะว่าในไทยอ่ะกูจีนเอาในลูกทีมาจีนเอาในลูกทีมไหมกูเอ๋ยนี่ถ้าจะนั่งลงนั่งในท่าจะแก้กูช่วยจ่ายในลูกทีมนะพี่เด็กประกาศว่าเพราะว่าเราเพราะว่ามาตามมาโหเรามาซื้อเองแต่ไม่รู้ดัตนาหนีท่ากูรู้เล่าที่เล่าเราเนี่ยหนีท่าที่ไม่ใช่นะที่ไหนบอกยังไม่รู้ที่ไหนด้วยกูรู้เพราะว่ามาว่าละที่รู้นี่รู้เอาไม่ได้แต่เจ้าที่เราเราคนยิ่งว่าเนี่ยที่เกิดรู้กูรู้ไทยมุทัดตามไม่เสียงเลยไทยมาที่เราเราคนยิ่งเล่าหนีมาว่าเนี่ยที่เราเราคนยิ่งเล่าดอกไทยมาเอากูรู้ที่เดียร์เดียร์เขาหลุยยามละบ่ที่เจ้าเราเขาหลุยยามมาไม่เข้าหูไทยโมลุไม่รู้กันเราที่ตัวไหนเนาะอย่างเขายามบ่เออที่ชั้นนี้ยามารอที่เราเราในงานนี้เราไทยในงานประมาณที่เราเข้ามาที่อ่ะย้อนไปถึงนี่ไงลูกย้อนเลยโอ้แม่ประมาณพี่แทบมันนี่เนาะประมาณพี่นี่เนาะตั้งดูอยู่เราชี้เลยลูกย้อนมาบ่เออลูกสิรอตามาผิดผู้ลูกแต่เจ้ามึงที่เราว่าจะเตียไปขอมาลูกที่เราว่าเราคุยเรื่องนี้ลูกพี่เราที่เราเอ็มยี่ปีมาเออลูกที่เดียวเดียวกูรู้เพราะว่ากูขนาดลูกยีนับชิดเองที่เราเพราะว่ากูเลยแม่ที่เราขนาดลูกยีนับชิดเองลูกย้อนเลยแต่ที่แท้มากูรู้ว่าที่ที่เราว่าจะเนี่ยสั่นลูกชี้เองมีอะไรบ่นเลยตัวชี้เราเลยจะกูเจ้ามาที่เราเราพูดยังไงโมลูบ้างค่ะเลยไอ้โมลูบ้างพูดยังไงเลยเป็นยูริมูริไอ้ยูริมูริโอ้กรอนนี่มันจะขาดที่นั่นสิเป็นดาวเล่นขาดท่าท่าไอ้ดูแล้วเมาเฉียงเมาสั่นยันลำบ้ามันลูกจะอะไรก็ไม่รู้ถ้าเลยเป็นกรอนที่อภิเษกดีจ้าเลยมากรอนนี้นี่นะเลยแล้วกรอนไม่เลยนะจะกรอนเบี้ยวเลยอภิเษกดีมีมวยยันเดียร์ยาโบราณเลยแต่ที่เราเลยอภิเษกดีมีอะไรมาบ่ที่เราไม่รู้เบี้ยวเลยแต่ถ้าใครยันนี่เนี่ยเนี่ยตุ๊กตาเลยลูกจะมาမာဒီခရီးရနေတာကလာပြီတော့ရှင်မင်းရနေနှိကွက်လို့ဆိုပြီးတော့အဲ့နှိကွက်တဲ့နေရာမှာလူယုံဟောလူယုံလာဆောက်အလူတွေကိုသူကပြုစုတယ်တတိယဘုရားပါလာကယူလည်းမရဘူးအလူလည်းမရဘူးပြောရစင်တော့အနိုင်လည်းမရဘူးလို့ပြောပါတယ်ပြောဆိုလူကောင်းဆိုတဲ့တော်တော်ထိတ်ဖူးလူကောင်းလေးတွေလူတော်လေးတွေဆိုတဲ့သူတွေတောင်းပါဒီတစ္ဆာတရားကြီးရောက်ပြင်ပေးဖို့ရန်ဆိုတာအနိုင်ရင်လည်းမနှဲမယူရတယ်ပြောကြဆိုဘယ်တစ်ခါလဲအမှုယူဆိုတဲ့လူတွေသူတို့နဲ့ဘယ်လိုမှမတတ်ဘူးအဲ့တော့ကိုရောကနေပြီးတော့ဘေးနားမှာတခါတည်းဆက်ပြက်ကြီးတွေတပုံကြီးပုံပြီးတော့နေတယ်လို့လို့တော့ကျတော့ကိုရောကပြက်တယ်ရောကိုရောကပြက်တယ်ရောဆိုတာကိုရောနာမည်တွေလည်းအကုန်ပြက်ကုန်အောင်ပြောကြပါဆိုအမလီသူတို့ကြောင်းအားဘေးတာလန်နေကြတာဆိုတာမြင်တော့ကိုရောလည်းပဲလာထိခဲ့ရောကိုရောထိခဲ့တော့ဒီလိုလည်းထိခဲ့ရောလို့ပြောကြပါဆိုဒါဒီလိုလည်းကိုရောကဘဝအတူနေနေတာဟုတ်အဲ့တော့ကိုရောအဲ့ဒါတွေမမြင်ဘူးအပြက်တွေမြင်မှာပေါ့မပြက်တာတွေအကောင်းနေသူ့ဟာသူကောင်းနေဘာမြင်နေဖို့လိုတယ်လို့ကိုရောလွယ်လွယ်လေးကလီးလေးတယောက်ကနေပြီးတော့ကလီးအတွေးလို့ဆိုတဲ့ဟိုသူတပရိကထဲမှာပါတဲ့ဟာပြောရစီလုံးလို့ပဲတော်တော်လွယ်လွယ်လေးပြောတယ်တော်တော်လွယ်လွယ်လေးပြောရမှတကယ်တော့မဟုတ်ဘူးလို့ပြောကြတယ်ဒီလိုဆိုရင်ပြောတယ်ကိုရောတောင်ဘုရားဒေါ်စိတ်တင့်လို့ဆိုတာရဲ့ဒါဒီလိုယူလာပို့တော့ကျုပ်စီလာပြီးတော့ပို့စမ်းနေကြတယ်ဒီအဖြစ်တွေကျုပ်ကမြင်နိုင်ဘူးလို့ဒီအမှုသမားတွေဒီကျုပ်စီခေါ်လာနေလို့ဒီဥပညာလေးတစ်ခါခေါ်လာတယ်ပိုက်ကျောင်းကနေပြီးတော့ဒီဟိုတန်းသမားပဲဖိုးသမားပဲဒီဖိုးသမားဆိုတဲ့သူတွေပြင်ဖို့ထားတယ်သူတို့ကလူကောင်းတော်မှာမနှဲပြင်ရလာလို့တာဝန်လူကောင်းတော်ကျုပ်တို့မြင်ငင်းလိုက်တာတွေကိုပွားတာတက်နေအောင်ခံရတာလို့အဲ့တော့ဒီလိုလူကဘယ်လိုလုပ်ပြီးကျုပ်တို့ရမှာလဲကြတယ်သူတို့တရားနဲ့ဒီလိုမတန်ဘူးတို့တန်နေတယ်ဒီလိုဆိုရင်ဟုတ်တိဘက်ပြည်မြောက်ဖျားကိုဒီလိုသွားပြီးနေတော့အဲ့ဒီကနေပြန်တော်လာမှာမဟုတ်ဘူးဘလို့ဆိုတော့ဟာအဲ့လူတွေနဲ့တို့တရားနဲ့မတန်ဘူးဟာတို့တရားကလူမှုဝန်းကျင်ကြီးကြေကြေပြတ်ပြတ်ကြီးဖြစ်ထွန်းနေတဲ့အထက်မှာရေးလဲလဲလဲနေတဲ့လူတွေလောက်ပဲတို့ပြီးအောင်တော့မနေပေးနေရတာအဲ့လိုဆိုတော့လို့ဒီလိုလူတွေမတန်ဘူးဟာဆိုပြီးတော့ဒီလိုစိတ်ထဲမှာဖြစ်တယ်ငါကတော့တော့လည်းအဲ့ဒါကိုလော်လော်လေးပြောလိုက်တယ်ဟာပြည့်တည်ပြင်းရမှာပေါ့ဆရာမျိုးလေးနဲ့ပေါ့ပြည့်တည်ပြင်းနေဆိုရင်နောက်ဆုံးကျတော့ကိုပြတ်တာပဲလို့ပြောကြအဲ့လိုမျိုးတွေအဝါးလေးနဲ့ဝင်းဝင်းတောက်ပြီးလဲလို့လဲမူးလို့မူးယူလို့ယူအဲ့လိုနေနေတာလည်းမကမတော်တော့ဘုန်းကြီးတွေခါတယ်ဘရိုတို့ဒီဟိုတယ်မှာနှစ်ပတ်လဲပွဲမှာနှစ်ပတ်လဲပွဲဆိုတာဓမ္မဝိညာဉ်ပူဇော်တဲ့နှစ်ပတ်လဲပွဲနာမည်ကလည်းဓမ္မဝိညာဉ်ပူဇော်ပွဲလို့သူပြောထားတယ်ဒါဓမ္မဝိညာဉ်ပူဇော်တာလည်းသူတို့ပူဇော်လိုက်ရတာဖြစ်သွားတယ်ကိုယ်ကတော့အဲ့ဘုန်းကြီးတွေခါတယ်ခေါ်ပြီးကလားကိုယ်ပွဲလုပ်လိုက်တာကတာမန်ဒီဟိုတယ်လို့ဖြစ်တယ်ဆိုတော့ဒါပါရုံးလို့ဆိုလို့ရှိရင်ဒီချက်တွေအကုန်လုံးကောက်ချက်ချလို့ရှိရင်ဥနာရုံးခေတော့ဝါဒတွေကိုတော့တိတော့မယ်အဲ့တော့သူရတကယ်အဲ့ဒီအမြင်မပြတ်နေတဲ့အဲ့ဒီဖြစ်ရကတော့လို့တပည့်တော်များဘယ်လိုဆုံးသတ်မှာပါလဲလို့ဆိုတာမျိုးဒီလိုစိတ်ထဲမှာခံစားရတယ်။ကိုယ်ကလေးနဲ့ကိုပြက်ပြက်တာတာသူရလို့မရှိရင်အဲ့ဒီနေမှာ။သူ့ဟိုသားလေးတလုံးဆိုရေးနေမှာဗျာ။သူ့ဟိုတလုံးဆိုဖတ်နေမှာဗျာ။ပြောစရာမရှိငင်းတော့ငင်းတယ်။ကိုယ်ကြီးတယ်ဆိုလို့ရှိရင်ဘယ်တော့ကောင်းမလဲတခါလဲ။အဲ့လိုမဟုတ်ဘဲနဲ့ဘာမှမဟုတ်တဲ့ခါဘိယုဒုက္ခကြီး။ဦးတဲ့အောက်တန်းတော့ဆက်လို့ပဲလို့ပြောကြတယ်။အဲ့လိုဘိယုဒုက္ခကြီးလှုပ်ထားတော့ဘာဖြစ်လဲ။ဘာမှမဖြစ်ဘူး။
အဲ့ဒီသူရောဘာဖြစ်တယ်လဲဘာမှမဖြစ်ဘူးအဲ့ဒီသူလေအဲ့တော့ဆိုလိုတာကတော့ဗျဟောလို့တဘုနာလို့ဓာတနာလည်းဘလို့ရှုပ်ထွေးလို့ဓာတနာဘလို့ရှုပ်ထွေးတယ်လို့ဘဝလည်းဘလို့ရှုပ်ထွေးလို့ပြီးတော့အဲ့လိုမြင်တယ်အဲ့လိုမြင်တော့အေးနောက်ဆုံးဖိတ်ကတော့အဲ့ဒီရောက်တာပေါ့လို့ပြီးတော့အဲ့လိုပဲလို့ဖြစ်နေတာအဲ့တော့ဆိုလိုတာကတော့ဗျဘရောအဲ့ဒါအတိုင်းဖြစ်တယ်လားမဖြစ်ဘူးလားလို့ဆိုတော့ဘရောကပဲဘရောကတော့ပြီးတော့အဲ့လိုမြင်နေတယ်ပေါ့ဟောဘုနာပြစ်စဘာကမောလာဘုဒ္ဓဘာသာမှာကြီးရှင်တယ်မမြင်ဘူးလို့တစ္ဆာလေးချက်ကိုလည်းလို့ထေရဝါဒတစ္ဆာဆိုတော့ပရမတ္ထတစ္ဆာကြီးရှိပြီးနေနေတယ်လို့အရိယတစ္ဆာဆိုတဲ့ဒီတစ္ဆာတော့ဖြစ်ထေရဝါဒရဲ့ပရမတ္ထတစ္ဆာနဲ့အမှချာမှချာလို့အဲ့ဒါတော့အတူတူလို့ဆိုတာမျိုးကိုဘာလို့ပြောနိုင်တာလဲပေါ့အဲ့လိုမျိုးနဲ့ပြီးတော့တော့ကိုရောမြင်နေတယ်ကိုရောမြင်တာကိုရောရဲ့ဒီဖြစ်ထွေတွေအကုန်လုံးပြောမစင်ဟိုးညနေတော့ကြောင်းဒီမင်းလေးချန်နေတော့ကျောင်းတဘလို့ရှုပ်ထွေးအနေထားပေါ့ကိုရောရဲ့ဝတ်ပုံစားပုံဘလို့ရှုပ်ထွေးအနေထားပေါ့ဒီပုံထိုင်ပုံပေါ့ဗျာအဲ့ဒီအကုန်လုံးဟာလူတယောက်ရဲ့ဓာတ်နာနဲ့ပတ်သက်တယ်ရေလို့ဒီလိုမြင်နေပေါ့ဗျာဟောဒီရောဝတ်တာတတာလဲဒီရောဓာတ်နာရှိမှာပါပဲကိုရောဝတ်တာတတာလဲကိုရောဓာတ်နာရှိမှာပဲအဲ့တော့အဲ့ဒီလိုမျိုးလို့မရှင်းမလင်းအမပြမသားနဲ့ဒီဖြစ်ထွေးကြီးဖြစ်နေတာဟောဒီဓာတ်နာကိုကဘလို့ရှုပ်ထွေးဖြစ်နေတယ်လို့ဆိုတာအဲ့တော့အကုန်လုံးကိုချုပ်ပြီးပြောလိုက်ရင်တော့ဒီလိုပြောချင်တာတော့ဗျာအခုနာဟာဟောဒီဓာတနာကိုတော့ရှင်ရှင်းထက်ရှင်းပြောင်းလုံးပါအောင်လို့ဆိုတာပဲဒီလိုပြောရပါဗျာ။ဘုန်းကြီးတို့ဒီခါလာလုံးကပြောသွားဘူး။ဘုနာလူတွေတနေ့ကနေဘုနာဘာမှမဆိုင်ဘူးလို့မောင်းမိတယ်ဘူးတဲ့။အဲ့ဒီကလေးဘုရားကတော့အဲ့လိုပဲဘုနာလူတွေတနေ့ကနေဘုနာဘာမှမဆိုင်ဘူးလို့မောင်းမိတယ်လို့ဘုနာကမူယူဆိုရှုလိုက်ခိုင်းနေတယ်။ဘယ်နဲ့ဘာမှမဆိုင်ဘူး။မောင်းမိတယ်ဘူး။အဲ့ဒါကိုပြောရအောင်။ဘယ်လိုလဲ။ပြင်းနေတယ်ပေါ့။အဲ့ဒါကိုတော့ဘယ်လိုတပတ်ပေါ့။မားတော့ကိုနဲ့တမင်းကနေတယ်ဆိုတော့ဆိုကြပါစို့ကိုမိတ်ရှင်ဟာတော့ကြီးလို့တမင်းကနေတယ်။ဘယ်သူတမင်းကနေတယ်ပေါ့။သူ့ဘောဟုတ်ချာတမင်းကနေတယ်။ဘယ်လိုဆိုရင်တော့အဲ့ဒီလူတွေကကိုလာပြီလား။ပြောစင်ခိုးရအောင်မယ်ခိုးရအောင်မယ်။သူတို့ကနေတာပေါ့ဗျာ။အဲ့လိုဆိုတော့လေတန်းနေရင်ကိုကနေပြီးတော့တတ်မှတ်ဖို့လေးနဲ့ကြွေးရအောင်မယ်ခိုးရအောင်မယ်လို့သူပြောရမှာပေါ့ဒါ။အဲ့လိုမျိုးသာပြောရကြရှိတယ်ပေါ့ဟိုသူတွေသူ့ဘာသာသူလေညာလွင့်လေညာလေလွင့်ညာလွင့်ပေးနေတဲ့သူတွေကတော့ကိုယ်နဲ့ဘယ်လိုမှမပတ်သက်ဘူးလို့ပြောကြသူကိုယ်နဲ့လည်းဘယ်လိုမှမသက်ဆိုင်ဘူးလို့ပြောကြသူတာအဲအဲ့လိုမျိုးဖြစ်ရမှာလို့ပြောရမှာပါလားအဲဆိုလိုတာကတော့ဖြင့်ကိုနဲ့တမင်းကနေတဲ့သူတွေကကိုယ်နဲ့မဆိုင်ဘူးလို့မမှတ်သင့်ဘူးလို့ပြောတာနဲ့ပဲအဲ့လိုလူလေလူလွင့်နေပေါ့အကုန်လျှောက်ပြီးတော့ကောက်ပြီးကိုယ်ကမွေးထားမယ်ဆိုရင်တော့ဒါမသိမြတ်ဘူးလို့ပြောကိုပြက်သွားမှာတော့အဲ့ဒါကိုမနိုင်တဲ့ဟာလို့ပြောရမှာပါလားအဲ့တော့အဲ့လိုမျိုးလို့ကိုတော့ကတော့အကြုံနာဝဖြစ်ပြီးတကလားအားဒါလည်းလက်ညွန်ချက်ပဲဆိုပြီးလောက်တာမျိုးဆိုရင်တော့မပြောရဘူးလို့ပြောရမှာပေါ့ဗျာအဲ့တော့ဘာပဲဖြစ်ဖြစ်ပေါ့လေကိုကျင့်အားဒီတော့ရဘုန်းကြီးဘွားကိုမျောမှန်းပြီးတန်းတနေတာမဟုတ်ဘူးအားကိုဘွားကလည်းဓမ္မဝိဟာရီဖြစ်ကိုညီးငွေပြီးပြင်းမုန်းပြီးတော့နေနေတာမဟုတ်ဘူးဆိုလို့ရှိရင်အဲဓမ္မဝိဟာရီအဖြစ်နဲ့ကိုကနေပဲနေတာဖြစ်တယ်လို့ဆိုလို့ရှိရင်တကယ်ဟောဒီတဒနာကလေးတော့ဖြစ်ရင်ထက်ရင်ပြင့်ထက်ပြင်းပြောင်းဘုဂနာကြိုးစားပါဦးလို့ဆိုတာကိုဒါအထုတလေတိုက်တော့ရမယ်ဗျာ။ဘာလို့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 ဆိုလို့ရှင်ဘုဂနာဟောတဲ့တရားတွေကိုဒီလိုလိုသိရတဲ့လောက်ကြားရတာမှလည်းပဲတစ္ဆာကြီးမရောက်ဘူးဗျာ။ဒါလည်းပဲဒီလိုမြင်မိတယ်။တစ္ဆာကြီးမရောက်ဘူးလို့ဆိုတာတစ္ဆာဆိုင်အောင်လည်းပဲမဟုတ်ဘူးလို့ဒီလိုမြင်နေရတာ။တစ္ဆာဆိုင်အောင်မဟုတ်ဘူးလို့ဆိုတာတစ္ဆာချက်တောင်ပြီးပြင်းပြင်းထက်ပြတာမျိုးရှိကောင်းမှရှိမလားလို့အောက်မေ့တယ်။ဒါဒီလိုမသိတာမျိုးရှိရင်တော့လည်းမသိဘူးပေါ့လေကွာ။ပေါ်များဟောခဲ့ဘူးလေတလားလို့ဆိုတာဘုန်းနာလည်းပြန်စဉ်းစားကြည့်ရမယ်ပေါ့ဗျာအဲ့တော့အဲ့လိုမျိုးလို့တစ္ဆာကြီးကိုတကယ်တော့ဒီလိုတော့ဟာဒီလိုလည်းပဲကျော်တော်သတိထားမိပါတယ်သူကပြင်ဒီထောင်ရထက်မှာမှပိုးသတိထားမိတယ်ထောင်ရထက်တော့သတိထားမိတာလည်းပဲထောင်ထဲတော့ကိုခင်မောင်သူကပြောတယ်ဘုန်းကြီးကတဲ့ကိုတပည့်တွေကိုတဲ့လုံကြီးကြိုင်မဟုတ်ဘူးလေဘာဝနာပွားနေမဟုတ်ဘူးပေါ့ဓာတနာပဲဟောတယ်လို့အဲ့တော့ဓာတနာဟောတော့လည်းဘုန်းကြီးတပည့်တွေကဓာတနာတိတာပေါ့တယ်ဓာတနာတိတဲ့အခါကျတော့ဆရာကြီးဖြစ်ကုန်ပါတယ်ဥပမာဟုတ်ကြည့်လို့ဆိုရင်လည်းသူများတွေလိုက်ပြီးတရားဟောနေတော့တာပဲဒါဆရာဖြစ်တာပေါ့လေဒါပေမဲ့သူတို့ကဘာဝနာပွားနည်းမပြောတော့ဘာဝနာမပွားဘူးလေသူကဘာဝနာမပွားတဲ့အခါကျသူတို့ဒီကကြတော့ဟုတ်လို့ဟောင်းလောက်နေဟောဒီလိုမျိုးလို့ပြောတယ်ခင်ဗျားဆိုတာဒီတော့ပြစ်တင်တယ်ပြစ်တင်တော့အီးဟုတ်တာလေလို့ငါလဲလို့ငါလဲပဲဓာတ်ဘာဝနာဟုလို့ဒီလိုလို့ပြီးငါပွားတုံးလို့ဆိုတာငါကပြန်စဉ်းစားရတော့မှာပဲလို့ဒီလိုလို့ပြီးပွားတယ်လို့စဉ်းစားတဲ့ခါမှာတော့ကိုကတော့ဓာတ်နာကိုပြီးပြင်းပြင်းကြီးကြီးစင်စင်မြင်သမားဆိုတော့ကိုဒီမှာအဲ့ဓာတ်နာနဲ့မညီညွတ်တဲ့ကိုပြောဆိုချက်ပြုတ်လုချက်တစ်ခုရှိလာပြီဆိုရင်ဒီဒါကြီးကတော့ငါကိုက်တယ်ကောင်းတယ်လို့အဲ့တော့ဒါကငါဘာလို့ဖြစ်ရတာလဲဒီလိုမျိုးမကိုက်တဲ့ပြောမျိုးအပြုမျိုးအကြံမျိုး
ဘာလို့ခါလေးဖြစ်ရတာလို့အဲ့လိုမျိုးလို့ပြန်ပြီးခါလေးပြန်တဲ့ခါကျတော့ဒါအတိတ်ကိုကိုပြန်ရောက်တယ်လို့အတိတ်ပြန်ရောက်တယ်ဆိုတာအော်လို့ဒါငါအရင်ကအလေးတစ်ခုပုံစံကရှိတယ်အော်လို့ဒီပုံစံအရငါတည်းကဒီလိုအပြောမျိုးဒီလိုအတွေ့မျိုးဒီလိုအပြုမျိုးရှိတာဘူးလို့အဲ့တော့ဒီအဖြစ်ကိုငါပြန်ပြီးတော်ပြမဖြစ်မယ်ဆိုတော့ဒီအဖြစ်ကိုပြန်ပြီးခေါ်လက္ခဏာကျင်တယ်လက္ခဏာတင်တဲ့အခါကျတော့လက္ခဏာတင်နေဆိုတာဒါအခုစကားပြောတာမဟုတ်လို့ရေရာဖြစ်အောင်ပြောတာပါတကယ်တော့ဒါကြီးဘယ်ကောင်းလို့လဲဟာဒါကြီးကတော့ဘယ်ဟုတ်လို့လဲဟာငါအဲ့တော့ဟုတ်တယ်ထင်တယ်အခုဟုတ်တာမှမဟုတ်ပဲလို့ဆိုတာမျိုးပါပဲဒါလက္ခဏာတင်တာပါအဲ့လိုမျိုးလို့လှုပ်လိုက်တဲ့အခါကျတော့ညာကုံသွားရောဒါရဲ့ကုံသွားတဲ့အခါကျခုဒီမှာအဲ့လိုခုအတိတ်တွေကအနှံ့လောက်ကုံသွားတဲ့အခါကျတော့ပြုစုပါရမှာလေဘာမှကိုကနေပြီးတော့ဒီလိုပြက်ပြားတဲ့အနေအထားကြီးလုပ်ရမှာရှိမရှိတဲ့အခါကျအနာကမျောကြည့်တဲ့အခါကျဟာဒါမျိုးကငါနောက်ထပ်ငါဒီမှာပါရဆိုရှိတော့ပါအဲဒီလိုမျိုးလို့ပြုတ်မကုတ်ပါအတိတ်တွေကိုကိုမြင်တဲ့ပုံပြင်ပြပါတာတုတ်တည်းရဲ့ပြုစုပံမှာကိုကနေပြောဒါလက်နေရဲ့ဖြစ်ပြနေတဲ့ဝိဘက်တွေရဲ့ဒီအတိပါတစ်ခုရဲ့နောက်အနာကမှာဒါမျိုးနေယူစီးလို့ရအောင်မလားလို့ဆိုရင်အာတော့ဖြစ်အောင်ကိုဖြစ်တာတော့ကို့အနေနဲ့ဘယ်ဟာကိုဘယ်လိုကြီးဘယ်နေရာမှာဘာဝနာပွားတယ်ဆိုပြီးထိုင်ပွားတာမျိုးတွေလို့မလုပ်ပြင်မယ်ကို့တဒနာနဲ့ကို့ဘဝကြီးဖို့ရအတွက်လိုးလာတဲ့အခါမှာအဲဒီလိုမျိုးလုပ်တဲ့အနေထားရအေးငါလို့နာလည်းဒီလိုပွားရမယ်လို့ဆိုတာမျိုးဘုသူစီရမှရတာမဟုတ်ဘူးလို့။ငါအတိနဲ့ငါဘဝမရှိရဘူး။ကိုက်ညီဖို့ရတယ်ငါကြည့်ရတာပဲလို့။သူတို့တည်းလေငါတဒနာပြောလိုက်ရင်သူတို့ဟာသူတို့ပဲဖြစ်ရမှာပေါ့ဆိုပြီးတော့ငါဘာမှမပြောခဲ့ဘူးလို့။တကယ်တော့မပြောတော့လဲသူတို့တည်းမှာဟုတ်လို့ဟောင်းလောင်းနေကြထင်ကြတယ်လို့။ကိုကိုကိုတဲကြီးမတုတ်တင်ဘူးပေါ့။သူပြောတယ်လို့ပဲကိုကမာသူပြောတယ်လို့ပဲတဒနာတွေတင်ပြီးတော့လဲတဲ့။သူတို့ကတဒနာတွေပေါက်သွားတဲ့အခါကျတော့တဲ့။ဘုန်းကြီးတကယ်ရင်ကိုဆရာလုပ်နေတာပဲတဲ့။သူတို့ကဘာမှမလုပ်ဘူးတဲ့။ဟောသူဒီလိုပြောတာ။ဒီလိုပြောတော့ကိုကတော့တော်တော်ကြီးတော့ဒါသူပြောတဲ့စကားတောင်ရီကရရတယ်လို့ပြောရမှာပေါ့အဲ့လိုဖြစ်တဲ့လျောက်တိုင်းအေးငါတရားစီရင်တော့နောက်တော့ငါတကယ်လည်းပဲပြစ်စာကိုအပီပြင်းလေးပြောရမယ်ဟာလို့နောက်တစ်ခါဘာဝနာလည်းပဲအပီပြင်းလေးငါပြောရမယ်ဟာလို့အဲ့ဒါပြောမှပဲဒီသူတွေတော့ဖြင့်ဘာဝနာလည်းဖြစ်ကြမယ်လို့ဆိုတော့ငါလည်းဟောလိုက်တာငါဟောခဲ့တဲ့အားဒီအခုပြန်စဉ်းစားရင်တော့မှကိုနဲ့ကျွန်တော်သက်ကြမယ်ကျွန်တော်သက်ကြဟောကိုနဲ့ပရိသတ်တို့ဘာနဲ့ကျွန်ရင်ကိုနဲ့ပရိသတ်တို့ဘာဟောဘာရလို့မဟုတ်ပဲနဲ့သူနေရာတို့အကွက်ကနေပြီးတော့လိုအပ်တယ်လို့ထင်တဲ့ဟာလေးကိုတနေရာမှာတစ်ကွက်နှစ်ကွက်ပြောတာဆိုတော့ဒီတစ်ကွက်နှစ်ကွက်ပဲပြောတယ်လို့အကုန်လုံးတစ္ဆာကြီးကိုဆိုင်ပြီးတော့နေနေအောင်တစ္ဆာကိုတို့ပြောသိနေနေတယ်လို့အဲလိုဖြစ်တဲ့အတွက်တို့ဖြင့်တစ္ဆာကိုတော့ဖြင့်စောင်းပေးပြီးတော့ကိုတိတိကျကျဖြီးဖြီးစီစီတို့တွေကိုတော့တို့လူတွေကိုတော့တင်ကြရမှာပဲလို့အဲလိုစိတ်ထဲမှာဖြစ်တယ်အဲလိုဖြစ်လို့လည်းတတိယဆိုရင်ပြန်လာတဲ့အပိုင်းမှာဆိုတော့တော်တော်ကြီးတစ္ဆာကိုဖြီးပြီးဟောတယ်ပေါ့ဖြီးပြီးဟောတော့တတိယဆိုရင်ထောင်ထဲတော့ကဒါကိုယ်တော်လည်းတတိတော်လို့တော့ဖြစ်ချင်းဖြစ်နေမှာပါပဲ။အဲပရမတ္ထတစ္ဆာနဲ့အရိယတစ္ဆာဟာထူးတယ်လို့ငါသိတယ်။ဘယ်လိုထူးတာတုံးလို့ဆိုရင်အရေးရာအသေးချာပြောပြဖို့ရံတော့မှလိုလိုကူငါတကယ်လုပ်မရှိဘူးလို့။ဒါတော့တည်တည်ချာချာစဉ်းစားအောင်ပါ။ထပ်ပြီးတော့ဒီတော့ထပ်ထပ်စဉ်းစား။ထပ်ထပ်စဉ်းစားတဲ့အခါကျတော့အရိယတစ္ဆာရဲ့ပုံကတာပရမတ္ထတစ္ဆာရဲ့ပုံကတာလုံးဝချားနေတာကြီးကိုပြည်ပြင်းလည်းပြောနိုင်သွားတယ်လို့ပြောကြပါစို့။ဒါကိုတည်တည်ချာချာဖော်ထုတ်တဲ့အခါကျတော့အဲလိုမျိုးလို့အခုနဲ့စီမနေ့တနေ့ကအထီတော်မှခုနပြောသလိုပဲအရိယတစ္ဆာနဲ့ပရမတ္ထတစ္ဆာရဲ့ချားမှချားဖြစ်တဲ့အခြားကိုအပြီးပြင်းစိတ်ထဲရှိတဲ့ပုံမပေါ့ဘူးသူပြောမှာပေါ့ဒါအတူတူပဲအရိယတစ္ဆာချင်းအတူတူပဲလို့ဆိုတာမျိုးဆိုတော့ပြောလိုက်တဲ့အနေထားအရစီဖြစ်ဩသူဒါလည်းတိတိကျကျမသိချင်တာဖြစ်ပါပေါ့ဆရာဆရာတို့ညာလူတွေချီရပါလားတဲ့မှာကြည့်နေတဲ့ပါးနေစသည်လူတွေရှိနေပြီလို့ညစ်တဲ့ပါးနေတဲ့ဟုတ်လားတစ္ဆာဒီပါးတရားတရားပုံနဲ့ဆောက်ပါနေဟုတ်ပဲအဲ့တကယ်တည်းသုံးလိုက်တယ်ဆိုတော့အဲ့တကယ်တည်းသုံးလိုက်တယ်ဆိုတော့ခုစကြပါဘူးပြရပါတာကကျင်းထားတဲ့ဆက်ဆက်ဆက်ခဲ့တဲ့အချင်းအဲ့ဒီအချင်းမှာပါနေတယ်ဒါလည်းရပဲဒီလိုပြောတယ်ဒါပေမဲ့သူတို့သဘောပေါက်တယ်လို့မဟုတ်တာတော့စိတ်သွားချသွားပြီအတရာရောက်တော့မှဒီမှာသွားချသွားတာအတရာရောက်တော့အတရာရောက်တော့အဲ့လိုရောက်သွားချတာဒီလိုဒီလိုမဆိုးတူဘူးကိုဒီချက်မှာပါနေတယ်ဆိုတော့ဒီပဲပြည့်ခွင့်နဲ့ပြည့်တကယ်လို့ကတော့ဒီတော့သုံးလိုက်တာပြီးတော့ဒီချက်မှာဟုတ်တယ်အဲ့တော့ဒီလိုပြောချင်တာကတော့ဒီလောက်ပါပဲဒါပြောခဲ့ပြီးလဲပြောခဲ့ပြီးခဲ့ဟာပါပဲအဲ့ပြောခဲ့ပြီးခဲ့ဟာကိုကိုတရှိတဝေးနဲ့အနေနဲ့ပဲပေါ်ပြောပြတာလို့ဒါပြောပါမယ်အဲ့တော့ဥပုနာကအဲ့လိုတင်ပြီးလိုက်တဲ့ရန်ကုန်ကလည်းပဲဖုန်းနဲ့လမ်းပြောတာလားနော်တင်ပြီးမှမတင်ငါလည်းနေတယ်ဗျဥပမာကျော်ကျော်ကဒီကခိုင်းလို့ကပြီးတော့အဲ့ဒါအဲ့ရန်ကုန်ကဒီစာနဲ့တင်တာလားနော်စာနဲ့တင်အောင်စာနဲ့မတင်ခင်ကမေးတယ်မေးပြီးတဲ့အခါကျစာနဲ့တင်တယ်မစာနဲ့တင်တဲ့အခါကျတော့စာနဲ့တင်တဲ့အခါကျတော့အဲမေးလိုက်တော့ဂျူပန်တင်ရင်လို့ဂျူပန်တင်ရွယ်ပါတယ်ရောက်ကောင်နဲ့ပဲတွေ့တယ်ပေါ့ဗျာဒီခါရွယ်ပါတယ်မြို့နေကနေတင်လိုက်ပြီပေါ့ဟိုတရားလေးကမေးတယ်ဟာတဲ့ဘုံနဲ့ဖြစ်နေတာမဟုတ်လ
ားလေမြို့နေရာတင်ရမှာနော်မြို့နေရာတင်လိုက်တဲ့တိုင်းမိတ်တူကိုရခုလိုက်တော့တားလေပြီးတော့တင်လိုက်ပြီတင်လိုက်ပြီးတော့ဒီတိုင်းကြားနေပြီးတော့အခုကျေတော့မှာဦးဒီမှာပြန်လာမှာတခါတည်းဖုန်းချက်တော့အရင်ကတော့ပြောပြောရင်နောက်ဦးနာဖုန်းချက်ခိုင်းဘူးဒါဒီကတည်းကလို့ဆိုပြတတ်ပြီးတော့ဒါပေမဲ့ယင်းနေ့ကသူမျိုးသမီးနေလေပြည့်တော့ပြောထားလို့ရအတူတန်းနေတယ်ပေါ့သူကြတော့နောက်နေ့ကယူကန်တင်တာသူစီလည်းမိတ်တူမိတ်တူတရားဝင်မိတ်တူထားကြည့်အောင်ဆိုပြီးအိတ်တာမပြီးတော့ဆိုလိုက်ဆွမ်းမောင်းခုနေ့ကတင်ထားတာဘယ်လိုလုပ်မလဲင်းနဲ့သူရတဲ့ဒီတရားရတဲ့သူဝန်ခံထားတာကျေးဇူးပြုရင်ဟုတ်တယ်ဟုတ်တယ်အဲကွေးချင်းနဲ့မှရမှာပေါ့လေပြောရတဲ့လေးလေးမေးမရဘူးအကွေးချင်းနဲ့ဘာယူပဲချင်းနေကြတာဆိုလေးလုံးပြတ်ပြန်ပြောလိုက်တယ်တခြားကလားပေါ့အဲ့ဒါနဲ့ပြီးသွားတယ်အခုကနောက်ဆုံးဖုန်းချက်တယ်ပေါ့အဲ့ဒါတော့သူ့မှာတော့ပြီးတော့အဲ့ဒါဘယ်လိုဖြစ်ကြလဲသူရင်စကားပြောကြတော့ခုလိုနေမှာအခြားတုန်းကသူ့ခါလူပြီးနေတယ်လို့ထင်ပြီးတော့ခါသာယူကန်တင်ရင်ပြောပါလေလို့သူကပြောတယ်ပြောလိုက်နောက်တော့သူကြီးနေသူကြီးကြီးတော့သူကြီးချင်တယ်သူဖြစ်ပြီးနေသူရဲ့အဲ့ဒါကြောင့်သူဒီလိုကြောက်နိုင်နေတဲ့တည်းကိုပြောတာကြောက်မှမဟုတ်လို့ရှိရင်တက်တက်မဲ့သူကရိတ်ကြိုင်တယ်ဖြစ်ချင်ဖြစ်မှာပေါ့ဒါဒါတော့သူကံရပေါ့ဒါပြရတယ်လို့ကသူကအတင်းမှာကဒီဘာတိုင်းဒီအတိုင်းပေါ့လေနေလို့ရမှာကိုယ်ပြီးပါပဲလို့ဒါကိုရဲ့အတွက်သူကဘာစကားပြောနေကြလဲအဲ့ဒါပြောတာကောင်းပါလေဒါကိုရဲ့ဝင်းနေနေပါသူဘာယူပန်တွင်းနေကြတွေ့တော့ဖုန်းနေပဲဆက်ပဲပြန်ပြန်လိုက်တယ်အဲ့ဒါသူတွေ့တဲ့တွေ့ရတဲ့ချက်ချက်မှုကဘာတိုင်းပြီးသွားလဲ။အဲ့ဒါသူကတော့အဲ့တိုင်းနဲ့ကွာ။ဒါလည်းပြန်ယူသိနေတယ်။ယူသိနေရောမြေသိနေတဲ့ဒီတိုင်းနေတယ်။သူကဘာမှလုပ်မဲ့ဘူးမရှိဘူး။ဒါပြီးတော့ချင်ပေါ့။အခုအဲ့လောက်ပဲတင်နေ။ညနေတဲ့တိုင်းနဲ့ဆောင်နေပြီလို့ကြာ။ဟုတ်ပါတယ်။ဘာလဲလီလေတော့တော့ကိုနေတယ်ပြောပါမှာ။သူကတော့ကိုယ့်ရဲ့အတိုင်းခါတာဘာလုပ်မှာမပဲလို့မှာဘယ်လိုလုပ်မှာလို့ဆိုတာတော့ဘာမှမရှိဘူး။ဘာမှမရှိဘဲနဲ့ကိုတော့လုပ်တဲ့အခါကျတော့လေအာမမဖြစ်ဘူးလို့ဆိုတာတည်တယ်။အာဘယ်လိုမှတို့ကနေပြီးတော့ကုရဟာကိုလက်ခံနေချင်ရှိဘူးလို့ဆိုတာတည်တယ်။အဲနောက်တော့ကုရဟာကိုပြန်နေစားရမှသူတို့ထည့်ရေးလိုက်တယ်။ကုရဟာ10ယောက်တရားဟောချင်တာ10ယောက်ဟောတာတဲ့10ယောက်ကဟော10ယောက်ဟောဖို့စဉ်းစားတယ်လို့ဆိုရင်ပြန်လူနဲ့ကိုရင်နဲ့လှုပ်လိုက်ရင်လည်းအဲ့လိုဟောရမှာပါပဲလို့အခုကုရဟာသွားညံသွားပြီးတော့ဟောပြောလို့မရဘူး။ဟောပြောလို့မရတဲ့အတွက်ဒါဘုန်းကြီးလုပ်မယ်လို့ဆိုတာတဲ့ကိုရင်လှုပ်လိုက်ရင်ဖြစ်ဖြစ်တော့မဟုတ်လူလှုပ်လိုက်ရင်ဖြစ်ဖြစ်ရစေလှုပ်လိုက်ရင်ဖြစ်ဖြစ်အဲ့ဒါတော့ပြင်ကိုတော့ပြောတယ်အခုထက်တော့ကြည်ကြည်ပြန့်ပြန့်ဟိုဟိုတီတီတွေတွားလာပြီးဟောပြောခွင့်ရမှာပါပဲလို့ဆိုတာဒီလိုရေးလိုက်တယ်ခေါ်လာကြတကယ်အဲ့ဒါပဲဖြစ်မှာဖြစ်မှာတော့အဲ့ဒါပဲဖြစ်မှာဖြစ်ခဲ့တာ ਨੇ အဲ့ဒါပဲဖြစ်မှာတောင်းမှကိုတော့မတိပဲ ਨੇ ကိုတော့လှုပ်တယ်ကိုတော့မတိလို့မတိပဲ ਨੇ လှုပ်ဆိုရင်လည်းပဲကိုကကိုတယောက်တည်းရှိတာဆိုရင်တော့သူတို့ဆိုဒီလိုတော့ထောင်ထဲရောက်နေတယ်ဘသူတွေလည်းတယ်ရောက်နေတယ်ဆိုရင်ထားပါတော့သူတို့လည်းရှိနေတယ်အဲ့ဒါလဲကိုတော့ကနေပြီးတော့ဒါလှုပ်တယ်ကိုတော့တော်တော်မိုက်တယ်အဲ့တော့သူကခွေလေးအောင်ပြန်လာဘာမလဲခွေလေးလာလို့ငါပြောရှောက်လိုက်တယ်။ညနေကဒီလိုပြောတယ်ဒါအကျဉ်းတင်တော့ဖြစ်နိုင်လို့ဆိုတော့ဘုန်းကြီးကပြောဖြစ်နိုင်တယ်လို့ပြောတော့တင်ရင်တော့ဘူးတယ်။အဲ့တော့ဒီပြောတယ်ဒါလုပ်ရင်လည်းဒါဖြစ်နိုင်တာပဲ။အဲ့လိုစိတ်အဲ့တော့ဘုန်းကြီးအဲ့လောက်တော့ပြောရှောက်လိုက်တယ်။အဲ့တော့ဒီကဘယ်လိုတွေးပြီးလို့ဆိုတော့ဒီလိုဒီကဆောင်ဘုန်းကြီးထောင်တဲ့ရှိကနေပြောချုပ်ချုပ်လို့ရှင်ကဟာဘယ်လိုမှနှစ်ပါးလဲရှိတာ။ဒါတခုလို့လည်းသူအောင်းမင်းသားရဲ့အကြောင်းကိုဒီတခုဖြစ်သွားရင်လို့မင်းတို့ဒီဟာလေးတောက်တော့အခုဟုတ်လားလမ်းနေပါကြည့်ငါနေပါကြည့်ဒီလိုငါလည်းဘာတစ်ခုဖြစ်သွားသွားတည်တည်ဆိုတော့ဘာလို့ဒါဘာမှမဖြစ်ဘူးဒီသားနဲ့ဖြစ်ပြီးတည်းရက်နေတာတကယ်လို့သူကအောင်မြင်သွားတယ်ထင်တယ်အခုအောင်မြင်တာပဲဒီတရားတွေကကျေပြတ်မှာကျေပြတ်မှာပဲလို့အဲ့လိုတိတ်တိတ်နဲ့သူကစောင့်နေတာလည်းဟုတ်တယ်ရုပ်ထားလည်းဟုတ်တယ်ဘုန်းကြီးဒီလိုပြောလိုက်တော့အင်းလေးတို့ခံရရှိတယ်ငါခံရမှာပဲခံရရှိတော့မလို့ဒီတိုင်းပဲလို့အဲ့လိုစိတ်ကလည်းပါသူစိတ်လိုလည်းသူကလည်းအဲ့ဒါရုပ်ထားဘယ်လိုမှလည်းပြောမှာမခံစားဘူးဒါကြမ်းတာဒီလိုကဒီလိုဖြစ်တယ်လို့ဟောဒီလိုကဒီလိုဟုတ်တယ်လို့နည်းနည်းအောင်ပြပါဒါလည်းဖြစ်တယ်လို့ဖြစ်ပေါ်တယ်လို့ဒီကောင်ကလည်းအကုန်ပြန်လာတာပဲပြောလိုက်တိုင်းပဲတွေးလာပါပဲဒါပေမဲ့ဒီလိုမှကအခုမှန်တယ်လို့ကျင်းလို့တော့ပြင်တယ်ဒါမှမဟုတ်ဘူးပြီးဒီမှာရွတ်ထုတ်ပြီးတော့ပဲပြောင်းလာပြီဒီမှာအတိတ်ကြီးနေသေးပါသူရတိပဲဒီဒီမှာမလို့ရဲဆိုရင်မကြည့်ဘူးလားအဲဒီဟာဒီလိုဒီဟာလုပ်တယ်လို့ဒီဟာမှားပြီလို့ဒီဟာလုပ်ပြရတယ်ပြောစီတယ်မှာတော့ဝင်တယ်ဒါမှမဟုတ်လို့ဒီရင်တော့မတတ်နိုင်ဘူးဒီလိုဒီအတိုင်းလုပ်မှာပဲတော့အခုကဘုန်းကြီးပြောတယ်လို့ပြနေပါဆိုတာအဲ့တော့ဒီအဲ့ဟာတော့ကိုယ်လည်းရှိနေရတယ်။ဟုတ်ပါလေတကယ်တော့ဆိုတော့ဒီတော့နှစ်ယောက်ရှိတာမှာစကားပြောရင်တောင်မှတယောက်တမျိုးဖြစ်မနေရ။တကယ်တော့တစ်လုံးနဲ့ဖြစ်နေရမှာ။အဲ့တစ်လုံးနဲ့ဖြစ်နေရမှာလည်းမဖြစ်ဘူးလို့ပဲပြောကြပါတော့တယ်။ဟုတ်ပါလေ
အခုတော့ပြောတဲ့စကားတွေဆိုလဲဒီတော့တော့ဒါပဲလို့ချားတယ်ပဲလို့ချားတယ်ပဲလို့ချားတယ်ပြီးတော့တည်နေတယ်ဘရိုကတော့ဒါပဲလို့ချားတယ်ချားတယ်လို့တည်ခြင်းမှာတည်နေတယ်ငါပြောတာဘုန်းကြီးကလည်းတူပါပဲလို့ဆိုတာမျိုးမှတ်ခြင်းနဲ့မှတ်နေတယ်မှတ်ခြင်းမှာလည်းမှတ်နေပေါ့ဒါတကယ်လို့ဆိုရင်ဒါဘုန်းကြီးလည်းဒီဘုန်းကြီးလည်းနည်းနည်းဖတ်ခဲ့ရမှာပဲဒီတော့ပြောရရင်ထားတော့တောင်းချာလေးတယောက်ပြေးချာလို့ကြားတယ်ပြီးတော့ရှောင်ထားတယ်ကြားတယ်ဘုန်းကြီးကဒီတက်တာပုံနဲ့ပြေးချာလို့အဲဘောလုံးကလည်းရေးချာတယ်ကျက်ပေါ်တင်တာလေးကကောင်းတယ်ကအဲကဲဒီရဲ့မေတ္တာမုံဆိုတာကောင်းတယ်ခြေလုံးပဲကြပါလေးပါဒါကမေတ္တာထောင်းတာလူသားကမေတ္တာရွှေမှုရွှေကျူးတင်တာစိတ်မှာကျွေးမြဲနှုတ်ထဲမြတ်ကကိုယ်နဲ့လည်းကျွေးမြဲခဲ့ခြင်းဟာအကျိုးအရေးတင်တာဒီတင်တာအဲ့တင်တာဒီတိတ္တကုန်ကိုချက်လို့ဒီကတော့တိတ္တကုန်နဲ့ချရင်တော့လေဘာမှရမှာမဟုတ်ဘူးလို့ပြောပါဘာမှရမှာမဟုတ်ဘူးလို့ပြောရမလဲလို့ဆိုရှင်အကောင်နေကိုလှုပ်ရင်တော့အကောင်တော့ဖြစ်နေမှာပေါ့အဲ့ဒီမေတ္တာလို့ဆိုတဲ့စကားလုံးရဲ့မရဘူးတိုက်ကြည့်လိုက်လို့ရှိရင်တော့ဘာမှမရှိတာတွေ့ရမှာတော့ဘာလို့လဲဆိုတော့မေတ္တာဆိုတဲ့စကားတိုက်ကြည့်လိုက်လို့ရှိရင်ဘာမှမရှိပါဘူးဆိုတာမေတ္တာဘာလို့မရမှာဘာလို့ဆိုကျမ်းပါစီချမ်းသာပါစီလို့ဖြစ်တာလားသို့မဟုတ်ဒီခါလဲသူမူးနေရင်ကိုကနေပြီးတော့ဒီခါလဲပြည့်စုံပေးချင်တာမေတ္တာဒီစားရမေတ္တာကုံသားစီချင်တယ်ပြည့်စုံသူစားရမတရားကုံသားစီချင်လူသားတွေမတရားကုံသွားစီရင်တာဆိုမှလို့လည်းပဲဘယ်လိုလုပ်ပြီးတော့ကုံသွားစီရင်တော့လည်းရမှာလဲပေါ့လူသားတွေကလည်းပဲသူများတည်းရှိတာကိုကိုယ်ကုံစီရင်လို့လည်းရတာမဟုတ်ဘူးကို့ရှိတာကကိုယ်ကောင်လုပ်လို့ရတာမဟုတ်လားအဲလို့ဆိုတော့လည်းပဲမေတ္တာဆိုတဲ့ဟာအဲ့လိုမျိုးလို့မဟုတ်ဘူးလို့ပြောရမှာပေါ့သူတို့ကိုဒီခါလည်းမတရားတွေကုံသွားစီရင်တာဆိုတာတည်းမေတ္တာရဲ့အနှက်တွေကိုပြောမယ်ဆိုရင်တစ်ဖက်သူ့ကိုကိုယ်ချစ်တယ်လို့ဆိုရင်ချစ်တဲ့အတွက်သွန်သက်တမန်လေးနေပေးတာလို့တစ်ဖက်သူ့ကိုချစ်တယ်ဆိုရင်ချစ်တဲ့အတွက်ကိုယ်ဖြောင်းဖြောင်းမမကလေးနေပေးတာလို့ချစ်တယ်ဆိုရင်ချစ်တဲ့အတွက်ကိုကနုနုညံ့ညံ့လေးနေပေးတာတို့ချစ်တယ်ဆိုရင်ချစ်တဲ့အတွက်သူပြောဆိုစကားလေးတွေကိုကနေလိုက်ကနားထောင်ပေးတာတို့ဒီလိုမျိုးသာလဲမေတ္တာမဟုတ်လားဒါဒါမေတ္တာတုတ်တာလားလဲမေတ္တာအတိုင်းပါပဲတကောဥစုစာသူဥစုစာသူအစောစတာမုသူနတ်လီမာနီနဲ့ပေါ်လာတာအဲ့လိုဆိုတော့တစ်ဖက်သူတွေကိုဘယ်လိုကြီးဖြစ်စေခြင်းလဲလို့ဆိုရတာကမေတ္တာဆိုတာတဲ့ကိုဆန္ဒလိုတာပြောရမလို့ရှိတယ်မလားအဲ့လိုဆိုတော့လည်းပဲဘယ်လိုလုပ်ပြီးတော့ဒါပြောစရင်ဘယ်တစ္ဆာနဲ့ဝင်မှာတော့လို့ပြောရမှာပေါ့တကယ်တော့တိသာတရားတောင်မှမတိကြပဲနဲ့မိတ္တာတွေပွားကြဟဲ့လို့ပြောရမှာလည်းခက်တယ်လို့ပြောရမှာပေါ့ဗျာအခုဥရအောင်တို့ဘသူတို့ဆိုတဲ့ပုံစံတွေသူတို့မိတ္တာပို့အတင်းကြီးရန်ကုန်မှာဖွဲ့ပြီးတော့ကိုက9ရက်တစ်ချိန်တခါပဲပဲပြားပဲပြားဆိုပြီးပို့နေတဲ့သူတွေပါပဲသူတို့ဆိုမိတ္တာပို့နေဆက်လင်းလို့များများဟောကြည့်ချင်တာပေါ့ဒီတော့သူကမင်္ဂလာတွေလည်းပို့ချနေရတဲ့သူဆိုတော့မင်္ဂလာတွေနဲ့ဆက်လင်းလို့ဒီတော့များများဟောကြည့်ချင်တာပေါ့ဒီတော့ကမင်္ဂလာကြောင်းလည်းပဲတယ်မပြောမိပါဘူးမိတ္တာကြောင်းလည်းတယ်မပြောမိဘူးမပြောမိဘူးဆိုတာကသူတို့နေတဲ့အခါလောက်ပဲကိုပြောပြီးတော့ကိုကကိုပြောရင်အဲ့ဒါတွေကြောင့်မပါတော့ဘူးပြောချင်တယ်။ဘာလို့လဲဆိုရင်တော့သူတို့တိစ္ဆာရှိဖို့အတွက်လိုတယ်ဟာ။မင်းကိုယ်တော်နှလုံးနေစိုးစိုးဝါးဝါးတွေလုံနေတယ်နော်။မင်းကိုယ်တော်နှလုံးနေစိုးစိုးဝါးဝါးမလုံလို့ကောင်းမှမလုံတော့တောင်မှလည်းမင်းကာမနဲ့ကောင်းနေတဲ့ကိုယ်တော်နှလုံးနေကောင်းနေတယ်နော်။ယူပါရီအာယူပါရီနဲ့ကိုယ်တော်နှလုံးနေကောင်းနေတယ်နော်။အဲ့ဒါဆိုရင်စိုးစိုးဝါးဝါးကိုယ်တော်နှလုံးနဲ့ကာမယူပါအာယူပါနဲ့ကောင်းတဲ့ကိုယ်တော်နှလုံးနဲ့ဟာဒုဗုဒ္ဓဘာသာမှာတရားတရားတယ်။ဘာလို့ဆိုဒုက္ခဖြစ်တာလဲ။အဲ့ဒါဆိုမင်းရဲ့ဒီကာမနဲ့ကိုယ်နှုတ်နှလုံးကောင်းနေတာဖြစ်ဖြစ်ယူပါယူပါတွေနဲ့မင်းကိုယ်နှုတ်နှလုံးကောင်းနေတာဖြစ်ဖြစ်ကိုယ်နှုတ်နှလုံးမကောင်းတာနဲ့အတူတူဖြစ်တဲ့အတွက်မင်းအဲ့ဒါဒုက္ခတွေပေါ့ဒါတွေကိုမင်းမြင်အောင်ကြည့်ရမယ်အဲဒီလိုမျိုးလို့ဒီလိုဆိုရင်ကတော်တယ်နဲ့အလေးထားရှိတယ်ပေါ့ဆရာဒါအဲ့တော့မေတ္တာပွားတယ်ဆိုတာလည်းပဲခုနယူပါယူပါတို့ဘာတို့ကတ်ဆရာတွေလည်းအများကြီးပြောကြတယ်အဲ့ဒီအစွမ်းစီကိုကတ်သွားမယ်ဟာဒီပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်ဒီလောက်ညွန်းကြတယ်ညွန်းသဘောကြတယ်ဒီဗုဒ္ဓဘာသာတာမန်ရိုးရဗုဒ္ဓဘာသာကတည်နေတဲ့အတိအနေထားမျိုးလောက်ဒီလိုကပြောပြလို့မရဘူးလို့ပြောရမှာပေါ့ဒါအဲ့လိုရှိတယ်လို့ပြောရမှာပေါ့ပရိုလက်တန်နဲ့တမားဒီအဲ့လိုမျိုးကြပြတို့ကြပြတာလေးတွေရေးတာချွတ်တာလေးတွေပုံတို့ပတ်စာလေးတွေဟောတာပြောတာလေးတွေဒီလိုကြားရပါတယ်ဒါအဲ့လိုကြားလုံးစီပတ်စီရေလို့တော့မဟုတ်လားဘောလေအဲ့တော့လေဒါကဘာဖြစ်လို့ဒီလိုပြောနေတာတဲ့လဲပေါ့အဒီထက်ကမောင်းတာတို့လို့ဘသူတို့လို့ရတဲ့ခါတဲ့ဖေမြင့်တို့လို့ရစာလေးတွေလည်းပဲကိုတော့တမားတနိုးနဲ့ကူးပြီးတော့တခါတဲ့ဖြတ်ဖို့ကြိုးစားနေတာလေးတွေလည်းကိုတော့ဒါတူတူတိရတယ်ပေါ့ဒါလေးတွေညကွာမမဟုတ်ညာမဟုတ်ဒီလျှောက်လုံနေတယ်လို့တပည့်တော်ဒီလိုစိတ်ထဲမှာဖြစ်နေတာမမဟုတ်ညာမဟုတ်ဖြစ်တယ်လို့ဆိုတာကတော့တာမန်လူသားတယောက်ဖြစ်နေရတော့လည်းပဲဒီစာလေးတွေကလည်းပဲတထူးတဆန်းတမွတ်တမြတ်ကလေးတွေပါပဲဒါပေမဲ့တစ္ဆာချက်နဲ့ကြည့်မယ်ဆိုရင်ဘာမှတိတ်ထုတ်ဘူးဟာလို့ဒီလိုဒီလိုမြင်နေပေါ့ဗျာဒါအဲ့တော့လူတွေမှာတကယ်လူတာကအဲ့လောက်အတိမရှိတာမဟုတ်ဘူးလို့တစ္ဆာအတိအထိမရှိကြတာလို့တစ္ဆာအတိကိုမိမောင်းထုတ်ပြတယ်လို့သူလင်းနေအောင်ပြောကြဆိုကြဖို့ရံကတော့တော်တော်လူတွေပေါ့အဲ့ဒါကိုဒီလိုအဖြစ်တော်တော်ဖြစ်တယ်အဲ့လိုလားလို့ပြင်တယောက်ယောက်ရဲ့ကိုယ်နှုတ်နှလုံးမကောင်းနေတာတော့မဟုတ်တယောက်ယောက်ရဲ့ကာမယူပါအာယူပါနဲ့ကိုယ်နှုတ်နှလုံးနေကောင်းနေတာ
啊，过年龙刚来又没刚来又不，哎，过年龙没刚来啦，阿古的来的不，刚才一把的呢，过年龙刚来啦，阿古的古的来的不，哎，阿古的来又古的来又啊，这个呀，然后他就看第三，他妈就看第三差的，就看第三眼那的不，哎，就看第三眼那的是吧？我哥啊，又又叫娘面的去，没大路的那么好走，没地路路的那么好走，哎，路没有路，哥啊，你地铁多啊，你不，没地路路你的多。咱们这路没走，现在现在咱们这路没走，这里这山上没有路，都踩点了，好啦。关键在有民营的嘛，都是踩点的嘛，对吧？哎，都看我比武将娘民营的嘛，都也皮啊个，都看我也也踩下来，心里也露出来讲我，我都表来嘛的。那么一点你也嘛没有，这个到都要嘛，都那苦些喏，都看啦，都没有表达啦。哎呦，没都看那边要你了，现在底下孤独是不要面了，没搞你那么天兵呢。这个到没打都看呗，是吧？没有路，就说他后边个在天兵下来没？哎，路边边的，对嘛？哎，路面上不一样，对。面底下我都看路面苦不面目，面白渣的咯，面白渣啦，我面不面目。包路都面白渣的路，面白我想来，白渣啦，白渣的地脚你也别没拿，你不叫面下来，下来人面好的白渣来，别个面面来嘞。哎，路上面阿古多的，都冇，干嘛一把阿一把皮带古多的？哎，一边白，哎，地脚也一边白个，面下来，哎，地脚也一边白一打。没个样板，没个样板，皮带对，哎呦没，你宝马样板大人，哎你都看了没？明了的没？如果说你有，滴滴恰恰将将一面了，就说比较好浏览的，哎比较麻烦。哎你这个，这一几年比如说比如说低的了，哎你这个表单不加呀不？就表单嘛。哎你有年前没有就说头单不加呀不？就说啊，啊不然你应该这样好人家了，不然你应该这样好来，怎么再讲好人家，怎么再讲好来？不理他怎么办？后来你要要过来的，不理他怎么办？后来，比如说，哎，刘那位表单漏来的，表单，然后了，表单漏来的，人家那边哦，你不查比较过，滴滴查查漏到嘛，是没意思比较。但是，哎，那里表的话哦，那边滴滴查查那是哦，过年呢，过比如说五台嘛，你不来说五六台里面，五台里面都是包，是五六表单都干。哎，刘刘啊，哎，刘刘刘啊，都把漏嘛。我他不漏到嘛，偏没有，他没有。那他妈大不了把他阿哥的，那他的六年的现金卡，还没有，这个六年都没有，现在没有。家家的都在有的在都在讲啊，都在讲。不是那都把干不啦？大不了把他阿哥的那是爸爸的，都叫来干嘛？大不了爸爸，爸爸叫来干嘛？阿哥都叫来，好，那就是厉害嘞。好在那干嘛？骨头就把阿姨把骨头的嘞，爸爸。好多都是中国的呀，古德拉都把咱们拉掉嘞，那叫做，干嘛古德古德拉好，听见吗？一把一把古德古德古德拉好，都在那玩没还，玩哪里啊？没干没玩，是不？哎，你都也至少有地皮泥嘛，看那个嘞，那个他嘞，包了没？至少他我们地泥，后来也那个他们包，有没有？他那个他们包了啊，他那里丢嘞，地那里扫地嘞，那里啊古德玩哩啦，包了出来。爸爸露出来呀，古德的裤嘞，我表他好。都看屁事，他得，老给孤独，阿孤独的，表达阿不，老给孤独是给他妈干嘛一把一把孤独的包的他，哪里表达是咯？他和爸爸都表达就是啦，我，我他把他心情不晓得怎么地，嗯，地是的，哎，路么地呢？那是个，你说路啊？哎，老牛你，牛你的，要么就提他把他呢，你说路也，恰那你的，为的他，为的他家的里里一条路，表家出家路，路来，跟没他和瓜家，没他和瓜家就提他把他表来就嘛，其实没他瓜的，有用没有？没得个路过啊，滴滴的个呗，他，你看我大爷，土地皮的不不，哪地啊多来的马路，南美的跑多来没，没得不好看，南美的没跑多来的个啦，阿罗阿罗的，别人肯定比你强吧的，张家肯定比你强吧的，啊，多大肯定比你强吧的，他有多来没毛啦，比你强吧的是比你慢啦不，哎，就是了哈，大爷了，没得不好啦，后头有哈路出来没有，他提到我啦，没得不好喏，哎，提到我啦，没得不好哦，有我嘞，没得不好路出来就行。丢光嘛不，丢光是咯，给别个弄提到那呢，丢了路也，恰那嘞，无地打嘞，哎，无地打嘞，丢了路偷牌嘛，丢了路嘛，没得人理嘛，弄那个伢的呀，点讲也没路标牌，老路的都老你他讲也没不，可丢了路嘞，比方说包皮的下的嘞，丢了标你的水，要不然这个，哎呀，这啥树嘞，这啥嘞嘛，比丢了路那都难偷嘞，哎，偷嘞，滴滴恰恰标那样嘞，那个啥，哎呀，这啥呀，都看哎呀，这啥路水不滴恰怎么办的？你家怎么办啊？你都牙膏呢？都牙膏得抽的，得抽没有？你说了吧？边边边边，你说没得病的嘛？当然是没得病的。
ဒါလေးကိုရေးချွတ်လဲသွားရမယ်ဟောပြောလဲသွားရမယ်လူတိုင်းနေလူတိုင်းနေဒီမှာအဲ့ဒီအတီလေးရပြီနေမှာဒီလိုတော့ကတို့နဲ့အကုန်လုံးလူကများတိုင်းလူကများတိုင်းကဝိတ္တာလေးတွေတိတိတော့လောက်ရမယ်ဘာလို့ဆိုဝိတ္တာမဟုတ်တဲ့ဟာကတော့တိတိတာတို့လေအတိတာကဒီလိုတော့ကနေပြီးတော့လုံနေဘာမှမထူးဘူးဒီပြောရမှာပေါ့အဲ့ဒါဘုဟုနာဒီမှာအဲ့ဘာမှမထူးတာတွေအတူနေတည်နေရတယ်လို့ပြောရမှာပေါ့လုတ်ခဲ့တဲ့မြတွေကိုတိတိချာလည်းကိုယ်ပါလာကိုပြန်ဆန်းစီကြည့်ပါလို့ပြောရမယ်ဟုတ်ပြီဗျာဒီတော့ခုနမေးခွန်းပြန်มาတယ်ဒီတော့မေးခွန်းမေးချက်ပါအားပေးပါတယ်ဟိုဒီကြည့်ပြတိတ်တာပါတယ်ဘာတော့မေးနေဦးပါမေးနေတော့တော့ကြောက်တယ်နားလည်းနေခုနပြောခြင်းကလေးတစ်ခုပြန်နေရယ်ခုမားတိုင်းညာပြင်ခဲ့ပါဒီနာဖိတ်ဖော်ရအောင်အဲ့ပြောချက်တယ်အဲ့ဒီလိုပြန်ပြောပါအမှန်တော့ကိုမားတိုင်းသာပြုပြင်ရပြနာပြင်ခဲ့ပါကိုမားဖိတ်ခေါ်ရပြနာအဲ့ဒီကိုညမှာဖိတ်ခေါ်ရဒါလည်းပြောမယ်စင်တော့မားရင်ပြင်ရပါမားရင်ပြင်ရပါလို့ဆိုတာနည်းနည်းစိတ်ကောင်းရှိတဲ့လူတောင်ဘယ်လိုပြောတာလဲခေါ်တာပြောလို့သွားပြင်မယ်စင်တော့မားမင်းကငါလာချာလုပ်တယ်လို့ဆိုတာပြောတော့ညမှာဖိတ်ခေါ်ရလို့ဒါပြောတာပြောမှာလို့ပြောမှာပေါ့ဥမာဘုကနာဒီလိုလိုထောင်နေနေတော့စားတောင်ရေးတယ်ဒီပေးတာတွေကကိုကမစိုးထုတ်ဝင်နေပေးတာတွေကကိုတော့ရေးလိုက်တဲ့စားတောင်တွေကတချို့ကိုယ်တာမင်းညာပြင်တယ်လို့ပြောတယ်။ပြင်တဲ့အခါကျကိုတော့ဘာလို့လားသူတို့ဘာတိရမလို့ဟဲ့ဘာညာနဲ့ဆိုတာကိုတော့ပြောခဲ့တယ်လို့ဒီလိုတည်ရတယ်လား။ပြောရတယ်ဟုတ်တယ်မမမိမိမလို့အဲ့လိုပြောခဲ့တာကိုဒီလိုပြောပြရမှန်းနေတယ်။အဲ့ဒါတော့ပြောလိုက်တယ်။အဲ့အားနဲ့ပြောရတော့ဘုံပြင်းချလိုက်ပြီးတဲ့။ဒါပြေလို့ဘယ်ရင်ဒီလိုနဲ့။ဘာဖြစ်တယ်မရှိဘူး။အဲ့လိုကပြင်းပြင်းနဲ့အဲ့တော့ချက်ပြောနေတယ်။အဲ့ကောင်းရတော့ဥစဉ်ပေါ်တယ်မကောင်းရတော့ပြောပေါ်တယ်။အဲ့လိုမှချက်ပြောတယ်။ဘာလို့ပြရတယ်လို့ပြောမှာပေါ့လေ။အဲ့ဘုရားကူရေးရင်ဒီရက်တော့မြန်ဥမှာပါဒီရက်တော့ကောင်းဥမှာပါလို့ပြောတယ်ခံမမယ်လို့အဲ့တိုင်းကပြင်းပြနေမယ်ချင်းဒီရက်မြန်ရေးပြနေပါမယ်လို့ပြောရတယ်ကပြောပြတာဘုရားကလည်းပြောတာလို့ဒီလိုမသိဘူးဆရာကမသိဘူးနေပေါ့အဲ့ဒါလည်းအဲ့ဒီလိုမျိုးလိုပြောတာကြားတယ်အဲ့လိုဆိုတော့ဆိုလိုတာကတော့ဟောဒီကနေလို့ဆိုင်းဘုတ်ကြီးရေးထားတဲ့ရတိကြီးလိုပဲနောက်ဆိုရင်ချက်မကြီးခဲနဲ့ထူတဲ့အခါကျတော့ဒီခံနေမှာခံပြီးလို့ဆိုတာမျိုးပြင်ရေးတယ်ဆိုတာမျိုးလိုပဲလူဟာမခံဘူးတော့ဒီလိုတော့ဒီခံတယ်လို့ဆိုတာမားနိုင်တာပြင်လဲပါလို့ဆိုလို့သွားပြင်လို့တော့ဒါဒီလိုတော့ပဲရမလဲလို့ဆိုတာမျိုးအထိကိုလည်းပဲကိုယူထားတဲ့အပိုင်းဆိုင်ရာနဲ့ခြားနေတဲ့အပြောဆိုမျိုးပြောဆိုလာရင်ကိုကအဲ့လိုမျိုးပဲဖြစ်သွားမှာတော့ဒါမင်းရည်ရည်တော့ပြောရဖြစ်မှာတိရတယ်ပြောမဖြစ်ဘူးဟုတ်ပါတယ်တိရတယ်တော့ပြင်ပါပဲပြင်ပါပဲအဲ့တော့ပြူမှာဖိတ်ခေါ်ရဆိုတာဖိတ်ခေါ်တယ်ဆိုရင်လည်းပဲဖိတ်ခေါ်တဲ့အလျောက်တိုင်းကွာနေပြီးတော့ပြူနာရလိမ့်မယ်နော်မပြူနာနိုင်တော့ဘူးဖြစ်တာမယ်နော်အဲ့ဒါလေဆိုလိုတာကတော့ဒါစကလလို့ပြောရမလို့ရှိတယ်ဟိုကိုကတကယ်တမ်းကိုပြောတဲ့အတိုင်းလိုက်လုံနိုင်ပါမယ်လို့ဆိုတာမဟုတ်ဘူးလို့ဒီလိုပြောတာမှန်တယ်ဒီလိုပြောလို့မှန်နေတာတည်တော့ဟုတ်တာပေါ့မှန်နေတာတည်အောင်ကလည်းပဲကိုတစ်ဖက်ကပြောရတာကိုနေချားနာနေပြီဆိုရင်ကိုကလည်းကိုဘက်ကနေပြီးတော့ဖက်ကျွဲပြီးတော့ရက်ထားမှာဆိုတော့ကိုကဘယ်လိုလုပ်ပြီးမြင်မလဲပေါ့ဒါလေမြင်ဘူးဆိုရင်တော့လည်းပဲဒါပြူနာမဖြစ်ဘူးဖြစ်တာမယ်နော်ဒါဒါဆိုလို့ရတော့ဒီလိုမျိုးပြောတာမျိုးကတော့ဟိုအရက်ထဲကကောက်ကလေးတွေကောင်မကလေးတွေကြားရေးကြတယ်လို့ဆိုတဲ့ဟာမျိုးလိုပဲရေးပြပါပါရေးပြပါပါလို့ပြောရမယ်ပေါ့ဆိုလို့ရတော့ကိုပြောတဲ့စကားကိုရေးတဲ့စာကခိုင်းနေရမယ်ခိုင်းနေတယ်ဆိုတာတိစ္ဆာကြနေတယ်ဘယ်လောက်တိစ္ဆာကြနေရမလဲလို့ဆိုရင်တကယ်ကိုကိုယ်တိုင်ရဲ့မြင်ထားတဲ့ဒသနာအရာလားသို့မဟုတ်တကယ်စာထဲပေတဲ့ကနေပြီးတော့ဖျားဟောထားတာတွေအံတားလှတယ်လို့ဆိုတဲ့ဟာလေးကိုကိုကနေပြီးတော့အဲ့မြင်ပြီးတော့ပဲကိုမြန်မာလိုမှုပြုတ်ပြီးတော့ပဲကိုရေးလဲရမလားအဲ့လိုဖြစ်ရလိမ့်မယ်နော်ဥပမာဆိုကြဆိုပတ္တန်တော်ဒက်တိနာမရူပံလို့ဆိုရဲကာရဘုတ်ကလေးတွေ့ပြီးတကလားယုံနာရှိပွားတရားကိုရှားနေတာဒီလိုရေးလိုက်တယ်ဆိုတော့ဒါဒီလိုဥစ္စာလည်းမဟုတ်ပါဘူးတန်ဆင်ဒီလိုဥစ္စာမဟုတ်ပြီမလို့တိတ်ခိုက်နေတာအဲ့လိုပေါ့ကို့ကိုအချင်းကြီးမိဘလို့ဒေါရမောဟရီနဲ့မင်းနေဒါကိုကောင်းကိုဖြည့်ရှင်းပြနိုင်တယ်အဲ့လိုမျိုးပေါ့ဒါဆိုလိုတာကတော့တိစ္ဆာမကြဘူးလို့ဒီလိုဆိုလိုတာပေါ့အဲ့လိုမျိုးကုစိတဲ့ရှိတာနဲ့ရေးလိုက်တဲ့ဟာမျိုးကတော့တကယ်တစ္ဆာကြပါမယ်လို့ဆိုတာပြောဖို့ရံတယ်မလွယ်ဘူးလို့သူပြောတယ်ဟုတ်တယ်ဖြစ်ပါမယ်အမှန်မဖြစ်နိုင်ဘူးဟုတ်တယ်အဲ့ဒါကိုသူတို့ကနေပြီးတော့ကြိတ်ချေးလာပြီဆိုရင်အဲ့ကြိတ်ချေးလာတဲ့ဟာအတွက်ကိုကခံစားရချက်ထွက်လာမှာတော့ထွက်လာရင်ကိုကနေပြီးတော့ငင်းဆန်တာပဲပြန်လောက်ပါပဲဒါဒီခံနေမှာခံပြီးဆိုတဲ့ဘုတ်ပြန်ရမှာပဲအဲ့ဒီတော့မတိရခိုင်မှာတော့ပြည့်လို့ဖြစ်မှာပဲပြည့်ရတာပြည့်တော့မှာပြည့်လို့ရမြဲတယ်ပြည့်တယ်ဘုန်းကြီးပြောတယ်ကွာကွာကြိုင်းနန်းနေတယ်လို့ထင်တယ်ပြည့်တော့မှားတယ်လို့ပြောတယ်ပြည့်မှားတယ်လို့ထင်တယ်ဆိုတော့
ော့ဒါပြန်မှမဟုတ်ဘူးကိုယ်မှမှန်တယ်ချင်းနေဟုတ်တယ်ကိုယ်မှပြင်းရုံတင်တော့မဟုတ်ဘူးစိတ်ကဆိုးအောင်ပါစိတ်ဆိုးတယ်ဆိုတာကတော့ကိုယ်ခံစားချက်ဆိုးဆိုးဝါးဝါးထွက်လာတဲ့အခါကျတော့ကိုယ်ပစားကနေပြီးတော့သူပြောပါများလုံးနဲ့စကားတွေကိုကိုယ်ကနေပြီးတော့ဒါပယ်ရမှာပေါ့ဗျာဆိုးဆိုးဝါးပယ်တာမျိုးပေါ့ဗျာဆိုးလာတော့ဒီစာတကယ်ကိုဘွားရဲ့အလင်းအောင်မဟုတ်ဘူးလို့တူဆိုတာပေါ့ဆက်ဆိုဖြစ်နေတယ်ဟုတ်တယ်ကိုကိုရဲ့အလင်းအောင်မဟုတ်ဘူးပေါ့ကိုကိုရဲ့အလင်းအောင်မဟုတ်တော့လာလှပါလေဒါမျိုးပြောနိုင်တဲ့သူကိုလောကလည်းခုံပြပါပြပါလိမ့်မယ်အဲဒါပေမဲ့လည်းတန်းကြည့်ဦးမှာပဲဆိုပြီးတော့ဆိုင်ဘုတ်ကိုခဲနဲ့ထူရင်တော့ထူတဲ့လူနဲ့တိုးရင်တော့ဒုက္ခတစ်မျိုးတိုးမယ်လို့သူပြောရမှာပေါ့လားအဲသူဒီကရေးချာတယ်သာမူလေးပေါ့တကယ်တော့ဘုန်းကြီးကြည့်တယ်နေပြီအဲ့ဒါကြည့်ပြီးတော့သာမန်တော့22မြင်းတော့ပြီးတော့ဒီကြိုးကဘာလို့နာမည်တက်ဆိုတာအဲ့ဒါကိုဘုန်းကြီးကကြည့်နိုင်တော့ဘူဘန်ပေးလိမ့်ကျွန်တော်ဒီနေ့ဘယ်လိုဖြစ်နေလဲပြီးတော့ဟုတ်ပါတယ်အဲ့ဒီဒိတ်တော်ကဘာဆိုတာကြားဘူးနေတာတော့ကြားပါပြီမောင်ကျောက်တိုင်ကိုပေးထားခဲ့လို့တော့မောင်ကျောက်တိုင်ကတော့ကြိုက်တယ်လို့ပြောတာကိုပြီးတော့ကြားရပါတယ်ကြိုက်တယ်လို့ပြောလို့မလို့ဒီနေ့တော့တောင်မှဘုန်းကြီးနဲ့ဒီကစားတော့ရလာပြီမကြောက်တိုင်ကြီးကိုလည်းအင်္ဂါနေတိုင်းတွားတွေ့ရဲ့အလေးထားရှိတယ်ကိုခေါ်ဆိုတာတွားတွေ့တော့ဘုန်းနာတော့သူကြည်ညိုတယ်ရာပေါ့ခါရဲသူတို့အဲ့လိုမျိုးလိုတော်လှန်ပြီးမှနင်းနေနှိုင်နာကိုကြည်ညိုတယ်ရာလို့ပြောလို့ကိုခေါ်ဆိုတော့ကိုကိုတွန့်ပြီးတော့ကုတ်လာခဲ့ရတယ်လို့ပြောတယ်ဟင်ဒီကတော့တွားတော့မယ်ပေါ့ဘောကတော့အခုထိကြည်ညိုနေဆုံးရှိသေးတယ်ပေါ့ဘာကိုကပြန်မပြောမိအောင်ကိုလှုပ်ပြီးနေလာခဲ့ရတယ်လို့ကိုခေါ်ဆိုတာပြောရတယ်ဒါအေးတော်သေးတော့မဟုတ်ကွာလို့ဒါဆိုရင်တော့လို့အဲသူကတော့မကြောက်တိုင်ကတော့ကြည်ညိုမှာပဲဘာလို့ကြီးညိုလာလို့ဆိုရင် तू ကမဟာနာကိုကြိုက်တယ်ထေရဝါဒတွေကို तू ကတော့ပြောစင်တဲ့ရွှေရှာဆက်ဆုပ်တယ်အဲလိုဆိုတော့မဟာထေရဝါဒကိုညှင်းဆန်ပြီးတော့ဒီလိုနေနေဝတ်နာဒီလိုနေဝတ်နာနေနေနာကိုတိုင်းကိုက तू ကတော့ဒါကြိုက်တဲ့ဟာတွေမှာပါတယ်ပေါ့ပြီးတော့သူအချင်းလဲမောင်ကျောက်တိုင်တို့ကလည်းပဲစိတ်ချမ်းတယ်စိတ်ချမ်းတယ်ဆိုတာနန္တရားကိုတော်တော်ကိုးစားတယ်ပေါ့ခုနကမေတ္တာတို့ဘာလို့ဆိုရင်သူတို့ဆိုရင်သူတို့အခွင့်အရေးတွေတကဘာလုံးမှရှိတယ်တကဘာလုံးရဲ့အနိုင်နိုင်ကမှ24နိုင်မပြတ်မေတ္တာပို့သူကလည်းတနည်းဖို့တယ်ဘယ်နည်းလို့တော့မသိဘူးအဲလိုမျိုးလို့ဖို့နေတယ်ပေါ့အဲ့တော့သူကစိတ်တိတ်ဆန်တယ်ပြောစင်တော့ဘုရားကမတည်သေးဘူးလို့သူပြောရတယ်အဲလိုမျိုးလို့တိတ်တိတ်ဆန်တဲ့သူတွေဆိုတော့ကိုခင်မဆိုးကလည်းပြောတယ်လေခင်ဗျာဗျာဒီတိတရားတွေတိနေတာနဲ့ဘယ်နဲ့ကြောင့်ရုပ်ဝါဒဖြစ်နေရတာတုံးလို့ကိုခင်မဆိုးကပြောတယ်လေဒါအဲလိုပဲကျုပ်တို့ကလည်းပဲရုပ်ဝါဒီတွေလို့ဆိုတာလို့သူတိနေတယ်ပေါ့အဲလိုကိုခင်မဆိုးကတော့ပြောပါတယ်ဘုန်းကြီးကတော့ပြောဦးတယ်လို့ဘယ်လိုပြောဦးလဲဆိုတော့တို့ကတော့အလေလက်ဖြစ်နေတာဆိုတော့ယုတ်သမားကြည့်လိုက်ရင်နာဝါဒီနန္ဒမားကြည့်လိုက်တော့လေယုတ်ဝါဒီနဲ့တို့တော့ဘသူမှအကောင်းအမြင်မခံရဘူးအလဲရလို့မြင်းကိုမြင်မခံရဘူးလို့ဆိုတာမျိုးကိုသူတွေးမိတယ်လို့ဆိုတာမျိုးကိုပြောရတယ်ဗျာအဲအဲ့လိုပါပဲသူဒါကိုတော့ပြောတဲ့စာကိုလည်းပဲသူကြိုက်တယ်လို့သူပြောရတယ်ဗျာအေးကြိုက်တယ်လို့သူရင်လေကြိုက်တဲ့အတိုင်းလုံးသိပေါ့ကွာလို့သူပြောလိုက်တယ်ဗျာအဲဆိုလိုတာကတော့အဲ့ရာကိုဒီလိုဖတ်လိုက်ရင်တော့လေမားတာပဲတွေ့ရမယ်လို့ဒီလိုတော့ထင်တယ်ဘာလို့ဆိုကိုရောလဲစိတ်ဆန်တယ်အဲ့လိုစိတ်ဆန်တဲ့အတွက်လည်းပဲအဲ့လိုပဲဖြစ်မယ်လို့ဒီလိုထင်တယ်တူမောဖော်ရနေဂျင်းဖော်ရနေသဘောကျတဲ့လူဖော်ရအေးပါလားဒီတော့သူငေါ့ကြောက်တိုင်ကိုရှင်လုံးနေရရှင်ဖုံးမင်းမှာခဏခဏချုံပြီးအာသူ့လည်းမမှတ်မိပါဘူးဒီတော့ဇာတ်လမ်းတော့သူ့ရဲ့ရှင်နဲ့ဇာတ်လမ်းတော့ပြီးလို့နေစဉ်သူရှိတယ်အဲ့လိုကညောင်ပြန်တွေ့ကြည့်မှာဒူရာအဲ့တုန်းကဆိုရင်တော်လေးညှင်းဆန်နေသူသဘောကျတဲ့လူကဘယ်တော့ဆိုမှမသိဘူးပြီးတော့ညောင်လည်းမမှတ်မိဘူးအဲ့သူ့ကိုရှင်ဖုံးမင်းလည်းမှတွေ့နေရအာဒီကကြောင်ကြောင်ဒီပါလို့ကျိုးရုပ်ကသူအမေကမကြောက်တယ်မကြောက်တယ်ပြန်ဒီကဒီဟာလုပ်တယ်ဆိုသူကခဏခုပြည့်လုပ်ချင်ရင်ဒီခုကလုပ်ဖို့လို့ဒီလိုဒီကစားအုပ်တွေဒီဘုံကြီးပြေးလိုက်တယ်ဒီခုကဒီကသူပြောင်းဆက်လို့မရဘူးအော်ခုတော့မှဒီပေါ်မှာတော့မှစောက်တော့ကတော့ပါဟုတ်ပါတယ်ဒီလိုလုပ်ပေးရတာရှိသေးတယ်အဲ့ဒါမဆိုးတော့ဘရတော့နောက်ဆုံးပိတ်သွားတဲ့အခါမှာသူကတနည်းအင်္ဂါနေတိုင်းအင်္ဂါနေတိုင်းအဲ့ဒီကိုရအောင်ရှိရင်သွားတွေ့တယ်သူကသွားတွေ့တော့ကတော့ပေးလိုက်တယ်အမကန္တာကြီးမိထားတယ်အဲတခုမှဒီလိုနဲ့သူစားသူအပြောင်းဖတ်လို့မရဘူးဟိုလာလေးနည်းနည်းလှမ်းကြည့်ရတယ်နည်းနည်းလှမ်းကြည့်ရတယ်သူကဒါကြောင့်လည်းကြိုက်သူကြိုက်ခေါ်လိမ့်မယ်အဲတိုင်းတော့ပဲအောင်ပြီးတော့သူရဲ့အတိညာဉ်တော့ပေါ့လေဘယ်လိုမှဒီလိုလဲဒီဘက်ကြားလို့မရဘူးဒါပေမဲ့ခုနကဆိုဆိုမြေတားစားလေးကိုသူကဒီဘက်ကြားခုနကလည်းတောင်းပေါ့လေအဲ့ဒါကဒီလိုနဲ့ဆက်ပြီးမပြောဘူးသူကမျက်ရည်နဲ့ပြောတာကိုရှင်းပြောတယ်အဲသူဒီကမြေတားလို့ပေါ့ဒီစိတ်စားသူမြေတားလို့ခွင့်ပြုအဲ့ပေါ်မှာသူတို့ကဆိုင်ဝင်တွေဖြစ်နေတာဆိုတော့အဲ့ဒါလည်းသူတို့ကအကြည့်ပြောနေတယ်အဲ့ဒါလည်းဒီတဲ့အတန်လေးကြားတော့သူကတဘောကြသွားတယ်သူဘောလောက်သူကတော့အဲ့လိုပဲတွေးပြီးတော့ခုနကဟာတော့သူကမတွေးပြီးဘူးသူကလည်းပြောတယ်ဒီကတော့ဖွင့်နေတယ်သူကပြစ်တာကြောင်းဒီက
ဒီမေတ္တာနဲ့မဲ့ခင်ကိုသူကရှင်းပြောတယ်မေတ္တာရတယ်မေတ္တာကိုဘယ်လိုမှထားပြီးတော့ပြောဘူးရဲ့ဒီတရားဝါဒထားပြီးပြရတဲ့ဒီတရားကဒီလိုမေတ္တာကိုပြောတာလေဆိုတော့တဲ့ပြောတော့ကျော်ရစ်ကသဘောကျတယ်ဆိုတော့အဲ့လိုတော့ပြောဘူးရဲ့ပြောတော့ဘုရားတွေပါတော့ဘုရားခုနပြောတဲ့လူအများနဲ့ဆိုင်တဲ့စကားကိုချုံပြီးတော့ပြောလိုက်ရတဲ့အကြောင်းကဘုန်းကြီးပြေတယ်မှာရင်းနဲ့ပတ်သက်တယ်ခဏခဏပြောလို့ပါဘုန်းကြီးဒီတရားသိလာတာဟာဟုတ်လားငေရမထားရတယ်ဒီပြီးတော့ဒီဖြစ်ကိုရောက်လာတာဆိုလိုလို့ပြောရတဲ့တချို့အားတွေကလည်းဟောဒီဟာလေးကြားရင်လို့အကုသိုလ်ဖြစ်နေတာကုသိုလ်လေးဖြစ်သွားရင်တပိဋ္ဌာန်မိုက်တွေသူကတရားသားရော့သွားတယ်နိုင်နေတယ်ဆိုင်ကောင်းတယ်ပေါ့လေလို့အဲ့လိုခံယူချက်ကအရုံမှာအများနဲ့ရှိဘယ်လိုပြောရမလဲဆိုတော့အရှိဝိကိုကြည့်ပြီးတလားမလျှောက်တတ်ဘူးပေါ့လေဒါမှမဟုတ်ဘုန်းကြီးခဏပြောတယ်လို့တကယ်ကိုဒီပြစ်စာချီချီရောက်ပြောရတာကအဲ့ဒါတော့နားရှိတဲ့သူပဲဒီမှာပဲလို့ကိုယ်ကပြစ်စာတရားတွေဘယ်လောက်ပြောနေနေလဲသူနားမရောက်ဘူးချင်းချားလို့ကိုမရောက်ဘူးအဲ့ဒါလည်းနေပြီးတော့တော်လေးတွေးနေရှင်အင်းတို့နားကြည့်နေသူကဘုန်းနေတိုင်းဘုန်းနေတိုင်းသွားကြပြီးတော့ဟုတ်ရတာပဲတတိုင်းမလို့သူလည်းပေါ့လေမေတ္တာဆန္ဒသူကျမ်းမှာရေးချိခိုက်တာနဲ့သာရေးသူခန္ဓာရေးရှိပုံတရားချူလိုက်ကြတယ်တော်တော်အားရတယ်တတိုင်းမလို့ဒီအယူဆဲနေကြတယ်သူဟာကမရှင်းမရှင်းကြီးလူဖြစ်နေလို့အဲ့တော့သူဘာပဲဖြစ်ဖြစ်လေသူဒါလေးကြားလို့ရရင်သွားတော့ပြောလို့ပေါ့ဒီမိတ္တာမိုက်ဆိုးနေတဲ့ထဲကအဲဒီကြသားရော့သွားဟုတ်လားဒီကြသားရော့သွားချွေးနေတာတုံးတယ်လို့ပြောပါလေလို့အဲ့လိုလေပြောရတော့တွေးမိတယ်ကျစ်စာဆိုင်သွားအောင်တိသွားလိမ့်မယ်လို့တော့မညော်တဲ့မှာဘာလို့ကူအများတန်းဟောပြောနေတယ်ဒီကုဒ္ဓမကတော့မှပေါ့လေမင်းရဲ့ဟောတာသူတို့ရှင်ဟုတ်လားဘုန်းကြီးနဲ့တခါတော့တွေ့လိုက်တာနဲ့ဟုတ်လားဒီနေ့တော့တွေ့လိုက်တာနဲ့ဒီအစိုးရရောမြန်မြန်ပေါ့လေပြုတ်သွားတယ်လို့ဖြစ်ပေမဲ့ခုနကဘာဝင်ကြခန်းကြတော့တော့ကိုသာကျူတာတယ်ဆိုတာတွေ့ရတယ်တွေ့ဘူးလော်လေလေးမဟုတ်ဘူးဆိုတာတော့ပြီးတော့တော့ပေါ့ဘူးလေ။အဲတော့ကျော်ရဘုန်းကြီးပြောတယ်ပေါ့လေကြားတော့တော့ကိုဘုန်းကြီးနဲ့ပြောနေတယ်ခဏခဏပေါ့လေမြန်မြန်ဆွေးနွေးတာဘုန်းကြီးကတော့ဓာတ်ဆောင်ပြတကယ်ကိုသာတော့တုံ့ပြန်တကယ်လုံးနေတယ်။ဟုတ်ပြီအဲ့ဒါဆိုရင်ကတော့အဲ့ဒါလိုမျိုးလို့လောက်ကိုကျူတာပါလို့ပြောရမယ်ဗျာ။ပြီးတော့လည်းပဲဒါမန္တလေးကိုဒါဆိုရင်တင်းကြော်လာတာအဲ့လိုဆိုလို့ချင်းတို့ရောက်လာမယ်ဗျာ။နောက်လာတက်နေသည်များဒီဒါတွေဒီတို့တို့ကလုံးဝပြင်းညက်နေအောင်ဆင်းနေကြမယ်။အဲ့လိုမျိုးလို့ဆင်းနေကြလို့ဒီတို့တို့ကဘုန်းကနာလူတွေကိုနာတိလာလည်းပေးမနေနဲ့ပြောမစင်တော့။ချိပတိလာလည်းပေးမနေနဲ့မေတ္တာလည်းပို့မနေနဲ့ဒီလိုပြောချင်တယ်ပေါ့ဗျာဒါ။ဘာလို့ဆိုရင်တော့ဒါတွေတို့လောက်တတ်ပြီးသားတယ်။အစားတော့ကလေးကတို့တည်ပြီးသားတယ်ဗျာ။အဲ့ဒီတည်ပြီးသားတွေကိုဒီတို့ကတို့ဘာလဲရက်ကလေးမတောင်းနဲ့လည်းပြောမနေနဲ့တောက်တောက်ဆမ်းမြန်မြန်ကိုကတော့သူ့ကိုပါပြောရမယ်ဆိုရင်တော့တိစ္ဆာလေးပြောအောင်ပါပဲကွာတိစ္ဆာလေးပြောအောင်အေးတိစ္ဆာပြောလို့မင်းနားလဲနားလဲငါတို့နဲ့မဆိုင်ဘူးမင်းငါတို့လူတော့မဟုတ်ဘူးငါတို့နဲ့ကမင်းမပတ်သက်တဲ့လူလို့သူ့ကပြောမစင်တော့တကယ်ပြီးပြင်းပြင်းရွေးရှင်ပြီးတော့ထုတ်အောင်မယ်ခါမှာစကွဲတွေရောတဲတွေရောဒီလိုလုံးလို့မရဘူးစကွဲတွေရောတဲတွေရောလုံးနေဒီလိုဘာမှလုံးပြမှာမဟုတ်ဘူးဒီစကွဲတွေတဲတွေညှိနေတာနဲ့ဒီလိုကဒါဝင်ဖြစ်မှာပဲအဲ့လိုပြောမစင်ဆိုကြပါလို့ရာကိုရောနားလေးနေနေတယ်မလေးနေနေတယ်ဆိုရင်မလေးမလာကြပါမယ်။ဘုရားတို့ဒီတော့ဘောကြမှာနေနေတယ်။ကိုတော့ဒီရန်ကုန်တော်ကျောင်းမှာနေနေတယ်။ကိုနေကနေရောက်လာရင်ဒါဒီတော့ဒီရောက်လာကြ။မလေးတို့ဒီတော့ဒီရောက်လာဆိုဒီတော့ဒါပြောတာ။အဲ့လိုပြောတော့တို့တွေကတရားကိုတိအတိအတိအတိတိတရားဖြစ်နေ။တို့ကလိုချင်တယ်။အဘုဒ္ဓဒီကိုတရားနာလဲလို့ရှင်ဘုဒ္ဓအဲ့ဒါပြောမှာပေါ့။အဲ့တော့ဒီတော့တွေ့တယ်။အဲ့တော့လို့ငါနာဒီကတို့ဘာချိုးစရာတခုမရပဲနဲ့ငါကြီးမလာဘူးပါလို့။ကနားကြီးချိုးစရာတခုရလို့သူတို့ငါးကြီးလာတာလို့ဘုန်းနာဒီနားမှာရှိနေတာတိပါလေရဲ့မယ်ဘုန်းနာဒီမှာချိုးစရာတခုမရလို့ဘုန်းနာဒီမှာသွားတာလို့ဒီလိုမြင်နေပေါ့ဗျာဒီဒီနောက်ပိုင်းမှာအဲအဲ့လိုမျိုးဆိုတော့အဲ့လိုမျိုးလို့ဖြစ်ဖို့မကောင်းတကယ်တော့ကိုကကိုကြီးကိုလာတဲ့လူတယောက်ဆိုဒီလိုဆိုတော်တော်ပင်ပန်းခံနေလို့ပြောကြတယ်ဥယျာဉ်လို့ဆို7နှစ်လောက်ရောက်လာရောက်တဲ့အချိန်အစပြီးတော့ဒီဆက်ကိုသူတို့နှိပ်ထားပြီးတော့သူစကားပြောတော့မှာနားနာကြီးဘယ်လောက်ဒီသူတို့နေတယ်ညနေ9နာရီဘယ်လောက်ဒီတော့တလုံးမှမပြောင်းဘူးပြောသွားတို့ပြန်လာတယ်လို့ပြောဆိုရင်ဖလက်ပြနေပါလေ။နောက်တစ်နေ့တခါတည်းဥပဒကတယောက်ရောက်လာတယ်ဆိုတာ။အဲ့ဒီတယောက်ကလည်းရောက်တဲ့အချိန်ကနေပြီးတော့စပြောနေတယ်။ဘာလို့ဆိုသူတို့တွေလေးဘူးလို့ဒီလောက်ကလေးတွေ့နေရတဲ့အချိန်ကလေးမှာသူတို့တစ်ထက်တစ်ဆန်းထက်ဆန်းတကယ်မကြဘူးသေးတဲ့ဟာကလေးတွေမှာတိသွားပါသေးတော့လို့ဆိုတဲ့စိတ်ထားမျိုးနဲ့ပြီးတော့ခရီးရေလုံးဝတို့တို့ပြောနေတာ။ပြောဆိုရင်သူတို့ပြန်သွားအာညောင်းပြောပဲ။ပြီးတော့ပြန်မှမာတယ်လား။အဲ့တော့သူကတော့အဲ့လိုမျိုးလို့ဒီလိုလောက်ကြရလိမ့်မယ်လို့ပြောတာပါ။
သူတို့တည်ပြီးသားပြောနေလို့သူတို့လှုပ်တတ်ပြီးသားပြောနေလို့တော့လေသူတို့မလှုပ်ချင်လို့မလှုပ်တာလှုပ်တတ်ပြီးသားအဲသူတို့မလှုပ်ချင်လို့မလှုပ်တာသူတို့တည်ပြီးသားအဲ့ဒါကိုဒီလိုတော့ပြောနေလို့တော့လေသူတို့ဘာထူးမှာလဲဘာမထူးရင်သူတို့ကလည်းဘာမထူးဆိုပြီးတော့ပဲနေမှာပဲပေါ့အဲ့တော့ဒီလိုတော့ကလုံးဝသူတို့မသိသေးတဲ့အစ်စ်အစ်ကလေးတွေကိုတကယ်ဖျားကပဲဟောခဲ့တဲ့ဒီတော့အတားကမဟောတဲ့အစ်စ်အစ်စ်အစ်ကလေးတွေကိုဒီလိုတော့ပြောပေးနေရမှာပဲအဲ့ဒီအစ်စ်ကလေးတွေကိုပြောနိုင်ဖို့ရန်အတွက်လည်းပဲဒီလိုတော့လေအတိတ်တက်နေရလဲအဲ့လိုတက်နေတဲ့ဟာလေးတွေကတော့ဆိုကိုကထူးဆန်းကြီးလို့တင်နေရတာမဟုတ်ပါနဲ့သူတို့အတွက်တော့တော်တော်ကောင်းမွန်နေတဲ့အတိဖြစ်နေတယ်တော်တော်ကောင်းမွန်နေတဲ့အတိဖြစ်တဲ့အတွက်သူတို့တည်ရင်သူတို့ဒီမှာလည်းမထားဘူးသူကလည်းတစင်ဖြတ်ပြီးတော့ဒီလိုပဲ꽈သွားတာပဲကွာဒါအဲ့ဒီလိုဆိုတော့ဒါဒီလိုမတည်ခင်တင်းနေမှာထိုင်းနေဘယ်နေရာထိုင်းနေနေသူတို့လုံးရအပြည့်ရှိနေတယ်လို့ပြောချင်တယ်အဲ့တော့ဦးနာမောင်သာသွားမလားမသွားရနေလည်းရတယ်အာခရီးသွားမလားမသွားရနေလည်းရတယ်ခြေဦးသွားမလားမသွားရနေလည်းရတယ်ဒီနေရာပဲထိုင်းနေလိုက်လို့ရှင်ဒီနေရာမှာလူတွေကတခါကိုစုပြုပြီးတော့လာနေကြတာအဲ့လိုလာနေကြလို့ရှိရင်လာတဲ့သူကိုတော့လက်မလွတ်အောင်ကောင်းနေပြီတစ္ဆာချက်ကလေးတွေကိုပြောပေးပါအဲ့လိုပြောပေးလို့ရှိရင်ဒါသူတို့တွေကတစ္ဆာတိသွားပြီဆိုဒီတစ္ဆာဖြောက်ရတာမဟုတ်ဘူးပြောရဆိုကွန်မြူနီဖြစ်တဲ့သူလေးတွေကာလမကဘာပြောလဲဆိုတော့သူလောကကြီးကိုမြင်သွားတယ်ဘယ်လိုမြင်သွားလဲဆိုတော့လောကကြီးမြင်ချမ်းဘူးလေဘယ်လိုမြင်ချမ်းလာလို့ဆိုလို့ရှိရင်အာလူမွဲတွေနဲ့ပစ္စည်းရှိတဲ့လူတွေနဲ့ပฏิပတ်တာဖြစ်နေတယ်ပစ္စည်းရှိတဲ့လူတွေကလူမွဲတွေကိုဖိနေတယ်လူမရရလည်းပဲမခံနိုင်ဖြစ်ပြီးပြည်ရှိတဲ့လူတွေကိုတော်လာနေတယ်။အဲဒီလိုမျိုးအပြန်အလှန်ပဋိပက္ခဖြစ်နေတဲ့အတွက်ငြင်းချမ်းဘူး။သူဒုက္ခကိုဒီလိုပြောတာလေကွာ။ဟောသူဒုက္ခပြောကြတာလူတယောက်ကိုပြောလိုက်ရင်တိုင်းနဲ့နားလေသွားတယ်။ဩဟုတ်တယ်ဒီဟာတော့ဟုတ်တာပဲလို့။အဲလိုနားလေကကဲကောင်းပြီဒီလိုဆိုရင်ဒီဒုက္ခငြင်းအောင်ဘယ်လိုလုပ်ရမလဲ။အရင်းရှင်ဆိုတာမရှိမှဖြစ်မယ်။တွန့်နေမြင်တိုင်းအရင်းရှင်ရှိရင်ပြည်ရှိမဲ့တွေကိုဖိနေမှာပဲ။ပြည်ရှိမဲ့တွေကလည်းပဲမခံနိုင်တဲ့အတွက်အရင်းရှင်ကိုလှမ်းမှာပဲ။အဲလိုဆိုရင်အရင်းရှင်မရှိမှဖြစ်မယ်။အရင်းရှင်ကတမှုရတယ်ကောင်းပြီအရင်ရှင်မရှိအောင်လုပ်တော့ဗာနဲ့လုပ်မလို့လို့မေးရင်အရင်ရှင်မရှိအောင်ဆိုရင်ကတော့အရင်ရှင်တွေကိုအားပေးနေတဲ့အာနာရှင်အာနာရှိတဲ့သူတွေမရှိဘဲနဲ့ပြည်စည်းမဲ့တွေအာနာယူရမယ်ဒါမက်ကပဲပြည်စည်းမဲ့တွေအာနာယူတာမက်ကပဲအဲ့ဒီပြည်စည်းမဲ့တွေအာနာရရင်အရင်ရှင်ဆိုတာကိုအားမပေးတော့အားမပေးတော့လို့အရင်ရှင်ဆိုတာပျောက်သွားပြီဆိုရင်ညှောတာပဲညှိတာဟုတ်ဆိုအရင်ရှင်နဲ့ရင်းမဲ့ရဲ့တိုက်ပွဲဆိုတာညှိတာအဲ့တော့ကဘာကြီးကအဲ့လိုမညှိချမ်းနေတာပါတဲ့အဲ့လိုဖြစ်တဲ့အတွက်အရင်ရှင်တွေကအကုန်ညှိပြီးသွားပြီဆိုရင်အရင်ရှင်တွေကိုညှိနှိုင်လောက်တဲ့ပြည်စည်းမဲ့အာဏာတွေကစိုးရတယ်ဖြစ်နေထူထောင်ပြီးသွားပြီဆိုရင်တဲ့ဒါလောက်ကြီးမှညှိချသွားပါပြီသူပြောချက်ကလေးကရှင်းနေအောင်ပြောဆိုရင်ကွန်မြူနီတီအောက်ကိုပြလိုက်လို့ရှင်တန်းနေတယ်ကွန်မြူနီတီကဟုတ်တယ်ကွာဟောဒီနည်းမြင်မရှိဘူးပြည်စည်းမဲ့အာဏာထူထောင်တာအမြင်မရှိဘူးမြင်တယ်အဲ့လိုမြင်တော့ဒီပြည်စည်းမဲ့အာဏာထူထောင်တာဘလောက်ခက်တယ်လဲတိတ်ခက်တာပေါ့တိတ်ခက်ပြီမလို့ရုပ်ကိုလုံးတယ်သူတို့ငတ်ခံပြီးလုံးတယ်ဆိုတော့မလုံးတယ်ကြာအကူမင်းဆိုတဲ့သူတွေကအဲလောက်ဒသနာမှာပြတ်သားတော့တဲ့သူလုံးကြတာလို့ပြောတော့ဒီလိုရဲ့အခုဗုဒ္ဓဒသနာသူတို့လောက်အန္တရာယ်မများဘူးဘာလို့လဲတော့အာနာရှိတဲ့အစိုးရကိုဖြတ်ပြီးတကလားပြည်စည်းမဲ့အာနာထူအောင်ဖို့ဒီလိုတော့မကြိုးစားဘူးအဲလိုမကြိုးစားတဲ့အတွက်ဒီလိုရဲ့ခုနတစ္ဆာပေါ့ဒုက္ခရဲ့သမှုရဲ့နိရောဓရဲ့မဂ္ဂရဲ့ဖြစ်တယ်ဟောဒီတစ္ဆာဒသနာကအပြည့်အမြင်လို့ရှိရင်ဒီလိုလူတွေလောက်ကိုလုံးတယ်လို့ပြောချင်တယ်ဒီလိုပြောတယ်ဟိုစောလွင်ကိုပဲပြောပါတယ်တော်တယ်လို့နောက်လူတွေကလို့တရားရရဲ့ဆိုရင်တရားကိုလေပြောနေတဲ့လူလုံးမှာမဟုတ်ဘူးကွာလို့တရားကိုဘဝနဲ့လုံးသွားတာအခုငါတို့လူတွေကလို့တရားရရဲ့ဆိုရင်တရားလေပြောနေတာကွာလို့တရားလေပြောနေတော့သူတို့ကတရားဟောဆရာပဲဖြစ်တယ်ကွာလို့တကယ်တရားဆောင်သူမဖြစ်ဘူးလို့ဓမ္မကတိကပဲဖြစ်တယ်လို့တကယ်မင်းခိလူတွေဟောက်တရားရကြည့်လို့သူတို့တရားလေပြောတဲ့လူလုံးမှာမဟုတ်ဘူးလို့သူတို့ကဘာလို့လုံးမှာဆိုနတ်ကတော်လို့လုံးမှာသူတို့ကိုယ်တိုင်နဲ့ယုံသားပြီလို့ဆိုတဲ့အခါကျတော့သူတို့ကိုယ်တိုင်တခါတည်းနဲ့ရဲ့အလုပ်ကြီးတွေကိုပြုတ်သွားတော့မှာလို့အဲလိုပြုတ်သွားပြီဆိုလို့ရှိရင်မင်းဒါသူတို့နောက်ကလူကတော့အလို့လျောက်တာဒါတစ္ဆာတိတဲ့လူဖြစ်ကုန်မှာလို့အဲ့တော့ဒီလိုတို့ကအဲ့ဒါကိုဆဲလက်မတ်တာဥချပြီးလို့ဖို့ကောင်းတယ်လို့ဒီလိုပြောချင်တယ်အဲ့တော့ခင်ဗျားဒီလိုကြည့်တာတကယ်လုံးကြုံကြုံနေရပြီးတော့တော့ခင်ဗျားတကယ်လုံးအဲပေးရမှာပါလူချင်းချင်းမတရားမတရားဆိုရပါလူလေကျုံမပြူလူသားလေကျုံမပြူလေအကြောင်းပြောအတွေ့အဲ့ဒါရဆရာဆရာရလူရဲ့မှာအကြောင်းမသိလို့ရောက်လာတယ်ဟုတ်လားအဆွဲတွေဖြစ်တဲ့အတွက်လူမဟုတ်တာတွေဖြစ်တဲ့အတွက်လူရဲ့ကနေကုန်သွားမယ်ပါလေအဲ့လူရဲ့မှာရှိနေကြမှာပါလေလူတွေတယောက်နဲ့တယောက်ဟုတ်လားယူရချမ်းသာခြင်းစိတ်ဟုတ်လားယောက်ကလေးတော့တနေ့ညာကြပြီးခြင်းစိတ်လူသားအောင်မြင်ကြတယ်ဥပန်းကြခြင်းစိတ်ဟုတ်လားအဲ့ဒီလိုမှကိုမတက်နိုင်လို့ရင်လည်းသူလုံးတဲ့ရင်ကြရတဲ့ဆရာညင်းနေတဲ့တောက်ပြခါစိတ်အဲ့လိုလူသားတွေနေသွားရမယ်အဲ့လိုလူသားတွေနေသွားတာဟာအမှန်တရားအဲ့လိုတဲ့ကိုယ်တဲ့သူ့ကျိုးမရှိရဲ့သူ့ကျိုးမရှိရဲ့အလုပ်တွေပြောရင်အတွေ့တွေဟာ
ကဒုက္ခကြီးအဲဒုက္ခကြီးကဒုက္ခလောကကိုကုန်သွားတာဘာလို့ကုန်သွားမှာဘာလို့ကုန်လဲဒီမဟုတ်တဲ့အတွက်ဒီကနေကုန်သွားလို့ရတယ်ဒါပြီးတော့ဒါနားပြောချင်တာဒီခွန်းတွေကဘယ်လိုပြီးတယ်ဘယ်လိုဖြစ်တယ်ဆိုတော့ဒုက္ခဘုန်းကြီးကုတိရလောက်ပေါ့ဒီကလေးကောက်ချက်ချပြောင်းမှန်တော့ဒုက္ခနဲ့သမှုတရားလွဲနေတယ်လို့ဒီလိုပြောရမှာဘာလို့စင်တော့လူတွေရဲ့ကိုယ်နှုတ်နှလုံးမတရားတာတွေလူတွေကနေကြောက်သွားရမှာဖြစ်တယ်ပေးရမှာဖြစ်တယ်အဲဒါလိုပဲနောက်တစ်ခါကိုယ်နှုတ်နှလုံးနေတရားအောင်တော့တောင်မှလဲကာမအငဲ့ဆောင်းနေတရားနေတာယူပအငဲ့ဆောင်းနေတရားနေတာအာယူပအငဲ့ဆောင်းနေတရားနေတာအဲ့ဒီတရားတွေလည်းပြောရမှာဖြစ်တယ်လို့ဆိုတာပြောပြောသွားတာပေါ့ဗျာဟုတ်ကဲ့အဲ့ဒီလိုပြောသွားတာဆိုတော့ဟုတ်တယ်အဲ့ဒီလိုမျိုးလိုသိပြီလာတာမဟုတ်တော့အဲ့ဒီအတိတ်ပဲမျိုးပဲနားလဲရမှာပါအဲ့ဒီပေးရမှာဆိုတော့အဲ့ဒါကပယ်ဖို့ရန်အတွက်လွယ်ပါမလားပေါ့ဒါတွေကိုပယ်ဖို့ရန်ဆိုတာကသူ့ပြစ်လာနေပြီကဲကိုကနေပြီးတော့ကိုနဲ့မတရားတာအဲဒါမှမဟုတ်လည်းပဲကိုနဲ့တရားဟုတ်တော့တောင်မှလည်းပဲခုနကကာမအငယ်ဆောင်ယူပါယူပါအငယ်ဆောင်နဲ့တရားနေပြီဆိုတော့အဲ့ဒီတရားတာပယ်လို့ရပါမလားပေါ့ဘာလို့လဲဆိုကိုကြိုက်လို့မှလုံနေပြီဆိုတော့ပယ်လို့ရပါမလားပေါ့ပယ်လို့ရပါမလားဆိုတော့ तू ကပယ်ရမယ်တရားမဟုတ်ဘူး तू ကပယ်ရမယ်တရားမဟုတ်ဘူးဆိုတာဘာဖြစ်လို့လဲဆိုရှင်ဒီတော့ဒီအကုသို့မကောင်းမှုကိုလုံလုတ်ပြီးတော့ဒီတော့အကုသို့မကောင်းမှုလုတ်တာလုတ်တော့ပြီးမှကွာလုတ်ပြီးတာမသိတာလုတ်ပြီးမှတိတာဆိုတော့ဘယ်လိုလုတ်ပဲမလဲပေါ့အဲဒါလိုပဲခုနကကာမယူပါအာယူပါကုသို့ဒီတော့ကလုတ်ပြီလုတ်တော့လုတ်ပြီးနေလုတ်မှတိတာလုတ်ပြီးမှတိတာလုတ်ပြီးမှတိတာဆိုတော့ဘယ်လိုလုတ်ပဲမလဲပေါ့ဘယ်လိုလုတ်ပဲမလဲလို့ဆိုတော့ကဲမလုတ်ညာပဲမလားပေါ့လုတ်ညာပဲမလားဆိုမလုတ်ညာလည်းလုတ်မှမလုတ်သေးဘဲနဲ့ဘယ်လိုလုတ်ပဲမလဲပေါ့လုတ်ညာလည်းဘယ်လိုမရဘူးလုတ်တော့လည်းပဲသူ့ဘာသာသူ့ကိုသူပျောက်သွားတာဆိုတော့ကောဘယ်လိုမရဘူးသူ့ဘာသာသူ့ကိုပဲပျောက်သွားတယ်လားလုတ်ပြီးလို့မရှိပါဘူးပြီးရတဲ့အခါကျလည်းဘယ်လိုလုပ်ပဲမလဲပေါ့လားပြောဆိုလက်လက်မမိဘူးလို့ဒီလိုပြောမှာပေါ့အဲ့တော့ तू ကပယ်ရမယ်တရားမဟုတ်ဘူး तू ပြောဆိုသင်္ခါရယူရမယ်တရားဒုက္ခတရားလို့ဒီလိုပြောမှာပေါ့ဒုက္ခတရားဆိုတော့ဒါသမှုတရားပဲဘယ်လိုမှမမိတဲ့ခါကျတော့အဲ့ဒီဒုက္ခတရားလုတ်ပြီးတဲ့ဟာအရာခုပါဝိသက်ထင်ကြတယ်ဝိသက်ထင်ကြခဲ့တဲ့ခါကျတော့အဲ့ဒီဝိဘက်ကပြောဆိုခိုးတယ်ဆိုရင်ခိုးတဲ့ဝိဘက်ကိုဒီမှာထင်ကြခဲ့တာကခိုးတုံးကအမှုအကျင့်နေတဲ့အတိုင်းသူ့ဒီမှာတီးကြခဲ့တယ်ဟုတ်မှာလို့မယ်လှတိုက်တင်တဲ့လူတယောက်ဟာလှတိုက်တာတက်ပြီးပြီဆိုလို့ရှိရင်သူ့မှာလှတိုက်တတ်တာသူ့မှာကြံခဲ့တယ်လို့လှတိုက်တဲ့ပုံစံသူ့မှာကြံခဲ့တယ်ပေါ့ကားမောင်းတင်တဲ့သူကလည်းကားမောင်းတင်တော့တင်ပြီမယ်ကားမောင်းတက်သွားပြီးတဲ့နောက်ပိုင်းကျတော့ကားမောင်းတက်တဲ့ပုံစံသူ့မှာကြံခဲ့တယ်လို့သူပြောကြတယ်နောက်တစ်လရှိမှလားတစ်နှစ်ရှိမှလားဆယ်နှစ်ရှိမှလားအဲ့ကားပေါ်တက်မောင်းအဲ့လောက်ဆက်တက်သူမောင်းတက်တယ်တက်တိုက်တယ်လို့သူပြောမှာပေါ့သူ့မှာပုံစံကြံခဲ့အဲ့ဒီပုံစံအနေအထားအရာအဲ့ဒီပုံစံရှိနေတော့ကားမြင်ရင်လည်းပြောတော့တာငါမောင်းငါမောင်းတတ်ပါတယ်ကွာ။လက်မြင်ရင်လည်းဒါငါတိုက်တတ်ပါတယ်ကွာလို့။တွားနေပြီးတော့စိတ်ဖြစ်တယ်။အဲစိတ်ဖြစ်တော့ဘာဖြစ်တော့ဆိုရင် तू တိုက်ချင်တယ်။သူ့ဘုံမောင်းစရာရှိနေပြီကားကလည်းရှိနေပြီ။အာတက်ပြီးတော့မောင်းလိုက်ချင်တယ်။အဲ့လိုမောင်းလိုက်ချင်တယ်လို့ဆိုတာမျိုးလို့ဖြစ်တာဘာလို့ဖြစ်တာတော့မမေး။အရင်တော့က तू မောင်းခဲ့ဘူးလို့။အရင်တော့မောင်းခဲ့ဘူးတဲ့ပုံစံကြမ်းနေတာတော့ကိုမမြင်ရဘူး။မမြင်ရရင်လည်းအရင်တော့မောင်းခဲ့ဘူးတဲ့အတွက် तू ကမောင်းညင်တယ်လို့ဖြစ်တယ်။အဲ့တော့ကားမောင်းညင်တယ်လို့ဖြစ်တဲ့အချိန်မှာအဲ့လိုဖြစ်တာကိုပါကွာတားနေရကိလေသာကိုဒါပေးရမှာလို့ဒီလိုဆိုတာပေါ့ဗျာကိလေသာဆိုတာဘယ်သူလုံးလို့မေးတော့ဒီတမှုတရားပဲကိလေသာဆိုတာကိုလုခဲ့ဘူးတဲ့ဟာပေါ့မှာကိုတားရတာလို့ပြောမှာပေါ့ကိုလုခဲ့ဘူးတဲ့ဟာပေါ့မှာကိုတားရတာဆိုတာကိုခိုးခဲ့ဘူးတဲ့ဆိုရင်ခိုးရတာပေါ့မှာတားရတယ်ကိုကလိန်နေဘူးတဲ့ဆိုလိန်ရလိန်ရတာပေါ့မှာတားရတယ်ကိုကတောက်ခဲ့စားခဲ့မှားခဲ့ဘူးတဲ့ဆိုရင်တောက်တာစားတာမှားတာပေါ့မှာသူတားရတယ်ဒါလည်းသူတကယ်အာယုံကိုတွေ့ပြီဆိုမှငါတို့ကဒိတ်ရှိဘူးတဲ့အဲ့ဒါဘေးအပြစ်မမြင်ဘူး။သူအကြောင်းအရာကဘေးနဲ့ကင်းကွာပြီးနေတယ်။ဘေးနဲ့ကင်းကွာပြီးနေတော့တစ်နှစ်ကြာပြီ။တစ်လကြာပြီ။သူဘေးလည်းပဲမငတ်ပါဘူး။ဒါပေမဲ့လို့သူဘေးမြင်ပြီဆိုတော့အခုတစ်နှစ်ကြာတဲ့အချိန်မှာဘေးမြင်တဲ့အချိန်ကျတော့သူရှူရှင်တယ်လို့သူဖြစ်တယ်။ဘာလို့လဲဆိုတော့အာယုံကတွေ့ပြီကွာ။သူရှူခဲ့တော့အာယုံကတွေ့တယ်။ကောင်းခဲ့တော့အာယုံမျိုးသူတွေ့နေတယ်ဆိုတဲ့အခါကျတော့အဲ့ကျတော့ရင်ထတယ်ဆိုတာမျိုးသူဖြစ်တယ်။အရင်ထတယ်ဆိုတာကိလေသာထတာ။ဘာလို့ကိလေသာထတာလဲဆိုတော့အရင်တော့လုတ်ခဲ့ဘူး။ရင်တော့လုတ်ခဲ့ဘူးလား။ရင်တော့လုတ်တာပဲ။ဒါဘာဖြစ်လို့သူဒီမှာထားပုံစံကြံတယ်ဝိသေကြံတယ်ပေါ့ဗျာဒီကတော့အဲ့ဒီပုံစံကြံနေတဲ့အတွက်ဒီပုံစံနဲ့ခုနကအာယုံနဲ့တွေ့နေရဆိုတဲ့အခါကျတော့ထပ်ပြီးတော့ဘေးရှူခြင်းနေလို့ဆက်နေသူဖြစ်တာပဲအဲ့တော့အဲ့ဒီရှူခြင်းလာကဘေးနောက်ထပ်ထပ်ရှူဖို့ရတယ်သူတမှုရတယ်တကယ်တော့အဲ့ဒီလိုရှူခြင်းလာကိုပဲရအဲ့ဒီလိုမျိုးလိုကိုလုတ်ခဲ့ဘူးတဲ့ဟာမို့လုတ်ခြင်းလာမျိုးထပ်ဖြစ်တဲ့ချိန်မှာအဲ့ဒီလုတ်ခြင်းလာကိုပဲရမယ်လုတ်ခြင်းလာတမှုရအောင်ဒီလိုလိုကဒုက္ခဘာသာကိစ္စရှိတမှုရရတာဘာတော့အကိစ္စရှိတာလို့ပြောကြဆိုဒုက္ခကပြိဓာနနာကိစ္စပဲရှိတယ်လို့ပြောရမှာပေါ့တိုင်းခြားအတိခံရတဲ့တင်္ဂနာယူခံရတဲ့ကိစ္စပဲရှိတယ်သူပယ်လို့ရတယ်ပြိဓာမရှိဘူးသူပယ်လို့လည်းမရဘူးတော်ဖြစ်ပြီးသူပြတ်တာမရှိဘူးအဲ့တော့သူ့ရဲ့ပုံစံအဖြစ်နဲ့ကြံနေတာကြောင့်ဒ
ီကြံခဲ့တာကမှမီးပြီးတော့အာယုံကအဲ့ဒီဘောကိုလာပြီးတော့ထင်တဲ့ခါကျအဲ့ဒီဘုံဘောမှာအာယုံလာကြတဲ့ခါကျတော့ဟောသူ့ကိုတစ်ခါထပ်ပြီးတော့ထပ်လှုပ်ခြင်းနဲ့အဲ့ဒီကျုပ်လုံးမျိုးကိုထပ်လှုပ်ခြင်းနဲ့လို့ပြောသူဖြစ်တယ်အဲ့ဒီဖြစ်တဲ့ဟာကတမှုရယာအဲ့ဒီတမှုရယာကိုဒီလိုတော့ပေးရဒီလိုအဲ့ဒါဒီလိုမြင်တယ်အဲ့ဒါတို့မေတ္တာကြလို့ဒုက္ခရောက်တာဆိုဒုက္ခတစ္ဆာအတိခံဖြစ်တဲ့အတွက်အဲ့ဒုက္ခတစ္ဆာသိအောင်ပြောနေတာဒီနဲ့ခလက်တမှုရယာပြောနေတာဒီလိုဖြစ်တယ်မအဲ့ဒါခံစားနေအေးပေါ်အဲ့တော့လူတွေမတရားကြလို့ဒုက္ခရောက်တာလို့ပြောလိုက်တဲ့အခါမှာတော့ဒုက္ခရောက်တာအကျိုးမတရားကြတာအကြောင်းဒီလိုမျိုးဖြစ်သွားတာပေါ့မဒုက္ခရောက်တာနဲ့မတရားတာကိုနှစ်ခုခွဲလိုက်တာလို့ပြောမှာပေါ့တကယ်တော့ဝန်နဲ့ဝန်ထမ်းကမားကိုကတော့နှစ်ခုခွဲလိုက်တာလို့ပြောမှာပေါ့တကယ်တော့မဟုတ်ဝန်ကိုယ်တိုင်ကလေးတဲ့ပစ္စည်းဝန်ထမ်းကမားအဲ့ဒီဝန်အောက်ကိုဝင်လို့လားသူကလေးတာတော့ဝန်ကိုယ်တိုင်ကလေးပြီးသားမဟုတ်လားအဲ့တော့ဒုက္ခကိုယ်တိုင်ကခုနမတရားတာကိုယ်တိုင်ကဒုက္ခဝင်မဲပေါ့ဗျာမတရားတာကိုယ်တိုင်းကိုကဝင်ဖြစ်တယ်သူကဒုက္ခပဲဖြစ်တယ်အတွက်သူ့ကိုဒုက္ခနဲ့မတရားတာကိုအကြောင်းနဲ့အကျိုးဖြစ်နေတရားမခွဲနဲ့တော့ဟောဒီမတရားတာကြီးဒီပင်လင်ပြောမယ်ဆိုရင်တို့ကဒုက္ခလို့ပြောရတယ်မကောင်းဆိုးဝါးကြီးပဲကွာဒုက္ခဆိုတဲ့စကားကိုချင်းရတာလို့ပြောရင်တော့တိတ်ကြီးပြည့်စုံလာမယ်မဟုတ်ဘူးမကောင်းဆိုးဝါးကြီးပဲလို့ပြောလိုက်ကောင်းတယ်ဒါဘာလို့ဆိုမကောင်းဆိုးဝါးတာဒုက္ခပဲပေါ့လားဟောဒီဒီကိုယ်တော်နှလုံးနေရဲ့လွန်ကျူးမှားယွင်းမှုတွေဟာမကောင်းဆိုးဝါးတွေပဲသမုဒ္ဒရာပြည်ပြင်ပြအောင်လုပ်ရမယ်ဆိုတာမင်းအချင်းနေကြိုက်တယ်နော်အဲသမုဒ္ဒရာမဟုတ်ဘူးအတန်ကြီးလည်းပဲမင်းကြိုက်တယ်နော်သမုဒ္ဒရာမဟုတ်ဘူးဒီလိုဒီလိုကိုပြောရမှာမင်းဘာလို့ကြိုက်တာလဲလို့မေးလို့ရှင်အရင်တော့အဲ့ဒါမျိုးကြိုက်ခင်ရလို့မင်းကြိုက်တာအရင်တော့ကြိုက်ခင်ရတာလေးတိုက်ပြီးဖြစ်ချင်တာဟာအဲ့ဒါသမုဒ္ဒရာပြောမယ်ဆိုရင်တော့ဘဝတဏှာလို့ဒီလိုပြောရမှာလို့ဘဝတဏှာလို့ဆိုတာဒီဘဝပေါ့ဘဝဆိုတာကာမကိုဘဝခေါ်တာလို့ဆိုလဲဒီလိုတတိတိပြောရမှာကာမကိုဘဝခေါ်တာလို့တတိတိပြောရလို့ရှင်ဟုတ်ပြီတို့လွန်ကျူးမှုတွေဟာဘဝတွေအဲ့တို့လွန်ကျူးမှုတွေပေါ်မှာတို့ကနေပြီးတော့ကောင်းတယ်အဲ့လိုလွန်ကျူးခဲ့တာပဲကောင်းတယ်အဲ့လိုမျိုးလို့ဖြစ်တာသဘာဝတဏ္ဍာမဟုတ်လားညာတာအဲ့တဏ္ဍာကလည်းသမုဒ္ဒရာပေါ့လားဒီအာယုံကိုကြိုက်တဲ့တဏ္ဍာသမုဒ္ဒရာမဟုတ်ဘူးအဲ့ဒီဘဝတဏ္ဍာရှိလို့ဒါအာယုံကိုသွားကြိုက်နေတာအာယုံကကြိုက်ကြကောင်းလို့ကြိုက်တာမဟုတ်ဘူးတကယ်သူဘဝတဏ္ဍာရှိလို့ဒါလည်းဒီအာယုံကိုကြိုက်နေတာအဲ့လိုဆိုတော့အာယုံကြိုက်တာအာယုံကိုပြတ်မှတ်မထားနဲ့အာယုံနဲ့လွဲထိုင်အောင်လည်းမလုပ်နဲ့ကောင်းနေပြီလို့ရမှာငါဟောကြိုက်ခဲ့ပြီးတဲ့ဟာပေါ့မှာငါကြိုက်တာပြောမလို့ငါလုတ်ခဲ့ပြီးတဲ့ဟာပေါ့မှာငါထပ်လုတ်ချင်တာပေါ့အဲအဲ့ဒီဟာကိုဒါအဲ့လုတ်ချင်တာဆိုတဲ့အရာဟာတို့သမှုရဖြစ်တယ်အဲ့ဒါကိုဒီလိုပြောမိလို့ဆိုတော့ဒီတော့ဘာလဲအဲ့ဒါပြောပြောနေတဲ့ဒီကားလို့ဖြစ်နေတယ်သူကြီးဖြစ်တယ်ဆိုတာလို့ဒီမှာမှဒီဖုံးမှုကြီးကိုလာကိုနဲ့ကတ်ထားတာကိုကိုယ်ရည်ဆောင်နေချင်းနေလာဘူးမတွေ့နိုင်ဘူးလို့ကိုယ်ရည်မကောင်းဘူးလို့ပြီးလိုက်တာနဲ့ဒီတိုင်းနဲ့ဆိုဒီဖုံးမှုကြီးကကိုယ်ကပါအဲ့လိုဒီလိုသိနေတာကဘုံကိုလေအဲ့မကြမ်းကြမ်းပြီးတော့ချက်ချင်းပြောနေတယ်ကတည်းကအဲ့ဒီကံမားတွေကိုကတ်နေဘူးဆိုဒီကံမားကိုကတ်နေတာကလေကိုကကံမားကြီးကိုခုနကဘဝတင်တာပေါ့ကွာတောင်းနေကြတယ်အခုကြီးတွေကြားတယ်အများကြီးတွေကြားတယ်ဒီကူကြီးကသိနေတဲ့ပုံပေါ့ဒီမားကြီးကတက်ရှင်နေတဲ့ပုံဘာဖြစ်လို့ဒီကူကဒီမားတက်ရှင်နေတဲ့ပုံမပေါ်တာလဲသူကတော့ဒီကူကကိုရတဲ့ပုံတော့တောင်းနေလို့ဒုတိယဖြစ်ခဲ့ဘူးဒီမားကတော့တက်ရတဲ့ပုံပါလေတောင်းနေလို့ဒုတိယဖြစ်ခဲ့ဘူးကိုယ်လူတွေကပေါက်ပါလို့ဗရာဝိညာဉ်နာကြီးဆိုပြီးတော့ကြောက်ကြကြီးပေါ်မှာတမင်ကြီးကတွေ့ရဆိုတယ်မြို့တရားနဲ့ဆက်ပြီးတော့ဘုရားကဘုန်းကြီးပြောတယ်ဘဝဒနာပေါ့သူကဘဝဒနာဖြစ်ပုံမျိုးအဲ့လိုလေဟိုဆက်တယ်ပြီးတော့ပြောမိတယ်ပေါ့အဲ့လိုတည်းတော့ဘုရားဘုန်းကြီးပြောတယ်ညီကြောင်ဆက်တယ်ပေါ့ဟုတ်ပါတယ်အဲ့လိုမျိုးဒီလိုတော့ပြီးပြင်းနေအောင်ကိုယ်တကားလုံးတစ်ခုတိုင်းအရင်ရက်မရှိအောင်ဒီလိုပြောတာပေါ့လို့ပါတယ်အဲ့ဒါလဲကိုယ်ကိုယ်တိုင်းပြက်ပြက်သားသားမြင်နေပါစကားလည်းမရိုက်မရွက်တာပေါ့လားဗျာကိုယ်ကိုယ်လည်းပြက်ပြက်သားသားမြင်နေလို့ဆိုတာဆိုကြပါစို့ဝိသတာဝောပေါ့နော်ဝိသတာဝောကဒီတာမန်အတိုင်းစီဖြစ်တော်တော်ထင်ခဲတယ်လို့ထင်ရတယ်ဒီကြောက်ရပေါ့တက်သွားတဲ့တားကောင်ရဲ့ချီရလို့ပဲပေါ့ဗျာတကယ်တမ်းဒီမြင်သွားပြီလို့ဆိုတဲ့အခါကျတော့လည်းပဲဒီဝိပ္ပတ္တိကသိမြင်တယ်လို့ပြောရမှာပေါ့သိမြင်တယ်လို့ဆိုတာလူတွေဒီမှာမမြင်ရတဲ့အရာလို့လို့ကြည့်နေပေမဲ့လည်းကိုယ်မြင်တတ်တဲ့မျက်စိပေါက်လာတဲ့အခါကျတော့ဒီဒေဝဆက်ခုပေါက်တဲ့အခါကျတော့သိမြင်တယ်သိမြင်တော့ဟာဟောတာကြီးကဘလို့မှဖုံးလို့ဖိလို့မရအောင်ကိုအတိလေးရှိနေတဲ့အရာပေါ့အဲအဲ့လိုမျိုးလို့ကွာနေပြီးတော့သူ့ကိုမြင်နေပြီဆိုရင်ပြောသူကအဲ့လိုပြီးပြီးမြင်နေပြီဆိုရင်ဟောနာသူကလည်းပဲဒီဟာကိုကြည့်အောင်ကြည့်ရင်ဒီညာပေါက်တာရင်သူကလည်းမြင်ပါလို့ပြောကြမှာပေါ့ဒါအဲ့လိုဆိုတော့ဒီလိုကအဲ့ဒီခုနဒီတစ္ဆာချက်ပေါ့ဒုက္ခသမုဒယနိရောဓတစ္ဆာချက်မှာနင်းနေမှအချော်ချွတ်အတွေ့ဖယ်မရှိအောင်ဒီလိုကလူတွေကိုတစ်ခုတစ်လုံးပြောလိုက်တိုင်းတစ်လုံးပြောလိုက်တိုင်းပြီးနေအောင်ပြောပါပြောဖို့လိုလိမ့်မယ်ပေါ့အဲ့လိုပြောဖို့ရတယ်လည်းပဲကိုယ်ကိုယ်တိုင်ကပြီးနေအောင်မြင်ဖို့လိုလိမ့်မယ်ပေါ့
ပြီးနေအောင်မြင်ရင်တော့ကိုယ့်ရဲ့ပြောရတော့မိမမြင်ကြိုက်တယ်လို့ဖြစ်တယ်ဆိုတော့ကြိုက်ပါသူကသူကြိုက်တာဘာဖြစ်လို့ဒီနှစ်ခုကပေါင်းစားရတဲ့ပြီးပြီပေါင်းစားရတဲ့ပြီးပြီကိုကြိုက်တာလို့ကွာနေပြီးတော့တွေ့ရတာဒါဆိုရင်ကြိုက်ပါဆိုရင်မင်းကြိုက်မလားလို့မေးရင်ဟာငါကြိုက်လို့မရဘူးကွာဘာလို့လဲဆိုတော့ငါဘဝအနေထားရကြိုက်လို့မရဘဝအနေထားရဆိုတာကငါလှုပ်ဆောင်နေတဲ့လုပ်ငန်းကငါ့ကိုခွင့်မပြုဘူးအဲဒီလိုမျိုးလို့ကြိုက်လို့မရတာပဲပြောကြတော့အဲကြိုက်တာတိုင်းကြိုက်ပြီဆိုရင်တော့သူကိလေသာဖြစ်ပြီလားလို့မေးဘာမှဖြစ်ဘူးလို့ဒီကဒီလိုပြောရင်လည်းအဲဘာသကိလေသာဆိုတာဘာလို့လဲကိုလှုပ်တဲ့မကောင်းမှုမကောင်းမှုဆိုတာခုနကတပ်ပပပရဲ့ပပမျိုးနော်အဲ့ဒီအမှုမျိုးကိုဘာမှန်းကျူးကျင်သေးတယ်ဘာမှန်းကျူးစရာရှိသေးတယ်ကိုဒီမှာအတိတ်တွေကိုခုပြန်ကြည့်ဘာမှန်းကျူးစရာရှိသေးတယ်လဲဆိုတာကိုစိတ်ထားအောင်မလုပ်သေးလို့မထတာပါထားအောင်လုပ်လိုက်လို့ရှင်တော့ထားမြန်ထားအောင်ပါလားထားတယ်ဆိုတာသူကျမဆိုအကြွက်တကောင်ငင်းငယ်ကြောက်တယ်ငင်းငယ်ကြောက်ခဲ့တဲ့အချိန်အဲ့ဒီကြွက်ကြောက်တာကိုကိုကနေတော့မပယ်ရသေးဘူးလို့ဆိုရှင်အခုမကြောက်ပြင်မယ်အခုမကြောက်ပြင်မယ်ကျွန်းနဲ့တို့ရင်တော့ကြောက်မှာပေါ့။အဲ့ဒါလိုများငါကြောက်မှာရှိသေးတလားပေါ့။ကို့အတိတ်တွေကိုအကုန်ပြန်လာမယ်။အကုန်ပြန်လာလို့နှံ့ပြီးသွားပြီတဲ့။ဘယ်လိုလုပ်မလဲ။ဘယ်လိုလုပ်ပြီးတော့ကိုကနေပြီးတော့ဒါဟုတ်ဖြစ်မှာလဲ။ဒါမျိုးကခုနကဘုရားရှင်ရဲ့နေရာမှာဒီလိုလေဒုက္ခကိုကြည့်နေတယ်ဒုက္ခရှိတယ်ဆိုတော့အဲ့တမှုရကိုကကောင်းမှန်းဘူးကြည့်တယ်ဖြစ်နေတယ်။ဘုရားတော်မှာဘာလို့လဲဆိုတော့ဒုက္ခသစ္စာပိုင်းခြားပြည်မှာလို့လေသာသုတည်နေဒီလိုနေတယ်မှာအဲ့ကြည်ကြီးကမြင်တယ်။ဒါမျိုးခုနကပြောနေပြီးဖွားကြတဲ့အဲ့ဒီဘုရင်ကကဒီပြမလာကကိုမီယူကိုလည်းကျန်တာပုံပြီးသူကခေါ်လာရင်ကောင်းချင်နေလို့ဆိုတာဘုရင်ပြောတယ်ဘုရင်ရင်းတော့အဲ့ဒီဟာလေးကိုသူကလည်းမပြောတယ်ခုကျော်လာရင်ပြောများများပြောတယ်ဖြစ်နေတယ်ဘုရင်တရားကြီးကဒီတမှုရာကြီးကိုညတော့လည်းဘုရင်ကဘုရင်ပြောလာတယ်ဆိုတာအဲ့ဒါလေးဒီလိုသူများလည်းမမြင်တာဘူးနောက်ကျမှတဖြည်းဖြည်းကြည့်တာဘုရင်ဒီလူတွေတရားကြီးကိုဘာလို့လုပ်မပင်နေရတာလဲလို့ဆိုတော့သကောင်းထင်နေတာကြီးကသူဖြစ်အဲကောင်းနေတယ်လို့ဘာလို့ဘယ်လိုမသိတော့ဘူး။ပြည်တယ်ကောင်းနေပြီသူတို့ဖြစ်နေတော့။ဒါကြီးကသူပဲ။အမားတော့တောင်းတင်နေတာပဲတိမာတော့။ဒါဆိုပူကြအောင်လား။သူ့ကိုခုနေတာသူ့အရာတရားတယောက်ကသိထုတ်အောင်စလိုက်ပါလား။သူစေတကယ်ငွေဟောက်တကောင်ကိုပြေးထောင်ပြီးတော့နေမှာပေါ့လား။အဲ့လိုမျိုးလို့လှုပ်လိုက်မှပဲခံကြတယ်လို့ဆိုတာသူကလည်းထင်တာ။ဒါပေမဲ့သူ့အမှုတရားရှိတာလေက။သူ့အမှုတရားရှိနေတော့သူကတော့တကယ်ငွေဘွေးငွေဟောက်ကိုလမ်းပဲပြတယ်လို့ကိုကြလို့ရတာပေါ့။ကျူးကျူးဆိုတာတစ်ချက်ဖြစ်လာမှာပေါ့နည်းနည်းပဲတို့လိုက်ရနည်းနည်းတို့လိုက်တယ်ဆိုဘုံတော့ဆိုလဲဒါပဲပြေးထောင်တာပဲခေါ့လားဒါပေမဲ့ဆိုသူ့ရဲ့ဝိဘက်ပဲလေသူ့ဝိဘက်ကြီးရှိနေအောင်သူနည်းနည်းမှပြန်မတုံ့တတ်ဘူးငါဘယ်လိုစဉ်ဖြူစင်မှမလဲငါဘယ်လိုစဉ်ဖြောက်မှတ်ပါမလဲလို့ဆိုတာသူမတုံ့တတ်ဘူးလေအဲ့ဒါလို့မတုံ့တတ်တဲ့အခါကျတော့တခါတည်းကတော့နဲ့မန်းနဲ့တခါတည်းကဖြစ်လာတာပေါ့လားအဲအဲ့အမျိုးပဲလူကမတုံ့တတ်မှမတုံ့တတ်ဘူးစဉ်ပြန်နေဖြစ်မှာပဲတုံ့တတ်ရင်ဘသူဖြစ်ဖြစ်လွတ်မှာပဲအဲ့ဒါလဲဘသူမှမတုံ့တတ်လို့ဘသူမှမလွတ်တာလို့ပြောကြတယ်ဘူးမမတုံ့တက်တာလဲဘသူကြီးကမှတုံ့တက်နေမရလို့ဘသူကမတုံ့တက်တာအဲ့တော့ဘသူကြီးကမှတုံ့တက်နေမရဘူးဆိုရင်ဟာလောကီသိက္ခူ၆ခန်းနေပြီပြောရမှာပဲလောကီသိက္ခူပြည့်စည်နေပြီဘာလို့လဲဆိုတော့သူ့နည်းလည်းမရှိလမ်းလည်းမရှိလူသူသာပဲမနတိဌာနာတိတိမနှုတ်တော့ဆိုပါပဲသိက္ခတာလူဘာဝတိတာလဲဆိုကုသလကုသလအကောင်းနဲ့ဆိုမနတိဌာနာတိတိအကောင်းနဲ့ဆိုပြီးတာလေဘယ်တိအခုနေသူ့ကိုဖတ်ကြည့်လိုက်စက်ကျင်းသူရှားရှားဆိုပြောပြင်းထောင်လာမှာတော့ဒါဒါဘာလို့လဲလို့ဆိုလို့ချင်းအကောင်းနဲ့ဆိုမသိဘူးဆိုတာထင်ရှားတာပါအဲ့လိုမျိုးလို့မပြီးတဲ့လူလူရွယ်လွတ်တော်မပြီးရဲ့လူလို့ပြောတာပေါ့။ဘာလို့လူဆိုတာပြီးလို့ရှိရင်အကောင်းနဲ့ဆိုပြီးတယ်။ဒါတော့မှကိုယ့်ဘက်ကမလွန်အောင်။အဲ့လိုမလွန်ရတဲ့လူတယောက်ကနည်းနည်းလေးတို့ကြည့်လိုက်လွန်သွားပြန်ပြီ။နည်းနည်းလေးတို့ကြည့်လိုက်လွန်သွားပြန်ပြီ။ဘယ်လိုလုပ်လူလာလဲလို့ပြောမှာပဲပေါ့နော်ကွာ။လူလေးဒီမှာအဲ့ဒီစနစ်ကိုမရှိခဲ့ဘူး။ပြောကြတယ်။အဲ့ဒီစနစ်ကိုမရှိနေတော့ဒီလိုလာဟာဒီစနစ်ကဒိုးလို့ရမှာပဲ။ပြောလို့ဆိုဒိုးပြင်တယောက်မှလည်းပြီးတဲ့လူရှိဘူး။ဒိုးပြင်တယောက်မှရှိရလို့မပြီးရလို့ရှိဘူးဆိုရင်ဒါဒိုးပဲလောက်မှာပဲ။အဲ့ဒီပြင်းလို့ရတော့လောအဲ့ဒါကပြင်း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 ရတယ်ခုနကပြောတာပြင်းမခုဘာလို့လဲခုရတယ်ခုကပြင်းပါပါဝင်ညာမခုရတယ်ရောက်ခဲ့တာဟုတ်ကဲ့အဲ့ခုကမခုခဲ့ခုကမခုခဲ့တော့မခုမှုကြီးမခုသူကြီးဖြစ်နေတာဖြစ်နေတော့သူကပြောတဲ့ခါကျခုရမကောင်းခုရမကောင်းဘူးဘာလို့ဒီနေရာခုရရဘူးဆိုတော့ပြင်းရခိုးတဲ့ဝကြီးနေတယ်အဲ့ခုကပြန်ရှင်းတာညာတော့ဒီလိုရပါပြီတော့မဟုတ်ဘူးကွာမခွေးရတယ်လို့မခွေးမခွေးရတဲ့ဝင်နေမှာကွာနေရတယ်မခွေးရခုကြောင့်အဲ့လိုမဟုတ်ပါဘူးဒီကတော့ခွေးရကောင်းဘူးမကောင်းဘူးဟုတ်လားတဲ့ရကောင်းဘူးမကောင်းဘူးဘယ်လိုဘယ်လိုမကောင်းတာဆိုဒီလိုလိုကအဲ့ဒီမကောင်းတာယူဇေယျနေဝင်ကြည့်ရကောင်းနေတာကြီးကြတော့သူကလည်းကောင်းနေတာဖြစ်လို့မြင်လိုက်တဲ့အချိန်တည်းကနေစိတ်ချမ်းသာပြုတ်ရတယ်ဒါတော့ခုနကတည်းကဟာသိသွားတော့
တကူးတော့ကိုမရတဲ့အဖြစ်ကိုရောက်တော့ခုလမကောင်းဘူးဆိုတဲ့အသိပေါ့။အဲ့လိုသိတော့သူများရဲ့သူ့ကိုပြောချင်ခုလတော့တကူးတာမကောင်းဘူးပေါ့။အဲ့လိုပြောကြည့်တော့ကျတော့မရဘူး။ဒါပေမဲ့မရတာဘူး။ဒါပေမဲ့မရတာလို့ဆိုတော့အဲ့မကောင်းဆိုတာရဲ့အတိုင်းတာလေမမြင်နိုင်တော့။အဲ့မကောင်းကြီးကိုဖြစ်တာကခုလကပြောတယ်ပေါ့လေ။ဒါကြီးအသာကြီးဆိုတာလည်းဘယ်လိုမှမသိနိုင်ဘူး။အဲ့ဒါလေးပင်ကူအဲ့ဒါလေးပင်ကူပေါ့လေ။အဲ့လိုကြီးဖြစ်နေတော့သူကတိလို့မြင်လို့မရတာ။အဲ့လိုတွေးမိတွေးမိလာတော့ကျွန်တော်ပြောတဲ့စကားလုံးမျိုးပြီးတော့ထွက်တာ။အဲ့ဒီပွဲမှုကြီးကဒီကမှာခုလာကတ်ပြီးဆိုတော့သူကဒါကြီးအကောင့်ချင်ပြီးတော့သိက္ခာထားသူဆိုတဲ့ပွင့်ပြဲခွင့်ကဘာဒီမှုရပါဘူးဒီလိုတော့ပြောရမှာလား။ဟုတ်ပါတယ်ကိုခိုးခဲ့ဘူးလို့အဲကိုခိုးခဲ့ရတော့ကตายရတဲ့ဟာအတိုင်းပြန်ပြီးအခွင့်ကြုံတဲ့အခါကျတော့အဲ့ဒီတိုင်းပဲထပ်ပြီးตายရဖို့တဖောက်ဝါထပြီးတော့သာလို့မလို့ဟုတ်တယ်။တကယ်တော့လေခိုးတော့ကတော့လေသူတကယ်ตายရမှာပဲခိုးတာအဲ့ကိုကိုယ်ကတားလို့ခိုးတာ။တားလို့တော့ခိုးမှာတော့သူကနောက်မှာအမှုပြဖြစ်နေငုံနေပြီမယ်လို့လည်းပဲ။နောက်သူအာယုံနဲ့တွေ့တဲ့အခါကျတော့အဲ့ဒီတော့ကတားရတဲ့တူအပြည့်ပြန်တားရတာတော့။ပြန်တားရတော့အဲ့လိုပဲသူပြန်ခိုးတော့တာလို့သူပြောမှာပေါ့ဗျာ။ဒီလိုနဲ့ဘုနန္တိမှာဆိုတဲ့တောက်ပြောင်းကဘုန်းကြီးနဲ့ဒီလိုကသူ့ကိုပြောတယ်။ကောင်းမှုတုတ်ကလေးတစ်ခုလိုနေသမားဘဝမှာထူးထူးထောင်ထောင်ကြီးမနေသမားနဲ့တောက်တော့တင်းတင်းကြီးမနေသမားနဲ့။ကိုပြောတာပေါ့။ဟိုးစီတားရံပဲပြူသွားနေနေနှစ်ယောက်ထဲပြောရတူသူလည်းပဲသူအဲ့လိုပဲနေတယ်လို့ဆံမျိုးပြောတယ်။နန်းခွဲကြတော့မယ်မန္တလေးပြန်ရောက်လို့။နန်းခွဲကြတော့မယ်ဆိုတော့သူကလည်းစားကြည့်တိုင်းနေလို့ကဲဒီလိုလည်းကိုတော့ဒီလိုက်ချောင်းမယ်ရမယ်။ဆိုတော့သူတဲတဲ့အိမ်အောင်တော်မူနာအောင်တော်မူဖျားနာအိမ်အောင်တော်မူဖျားရဲ့ရှိပဲတောင်းတန်းရဲ့မြောက်ဖန်နာအိမ်အဲ့ဒီနားလေးရောက်တဲ့ခါကျအဲ့ဒီတကားပေါက်သွားရလိုက်တကားပိတ်ခါတာဆိုတော့သူနဲ့လူဝဝကြီးယောက်ကတူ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 ကြီးလိုက်ခါဝဝကြီးနဲ့မလိုက်အောင်ပဲကြီးလိုက်။အဲ့လိုခေါက်သေးတာရသားကြောင့်သားကျတားနေတာဟာဘယ်လိုလဲဆိုတော့ဘုန်းကြီးဆွတ်သားပြီလားဖះပေါ့ဟိုကမေးလို့ရှင်အေးဒါဆွတ်သားပြီဘာညာဒီလားလူလေးပြောတော့ပြောလို့လေးလောက်ဖြစ်နေတယ်ပေါ့အဲ့တော့ဗာနဲ့ပြေးကြမလဲပေါ့ဘယ်လိုမျိုးလေးဖြစ်ရပါ့ဒုက္ခဆက်သားမယ်ကျတားကြောင့်နေတာကျတားနေတာဟာကျတားခောက်သေးမှသားမယ်ပေါ့ဗျာဒီကအာဟုတ်ကျန်ပြီးပဲတူတူဟာဒီဘုန်းကြီးရယ်ငိုလို့ပြန်ဖြစ်သွားရင်ကွာဒီကဆိုတော့တွေ့ရတယ်တူဆုံးနဲ့အဲ့တိုင်ပါပဲခါရဲတင်းတင်းတောင်းတောင်းကိုကြီးอ่ะသူတို့ဒီမှာရှိနေရဆိုတော့အဲ့ဒီတကားဆိုတဲ့အာယုံနဲ့တွေ့လိုက်ဒီနေ့တကယ်နဲ့ဟိုတင်းတင်းတောင်းတောင်းကြီးဖြစ်သွားတယ်ခါ။အဲ့အဲ့လိုတင်းတင်းတောင်းတောင်းကြီးဖြစ်သွားတဲ့အခါကျတော့သူ့ဝတ်ကဘယ်တော့မှမကျွတ်တော့ဘူး။ဆိုတော့ तू อ่ะအမြဲတမ်းငကားကြီးလိုအမြဲမောက်ထောင်လာခဲ့တယ်သူပေါ့လား။ तू သေးသေးတော့ကျွတ်သွားမယ်မထင်ပါဘူး။ပြီးတော့နောက်ဆုံးပဲမျက်နှာလွှဲကြလိုက်လို့လား။ခုတော့လေသားကြီးလို့တာပြရတယ်လား။အဲ့ပါဆိုတော့တော့လူဟာကိုကိုနင်းနင်းမှပြန်မကြည့်ဘူးလို့ပြောမှာပေါ့။ကိုကိုရဲ့အတိုင်းထွားလေးကိုနင်းနင်းကလေးတောင်ပြန်မသုံးသပ်ဘူး။ဘောရအောင်ပေါ့ကိုတီးလာခဲ့တဲ့ဖြစ်ရတရားဘယ်လိုဆိုလှတယ်လဲဘယ်လိုဆိုမလှဘူးလဲဘယ်လိုဆိုသိုးတယ်လဲဘယ်လိုဆိုမသိုးဘူးလဲလို့ဆိုတာလေနင်းနင်းမှပြန်မတုံ့တတ်ဘူးအဲ့လိုမတုံ့တတ်တော့သိုးရင်နေသိုးပေနေပေပေနေပေပေါ့အဲ့လိုမျိုးလိုဖြစ်တာသူလည်းအဲ့တိုင်းသိုးရင်နေသိုးပေနေပေပေနေပေအခုဘုန်းဆောင်လေးရောက်တော့ကောင်းစီနေနေတယ်တော်တော်ကြောင်အချီဒီတည်းရပြောက်တိုင်းငကိုလို့ပြန်ဖြစ်အောင်ဒါခါလေရက်ဒီတောက်ပေးတေးတူးအဲ့လိုဖြစ်နေအောင်ဘုန်းကိုကိုเจ้าကိုပြန်မှမတွေးရသူများเจ้าကြည့်သူများเจ้าနေပဲသူကြည့်။သူများเจ้าနေကြည့်တဲ့အခါကျတော့ဘယ်ကိုเจ้าသိပါလဲ။သူများတွေကိုပဲဟောက်ကျင်နေ၊သူများတွေကိုပဲဟောက်ကျင်နေ။သူဒီလိုဖြစ်နေတယ်။သူများတွေကိုပဲပြင်းပြင်းနဲ့ကိုယ့်ရဲ့အတိတ်ကိုပြန်ကြည့်ပြီးတော့ကိုယ့်အလေးနဲ့ကိုယ်ကလေးတခါတဲ့။ဩစက်ထုတ်ကြပါလား။ရွေးချစရာပါလားလို့ဆိုတာမျိုးကြည့်ဘူး။အဲ့ဒါကိုခဲကားတော့မကတော့ပြောပြောခဲ့တာ။မကြည့်ဘူး၊ကိုယ်လည်းမကြည့်ဘူး။ပြောရမှာ။အဲ့တော့ဒီလိုပဲဖြစ်နေဥပါပဲပြောရမှာ။သူကကိုယ့်ရဲ့အတိတ်ကိုမှကိုယ်ပြန်ပြီးတော့သင်္ကန်းစာမယူဘူးလို့ဘုရားလာကပ်ပေးလို့ရပါတယ်။မိသားစုပွားစားမှာဥက္ကုနာတယ်။အပြန်တရားပွားမရဘူး။အဲ့လိုပြောရမလား။အဲ့တော့တတ်နိုင်ရင်ဟောဒီတစ္ဆာလေးကိုဖတ်လို့ကြည့်၊ဒီလိုကြည့်ဆိုတာမျိုးလို့အကွက်ကလေးကျဉ်းချင်းလေးကြည့်အောင်လုပ်ပေးရမယ်။ဒါပဲကြည့်ရမှာကိုရောရ။ဟောဒါပဲပြီးရမှာကိုရောရဆိုတာမျိုးလို့။တစ္ဆာလွဲတဲ့ဟာတခုကိုသူကသွားမပြောလိမ့်မယ်။အဲ့ဒါတော့ခုနကဘုန်းကြီးပြောလို့ဘုန်းကြီး။ဒီကွာမိသားပွားတယ်ဆိုတာဟာအဲ့ဒီတတ်နိုင်တာဒီဘာမှမဟာတာဒီအဲ့လိုနေပြောရတော့သူ့ဘဝဉာဏ်ကိုတက်တက်ပေးနေတယ်လို့အဲ့ဒါတော့ပြီးတော့အောင်းပြီခုခါတော့တန်ခါဘွားလည်းပြောမှာအဲ့လိုအဲ့ဒါဘုန်းကြီးပြောတဲ့လူနေဘယ်တော့ပေါင်းမယ်မပေါင်းဘူးပြီးတော့ပြောတတ်ဘူးလို့အဲ့လိုစိတ်ကလည်းပြောမှာရှိတယ်အဲ့တော့ကိုယ်ကလည်းအဲ့လိုမျိုးစိတ်ကလေးနဲ့ဆိုရင်တော့အဲ့လိုပဲလူကောင်းကလေးလုပ်နေတယ်လို့ပြောမှာပေါ့ဗျာလူကောင်းလေးလုပ်နေုံနဲ့လည်းကောင်းသွားရောလားလို့ဆိုရင်တော့လေလူကောင်းလေးလုပ်နေုံနဲ့လည်းကောင်းသွားတာမှာမဟုတ်ဘူးကိုယ်ကလို့ဆိုတော့ကိုယ့်အကြောင်းတွေကိုကားတပ်တာပေါင်းဆိုကိုတိပြီးတော့နေနေတဲ့လူတယောက်ဖြစ်နေမှာတိနေတဲ့လူတယောက်ဖြစ်တော့ပြောရမယ့်ဟာသူပြောလို
ောမယ်ဟာသူလုပ်ဒါလိုဖြစ်ရမှာပေါ့သူကြိုက်တော့လဲရှိတယ်မကြိုက်တော့လဲရှိတယ်လောမယ်ဟာသူလုပ်ပြောမယ်ဆိုပြောသူကြိုက်တော့လဲရှိတယ်မကြိုက်တော့လဲရှိတယ်ဘာလို့ဆိုရင်တော့ကိုလမ်းကြောင်းကိုကွက်သေးတိချာလေးကိုဖြောင်းတော့သွားမှာပေါ့လားသူကဒီနေ့ရှိတာနဲ့ကိုဟိုနာကွေ့သွားလို့လည်းဖြစ်ဘူးမင်းဒီနေ့ငါလမ်းဒီနေ့မင်းနေတော့ငါမင်းကိုတော့နင်းသွားမှာပဲကြော်သွားမှာပဲပေါ့အဲဒီလိုမျိုးလို့ကိုပြောတာဆိုလည်းပြောရမှာပဲပေါ့အဲဒီလိုဘဝနဲ့ကိုကတခါတဲ့အမြဲတမ်းမေတ္တာရှင်ကလေးဆိုတဲ့သဘောမျိုးလေးနဲ့နေနေရင်တော့ကိုရဲ့တမိုင်းကိုတိပြီးတော့ကိုရှောက်ရမယ်လမ်းကိုကိုရှောက်တာလို့ဆိုတာမျိုးမဖြစ်ဖ ೇನೆ နေမယ်လို့သူပြောအောင်ပါလား။အဲဒီနော်။ဒီကုတုံးတွေ့တွေ့ပြီးပြန်ရမယ်လို့ဒီပဲပြတာနဲ့လည်းဒီခုနပြတစ်စားဘူးလေ။ဉာဏ်ချပြီးပြီ။ဟုတ်ပါတယ်ဒီလိုဒီထေရဝါဒဘုန်းကြီးတွေရဲ့သူတော်ရှင်ဘဝဘယ်လိုပြောရမလဲထေရပဒံထေရီပဒံနေပေါ့။အဲထေရပဒံထေရီပဒံနေနဲ့တော့မဟုတ်ဒီဥတ္တရမေတ္တလိုကပြောခဲ့တဲ့ဘုန်းကြီးတွေပေါ့အဲ့ထဲကပါတဲ့ပုံပြဘုန်းကြီးတွေပေါ့အဲ့ဒါတွေကပရမတ္ထတစ္စညာတာကြီးတယ်လို့ပြောတာပုံမှန်နေမဟုတ်ဘူးလို့ပြောရမှာပေါ့ကွာပရမတ္ထတစ္စဒီလိုကအရိယတစ္စကိုသဘောပေါက်လာမှာသူတို့မြင်တာဟမ်ဒီပုံတိုင်းကတော့ပဲဟုတ်မလဲကွာလို့ဥပမာပြောကြလို့နီးနီးမန္တလေးကဒီမရေယာဆရာတော်ပေါ့မရေယာဆရာတော်ဆိုတဲ့သူကိုမင်းတို့မင်းကြီးကနေပြီးတော့ဖူးကျင်လို့ဆိုပြီးတော့အပင်ခံလိုက်တယ်မရေယာဆရာတော်ကလည်းမင်းကပင်တယ်ဆိုတော့သူလည်းမြို့မြို့တော်ကြွလာတာပေါ့ကြွလာတော့လမ်းခွလက်လောက်ရောက်တော့တဲ့အချိန်ကျမှမင်းတို့မင်းကနေပြီးတော့မင်းကမဖူးကျင်တော့ဘူးတဲ့လူကပိတ်ချတာကွာပေါ့ตั้งแต่เดี๋ยวมาเรียกพระเจ้าอี้มาพูดจนออกรู้เปล่าวะครับนี่หุบป่างาแล้วอูจี้โอมาขึ้นมาเปลี่ยนตัวไล่เลยครับตะแกส่วนเนาะพูดจนเลยสู้ปิ่นพี่ไม่พูดจนออกรู้เลยส่วนเนาะทีนี้เลยเอตัวพูดจนน่ะเปลี่ยนตัวอยู่บ่ล่ะตาเปลี่ยนตัวบ่ล่ะก็ก็ตะคู่ก็กว่านี่ดิต้องเปลี่ยนมั้ยเอ้ออะไรไม่ต้องเปลี่ยนอูตัวตะคาเนี่ยดาเนี่ยแกรอบตะคาตื่นญูกว่ารอบตะคาตื่นญูกว่าสู้เอ้มหาเมียมุนีพระพูดว่าบ่กว่าสู้เลยตัวไล่ล่ะกันเนี่ยรอบตะคาตื่นน่ะแหละบ่เนาะเอมาเรียกพระเจ้าอี้เนี่ยပါကောင်းလေဒီဝါဒနိမာနာပေါ့လေမမရှိဘူးနှိမ့်ချဘူးအဲဂုံဖြစ်ဘူးဘာကောင်းတော့ဘူးဒါကြီးလို့အဲအဲ့လိုမျိုးလို့ငါဆိုရင်ဘယ်လိုတုံ့ပြန်မလဲပေါ့အဲအဲ့လိုမျိုးလို့ဒါသင်ခဲမှာခံစားမိတယ်ကနောက်တခါသူ့ကိုကြိတ်ကြတယ်တဲ့ဒီဝုတ်ဖြစ်ရတယ်ပေါ့ဒါသာလေးလှုပ်တယ်လို့လှုပ်နေလဲဘာမှမဖြစ်ဘူးလေသိကြီးကြိတ်လည်းပဲဘာမှမဖြစ်ဘူးလေတကယ်ဆိုနားရင်နားတယ်ပေါ့ဟာအဲ့လောက်မလုပ်နဲ့ကွာဒုမုံမင်းဟာကွာခါပြောတိသွားနေတာကြာနေတာပဲပေါ့ဒါသာတင်လည်းပဲဒါကွာဒီနေနာနာနေကြရင်လေနာနာကိုကတောင်းအောင်ပါပေါ့ကိုသူကမဟုတ်ဘူးလေသူများလုပ်တဲ့အတိုင်းပဲလေဒီထဲမှာအနာပေါက်တယ်ခြေောက်မှာနာပေါက်တော့ဒီနာထဲမှာလောက်တယ်ကနေနေဆိုတော့ဟဲ့နေနေတော့ခြေောက်ကဆက်ကနေဆက်ကနေတွန့်တွန့်သွားတယ်ဒါနဲ့သူ့အနာကြည့်လိုက်တဲ့ကနာထဲမှာလောက်တယ်ဖြစ်နေတော့အဦးသွေးနေရနေပြီးတော့ဒီလောက်တယ်ကိုချူဖို့ရံကြိုးစားလိုက်တာဟာမလုပ်တဲ့မလုပ်ကြဒါသူတို့ပဲပြောနေတာဟာဒီခုံကြီးတော့ပါတေးရတေးကိုကောင်းတာပဲလို့ပြောလို့ရှိရင်တော့ဆရာတော်ကြီးတစ်ပါးချင်းနဲ့ဂုံပြုတ်ကိုမကောင်းဘူးဒါကိုဒီလိုသာသနာတော့ဂုံပြုတ်နေမှာလားအဲ့လိုမျိုးလိုပဲဒီလိုသာသနာတော့ကိုယ်ပြုရတာကဥဒိစီကြီးတယ်ပဲပရမထသစ္စာလိုင်းဟာကြီးတယ်လို့ပြောကြတယ်အဲ့တော့ဘုရားလည်းအဲ့လိုငုတ်ပြီးငုတ်ပြီးနေပရမထသစ္စာလိုင်းဘက်ကိုလဲတာတွေကတော်တော်လေးကြီးညှို့ထားမယ်ကို့အဖေတို့ကို့အမေတို့ကပြောတာဆိုတာနေကို့ဆရာတို့ကို့သမားတို့ကတခါတည်းပြောတာဆိုတာနေဆိုတာတွေလည်းပဲကိုယ်လည်းကြားထားမှာမို့လားကောင်းဆိုတဲ့သူကြီးရဲ့ guide ထိုက်ပေါ့လားအဲ့လိုဆိုတော့လေအဲ့ဒီ guide ထိုက်တွေကလည်းပဲပြောဆိုအားကြရမှာပဲဒီလိုလေအားကြခဲ့တာပဲတဲ့ဒီတော့သူကျမဆိုဒီတော့ဆရာသမားဆိုလို့ရှိရင်တော့ထက်ခဲ့ဘူးတဲ့မန္တလေးပလိကယောဂဖြစ်လို့မလို့ပလိပြေးရတာပေါ့ဘုသူတရားကနေပြောပြီးတော့သူကမထိုးနယ်တဲ့ကမင်းကုံတောင်တန်းကြီးရောက်တယ်လို့ပြောတယ်အဲ့ဒါတော့တောင်းမှာသူတဝါနေဘူးတယ်လို့သူသိရတာဒီတဝါနေတာလေးကသူမမေ့ဘူးတောင်းထိုင်တော့လေသူတောင်းထိုင်မယ်လို့ထိုင်တာမဟုတ်ပဲနဲ့ဒါခဏတစ်ချုပ်ပဲနေတာတော်ရောက်နေပါဆိုတဲ့သူသိရှိတယ်ဒီလိုသူကြောင်းသားဖြစ်လာတဲ့အချိန်ထိသူတော်ရောက်နေပါလို့သိရှိတယ်အဲ့လိုသိရှိတော့သူကနေပြီးတော့တခါနဲ့သူတော်ရောက်နေတဲ့ပုံတရားလေးကိုသူကခင်းခင်းပြီးတော့ပြောတယ်သူကဆိုအားကြပြီးတော့နေနေတာပဲဟုတ်ကဲ့အဲ့လိုမျိုးလေးကိုသူကနေကိုငယ်တော့ကသူသူခင်းပြတော့ဒါလေးကကို့အနေနဲ့အမှန်တတ်တတ်ရတာဖြစ်တဲ့ဟာလေးကိုဒါလေးပဲကိုကနေပြီးတော့ပြဟောကိုကိုယ်တိုင်တော့ကသူ့ပြန်နေကူးလာတာလေပြောကြတယ်အေးတို့ပြင်တော်ကြောင်မရမယ်လို့ဆိုတယ်သူကတော်ကြောင်ကြောင့်တခါမှမရောဘူးဘယ်လိုလုပ်ပြီးကိုကနေတည်ကူးတာမလဲပေါ့ဒါအဲ့လိုမျိုးလိုပဲကိုတော်တို့လည်းပဲဒီတော့ဟာရဲ့ဘုန်းကြီးတွေရဲ့ဒီတတ်တတ်ရတာဆံနဲ့ဒီအနေလေးတွေပေါ့ဗျာအကောင်းလို့ဆိုတဲ့ဟာလေးတွေကိုကနေပြီးတော့အကြီးတန်းနဲ့လုံငန်းကိုမလုံးဝဘူးမလုံးချင်ဘူးအကြီးတန်းအလှပေါ့ဗျာနော်အကြီးတန်းအလှလို့ပြောရတယ်အလှမျိုးကွာအလှမှန်းလည်းမသိဘူးဘာလို့အကြီးတန်းနဲ့အလှတကယ်ကြတော့ဒီလိုဘုရားရဲ့အလှအကြီးတန်းအလှလို့ပြောရမှာဘာလို့ तू ခန္ဓာမမှမဟုတ်တာလဲမခန္ဓာမမဟုတ်လို့ तू ဒီမခန္ဓာလည်းမဟုတ်ဘူးမခန္ဓာမဆိုလို့မလို့ तू သူ့အနေနဲ့ဒါဒီမခန္ဓာနဲ့နေရာလည်းမဟုတ်ဘူးဖက်ပြတာလည်းမဟုတ်ဘူးပေါ့အဲ့တော့ပြောမယ်ဆိုဒီလိုဘုရားရဲ့တကယ်တုံ့ပြန်ချက်ကအလေလက်တုံ့ပြန်ချက်ဆိုတော့အလေလက်တုံ့ပြန်ချက်ဆိုတော့မတုံ့ပြန်မဲနေတာပေါ့မလုပ်ပြန်ပြန်လဲနေတာမဟုတ်လို့အနိုင်ယူတော့ပြန်လာလည်းမလုပ်ဘူးအဲ့လိုမလုပ်တဲ့အတွက်သူ့အလှကိုအကြီးတန်းအလှလို့ပြောရမှာဒီလိုဘုရားရဲ့အလှအဲ့
ဲ့ဒီအလှမျိုးကတတိယတော့မှစပြီးပုံပွားမယ်လာလို့ပြောခြင်းတယ်ရှင်းရတယ်လို့တာတယ်အဲ့ဒီအလှမျိုးရှင်းတယ်ပါပဲအဲ့ဒီနေရောလာရတာဖြစ်တော့ပြတော့ဘယ်လိုမြင်လို့ဆိုတော့ဘုရားဘုန်းကြီးပြောလို့ဒီကိစ္စကလည်းပြောလိုက်ကြတာပြီးတော့ကျွတ်ထွက်ခြင်းနဲ့သိဖြစ်ခဲ့ရတယ်ဒါတွေလည်းအကောင့်ကြည့်လို့ပြည့်ရတဲ့အရာတွေပဲလို့သူကမှတခါတည်းနဲ့သိမှပုံပြတာဖြစ်တယ်ပါပဲသူတို့ကလမ်းဖြင်းပြီးတဲ့ဟာတွေကိုသူတို့ကပြောတဲ့နဲ့ကလပ်စ်သံဃာကိုပြောမယ်သာပဲ။တကူတိုင်တိုင်ရောက်မှာခုနကပြောတဲ့သစ္စာကိုသူနားနဲ့ထားနိုင်တော့တယ်။အဲ့ဒါပြီးတော့ကသာဝဉ္ဇဉ်ရဲ့တုံ့ပြန်မှုလေးတွေကိုတိထားနေတယ်။ဟိုနောက်တကျုံးကလည်းမရှိတော့သူပြောပြောပြ။ဒီပြောရတဲ့သာဝဉ္ဇဉ်လေးကိုသူခါရတယ်။ဒါမှမဟုတ်ရောအဲ့ဒီကံပစ္စာခံရကြတယ်ဘာလို့မရှိတော့။အဲ့ဒီခါရရတော့ပြောင်းနေတော့သူကောင်းတယ်သူပြောတယ်။အတူတိုင်းတော့ကြာတယ်။ဒါမျိုးလူဒီဒီတို့တဲ့ချိန်တော့ရောက်ချင်မှရောက်ဒါပေမဲ့သူကငွေနဲ့ဖန်ဖန်ပြန်ပြန်လေးတွေနေလာတော့ဆိုတော့ကိုကံမှန်ရင်ဒီရောက်ဖြစ်နိုင်ဘူးကိုကံသားရင်ဒီလိုဖြစ်နိုင်ကုန်လေးတွေကိုဒီကတော့သူဒီဟာဒီကိုချောရစ်ပြီးတယ်ကံပြချာခံရတော့အဲ့ဒီဖန်တော့သူအဲ့လိုဖြစ်သွားတယ်တဲ့အဲ့ဒီလိုပဲဒီဟာတော့ဟိုနည်းနည်းကြိုက်သွားများများကြိုက်သွားပေါ်ကျော်လာသွားတာတော့မဖြစ်စေဘူးလို့ပြောသေးတယ်အဲ့တော့တဖြည်းဖြည်းချင်းကိုသူချောယူမယ်ကတော့ပြောတော့ဒီပိဒါတွေကပြဇာတ်ရောရူရောကြာရရဲ့ကြာရောစိတ်သာရဲ့ကြာရောဟောအဲ့ဒီကြည့်ဘူးတို့လာနေလို့မယ်အဲ့လိုပုံစံမျိုးလေတို့ကသိချက်တွေပြီးတော့ကိုနေတဲ့ခါမှာကြာတော့ကိုနေနေကြလည်းဖြစ်တယ်ကိုခန္ဓာကိုယ်ကိုယ်ဒီထားနေတယ်ဒါမှမဖြစ်ဘူးဆိုလို့ရှိရင်ဟိုဘယ်လိုဘယ်လိုပြောရမလဲချူချူချင်ချင်ပြောမလားလွယ်လွယ်ပြောပြောမလားဘယ်ပြောရလို့နေရတာဘူးနေချင်းနောက်ဘယ်လိုဆိုတော့ကိုလည်းဝန်မချက်ဘူးသူကလည်းနှောက်ချင်းမရရဗန္ဓမီဒီကလေးကကျွတ်ချင်းချင်းမှာရှိတယ်။အကျွတ်ရကဘုန်းကြီးကတနေ့သင်္ကန်းနေ့ဆုံးဒီလိုတို့ခဏနေရထောက်တယ်။ခဏရောလည်းတနေ့တစ်ဒုံလောက်ဘုမတူတူဘူဘူလောက်ပုံမှန်ရ။ဒါတော့ကျွတ်မှာပေါ်ဝဲတီတုံးမရသင်္ကန်းတွေ။အဲ့ဒါကိုကျွတ်ကဟိုကိုဝဲချင်းတွေမဟုတ်ဘူး။ကျွတ်တာကပဲဖြစ်တယ်။ဒီလိုလည်းတွေ့တယ်လို့ဆိုတော့ကျွတ်ငါတနေ့ဘူးလို့သုံးနေဝင်မယ်ကြာနှစ်ဆုံးဝေးရင်အဲ့ဒီတစ်ဒုံကသူရရဘုရားဖြစ်လို့မယ်လို့။အဲ့ဒါကိုလို့ကျလူကြီးနဲ့ပဲသူများတွေဝေးရဝေးရကိုယ်ကတော့ဝေးရကိုယ်ကဝေးရင်ကိုယ်မှုရတယ်ဒါလည်းကိုယ်မှုကိုစွတ်စွတ်လေးနဲ့လည်းကိုယ်တွေးနေမယ်လူရောသွားလို့ရမယ်ဆိုရင်ဒါပြည်တာပဲလို့ဒါတွေးရဲ့အတွေ့ပေါ်တယ်အဲ့ဒီလူကြီးနဲ့ညီခဲ့တာရဲ့ပြုတော့များတော့ကိုတော်တော်နဲ့ကျေမှုတဲ့ကိုကျမ်းသာရေးပြုတော့ညောတဲ့ဒိဋ္ဌာကိုကိုတတိထားတာဘယ်တော့ကြည့်လို့မကြည့်လို့လဲပြုတော့မကြည့်ဘူးပေါ့ကြားရတော့ကနေရာဆိုင်ကအားဖြင့်ပြုတော့အဲ့လိုဒိဋ္ဌာနေလာခဲ့တော့ကျတော့ဘယ်လိုခေါင်းမုံမင်းနဲ့အဲ့ဒါအဲ့လိုရကျွတ်တော့ဘာမှပြင်လို့မရဘူးအဲ့ကျခေါင်းချွာတာခေါင်းနဲ့ချက်ဘူးမင်းနဲ့မညာမရှိဘူးဆိုတော့ကိုမြဲတဲ့လုံနေတဲ့ဟာလေးခေါင်းကအိတ်ဝင်လိုက်ဒါလည်းတော့ဥပဒေကျောင်းနဲ့ကျောင်းကပါသွားမှာလေအဲ့လိုဟာမျိုးကဒီကဥပဒေကိုဆောင်ရတဲ့စဉ်းစားရမှာမဟုတ်ဘူးကိုကျမ်းမာရေးကိုမရှိခဲ့ရဘူးစာဝန်ကြီးဆိုတဲ့အနောက်ချင်းမဖြစ်ရဘူးဒီကုကသာအပြင်းမမရှိဘူးတက်တာဘူးအခုကပြောတဲ့ဟာဒီတွဲမှာဘယ်တော့ရောတယ်ဘယ်တော့ကရှားတယ်ဆိုတော့ဓဖုန်ကြီးရဘူးဒီဘက်ပြောင်းလို့ပြောချောက်တာအဲ့ဒါမျိုးရပြီးတော့မှတာရာနေဆက်နေနေလို့ဆိုတက်တာတဲ့အတွက်သံဝင်ကြီးရဲ့အကြေးရမခံရခံရချင်းခံရရင်ဘုံပြုတ်ပဲခံရမှာပြီးတော့မှလည်းဘုံမကြည့်ဘူးဆိုအဲ့ဒါမျိုးတွေကပါနေမှာပေါ့ပြောသူမကြည့်တဲ့လူကနေချင်းကိုယ့်ဘက်ကနေတာတော့ကောင်းမအောင်ပဲအေးအေးစစ်သားလည်းဘုံအေးအေးဟုတ်ခဲ့ပဲကောင်းအေးအေးသို့မဟုတ်တခြားဒီကောင်းပဲကောင်းအေးအေးဒါမထူးဘူးလို့ပြောကြပါဘူးအဲဆိုဒါကတော့ကိုယ့်ရဲ့ပဂရီအလေးနဲ့ပဲပတ်သက်တယ်လို့ပြောကြပါဆိုကိုပေါ်ပါတယ်ကို့အနေနဲ့ဒါပြေကူတယ်လို့ဆိုတာမျိုးဆိုရင်ကိုလောက်တာပဲပေါ့တကယ်ကတော့ကို့တုံ့ပြန်ကြက်တာပေါင်းကျင်နဲ့ကို ਨੇ တုံ့ပြန်ကြက်တာလေပြောရတယ်ဒီသာသနာတော်ရဲ့ဓမ္မအဖြစ်နဲ့စကားပြောရမှာဖြစ်တယ်ပြောကို့ကတော့ကိုနေတာထိုင်တာကတော့စကားပြောကြရလဲဖြစ်ဘူးလို့ပြောကြပါဆိုပေါင်းကျင်နဲ့တုံ့ပြန်ကြက်ပေါင်းကျင်နဲ့ဥက္ကဏဆက်ဆံတယ်ဆက်ဆံတယ်ဥက္ကဏပေါင်းကျင်ကိုတုံ့ပြန်ရတယ်ဥက္ကဏရဲ့ဒီတပည့်တွေဖြစ်တဲ့ဦးရအောင်သားတို့ကိုလာအမဥက္ကနာရဲ့တပည့်မတွေဖြစ်တဲ့တခါတည်းတော်ဥရာတို့ဆိုတဲ့လူတွေကိုလားအဥက္ကနာရဲ့ဒါတပည့်မဖြစ်တဲ့တခြားတခြားဒီလူတွေကိုလားသမုဒ္ဒကာဓမ္မတွေကိုလားဒါတုံ့ပြန်လာလို့ရှိတယ်။ဒါရီကလူတွေတုံ့ပြန်လာ။တက်ရှိတင်ချာပုဂ္ဂိုလ်တွေကိုတုံ့ပြန်လာ။အဲ့ဒီတုံ့ပြန်လာမှာတော့ခုနပြောသလိုကိုထင်းသလိုကို့မှာကောင်းတယ်လို့ထင်တဲ့ဟာလေးတစ်ခုရဲ့နဲ့ကိုကတုံ့ပြန်မှာဆိုတာတဲ့။ကို့မှာပြစ်စလမ်းညွန်ကိုထင်ရမှာပေါ့။အပြစ်စလမ်းညွန်အတိုင်းဘလောက်ကြီးလဲ။ဟာဘလောက်ပြည့်ကြီးလဲ။ဘလောက်မပြည့်ကြီးဘူးလဲ။အဲ့ဒါလေးကိုငကောထုံးကြည့်တဲ့အတိုင်းလည်းလုပ်ပါတယ်လုပ်နေပါနဲ့ဘာလို့လဲဆိုတော့ကိုယ်တိစ္ဆာမရသေးရင်တော့ထုံးနိုင်ရမှာပေါ့တိစ္ဆာရပြီဆိုရင်ဒီလိုဆို
ကိုယ်လည်းအဲ့ဒီဓမ္မဝန်ထမ်းအလားနေပြီးတော့ဒါအလားအစ်စ်တစ်ခုဖြစ်နေကိုယူလိုက်တာ။ကို
ုဓမ္မဝန်ထမ်းကတော့သီလဝါဒဓမ္မဝန်ထမ်းပဲဒီလိုတော့သီလဝါဒဓမ္မကိုလည်းမကြိုက်တော့ဘူးပိဿုဗံကမ္မဝါဒဓမ္မကိုဆုံးမူငငယ်နေဆိုတဲ့ဟာပြောခံတာဘုန်းကြီးပြောတဲ့ဆုံးမူငငယ်နေဆိုတာလည်းဘယ်တော့တခြားကျကျတယ်ဘယ်တော့သွားမှုရှိတယ်ဆိုတော့ဒီလိုကုန်လုံးမပြောတတ်ဘူးအဲ့ဒါပြောခံတာမျိုးဟုတ်ပါတယ်ဆိုလိုတာကတော့ကိုယ်အခုဒီဓမ္မပေါ့လေဓမ္မနဲ့ဆက်လင်းပြီးတော့ဓမ္မရဲ့လမ်းညွှန်ချက်နဲ့ကိုယ့်ဘဝကိုနေနေတာပေါ့ဗျာတခြားအဲ့တိုင်းဓမ္မရဲ့လမ်းညွှန်ချက်နဲ့နေနေတာဆိုတော့ဓမ္မကိုဘယ်လိုသိထားတော့လဲဆိုတော့သစ္စာလို့သိထားတယ်သစ္စာလို့သိထားတော့အဲ့ဒီသစ္စာကိုမွတ်နေအောင်ကြီးနေအောင်ကိုလေ့လာလိုက်တယ်မွတ်နေအောင်ကြီးနေအောင်ကိုလေ့လာပြီးတော့ဟောဓမ္မကတော့ဖြင့်ကိုယ်အလွယ်တကူလေးရှင်းနေတွေးလို့ရတယ်လို့ဆိုတာမျိုးဖြစ်နေပြီးလို့ဆိုရှင်ကိုယ့်ဘဝရဲ့ဖြစ်ရတစ်ခုတိုင်းကိုအဲ့ဒီသစ္စာချက်နဲ့ကြိုက်ကြတာကိုကြည့်သားမှာပေါ့ဗျာဟောဆိုကိုယ့်ဘဝကဓမ္မရဲ့လမ်းညွှန်ချက်နဲ့ပြောလို့ရတယ်ဒီတော့ဒီတော့ကုဘဝဟာဟောရတစ္ဆာနေကြီးရလားတကယ်တော့လေဒီတော့ဆိုပြောတယ်လေးထားရှိတယ်ဟောတရားထုတ်ကြတယ်ဆွဲလူပြီးကွာနော်လို့တော်တော်မှားတယ်လို့ဘာဖြစ်လို့မှားတာလို့ဆိုရင်သူတို့တစ္ဆာတိအောင်အားထုတ်တာလို့သူတို့ပြောတာကကိုကမှားတာလို့တကယ်တော့တစ္ဆာတိပြီးမှသူတို့အားထုတ်ရမှာနော်လို့သူတို့အားထုတ်တာတစ္ဆာတိအောင်ဆိုပြီးအားထုတ်တော့လို့တစ္ဆာတိအောင်အားထုတ်တယ်ဆိုတော့တစ္ဆာမတိသေးဘဲနဲ့အားထုတ်တာလို့ပြောပြီးသားဖြစ်နေတယ်လို့တစ္ဆာမတိသေးဘဲနဲ့အားထုတ်တယ်ဆိုတော့သူအားထုတ်တာဘာအားထုတ်ကိစ္စမဟုတ်တာကိုအာထုတ်မိရကဖြစ်နေတော့ဘယ်တော့မှတိစ္ဆာတိနေတယ်လို့သူမရောက်တော့ဘူးအဲ့တော့လို့တိစ္ဆာတိအောင်အာထုတ်တယ်ဆိုတာပထမအရင်တိစ္ဆာတိအောင်အာထုတ်တယ်ဆိုတာမဖြစ်တင်ဘူးတိစ္ဆာတိပြီးမှတိစ္ဆာရှိအောင်အာထုတ်တာဆိုတာမျိုးသာဖြစ်တင်တယ်ပေါ့လားဟောဆိုတိစ္ဆာကိုတိနေတော့ဟောတာကတော့ဘယ်ဟာဟုတ်တယ်ဒါကဘယ်လိုအမှန်ဟုတ်တယ်ဒါကဘယ်လိုမှားဟုတ်တယ်လို့ဆိုတာကိုတိနေပြီဆိုတော့ဒီမှားငါမလုပ်ပါဒီမှားငါလုပ်မယ်ပါနဲ့ကိုဘဝကိုအမှားကြီးရောက်သွားလို့ရှင်အာဒါငါသွားလို့ဖြစ်ဘူးဒီလိုမျိုးလို့ကိုကနေပြီးတော့အာထုတ်ရမှာပေါ့လားညာတာအဲ့တော့တိစ္ဆာကိုကိုကဒီကြောင်ကြောင်ရှင်းလင်းမြောင်ကိုပြောမစင်းတော့မန္တလေးနဲ့ရန်ကုန်သွားတဲ့မြေပုံမန္တလေးမြို့ကမြေပုံရန်ကုန်မြို့ကမြေပုံကိုကိုယ်တိုင်ထဲမှာရှင်းကြီးရှင်းနေလို့ရှင်ရန်ကုန်မြို့ကိုရှင်းကြီးသွားလို့ရတယ်မန္တလေးမြို့ကိုရှင်းကြီးသွားလို့ရတယ်အဲ့လိုမျိုးလို့ကိုယ်တိုင်ထဲမှာမြေပုံရှင်းပြီးနေတယ်လို့မသွားခင်ကရေရပါဗျာကိုယ်ကရှင်းနေရလိမ့်မယ်ပေါ့ရှင်းနေပြီးပြီဆိုရင်တော့ကိုယ်လှုပ်ရှားတော့မယ်စားတာလေးတစ်လုံးပဲလှုပ်ရှားမလားသို့မဟုတ်သွားတာလေးတစ်ခါမယ်လှုပ်ရှားမလားသို့မဟုတ်ဝတ်တာလေးတစ်လုံးပဲကိုယ်လှုပ်ရှားမလားတခုခုတရားကြောတာလေးတခုပဲလှုပ်ရှားမလားအဲ့လှုပ်ရှားချက်တိုင်းဟာကုသတာချက်ကိုကြိုက်လားလို့ဆိုတာကိုအမြင်တာပတိမမေ့တဲ့အခါလေသိကြတယ်ကိုကလည်းကြည့်သွားမယ်အဲ့လိုမျိုးလို့ကြည့်သွားပြီဆိုရင်တော့ဒီတစ္ဆာဆိုတဲ့ပုံစံနဲ့ကိုကိုနဲ့ညီလားမညီလားလို့ပဲကိုကကြည့်ပြီးတော့နေတာဆိုတော့ဘာမေတ္တာကြီးကျမ်းမာပါစေကျမ်းမာပါစေလို့ဘွားမိခင်မှာဘွားနေတယ်ဘာဆိုတစ္ဆာအဲ့လိုဘွားဖို့အတွက်ညွန့်တာဘာခြင်းမှပါမယ်အာဘာတခါလေဂယုဏတွေဘုသူ့တော်ကြီးဘယ်လိုကူညီရမလဲကူညီနိုင်ကြပါစေအဲ့လိုမျိုးလို့ဘွားမိခင်မှာဘွားနေဘာလို့တစ္ဆာကသူ့ဘွားဖို့အတွက်ညွန့်တာမဟုတ်ဘူးလို့သူပြောကြတယ်။အဲလိုမျိုးဖြစ်တဲ့အတွက်ဒီလိုမျိုးမပွားမိမိမယ်။ကိုယ်တစ္ဆာနဲ့ညီးနေအောင်ကိုကိုကိုညီးမယ်။အေးငါပြောလိုက်တာဟုတ်ကလား။ငါနေလိုက်တာဟုတ်ကလား။ငါလှုပ်လိုက်တာဟုတ်ကလားပေါ့။ဟုတ်ကလားဆိုတာဘာနဲ့ဟုတ်ကလားလဲ။တစ္ဆာနဲ့ဟုတ်ကလားပေါ့။ကိုယ်တစ္ဆာတိပြီးသွားပြီဆိုမှဟုတ်ကလားမင်းပါဘူး။ဟုတ်ကဲ့ညီမလေးတို့ကဟုတ်တယ်။အဲအဲ့ဒါကိုကိုကနေပြီးတော့အများကြီးကိုကအဲ့ဒါနဲ့ညှိပြီးနေတဲ့အဖြစ်ရောက်ပြီလို့ဆိုရင်ဒီသူကမညီပဲနေလို့ကိုမရတော့ဘူးလို့ပြောကြတယ်။အဲ့လိုမညီပဲနေလို့မရတော့တဲ့ဖြစ်အောင်ညီသွားပြီဆိုရင်လှုပ်ရှားကုန်ပြီလို့ပြောရမှာပဲဘုန်းကြီးကဏ္ဍမှာလှုပ်ရှားကုန်ပြီအဲ့လိုလှုပ်ရှားကုန်ပြီလို့ဆိုတဲ့ဆင်အောင်ကိုညှိပါကိုရဲ့ပြောမစင်တော့ပက်လက်ကလေးလမ်းပြီးအိတ်နေတာပဲဖြစ်ဖြစ်စောင်းပြီးအိတ်နေတာပဲဖြစ်ဖြစ်ထိုင်းနေတာပဲဖြစ်ဖြစ်လမ်းလျှောက်နေတာပဲဖြစ်ဖြစ်စကားပြောနေတာပဲဖြစ်ဖြစ်အာတစ္ဆာနဲ့ညီနေတာအဲ့လိုမျိုးလို့တစ္ဆာကိုစိတ်မှန်နေထားပြီးတော့ကုတဲ့ချက်ထားပြီးကလားကိုကနေပြီးတော့ကိုလိုက်ကြည့်ပေးနေတာဆိုတော့ကိုလိုက်ပြင်ပေးနေတာဆိုတော့ကိုဟာတစ္ဆာနဲ့အညီဆုံးဖြစ်သွားမယ်အဲ့ဒါကိုဒီလိုပြန်ဥစားလုပ်ပါလို့ဒီလိုပဲပြောချင်တယ်။အဲ့ဒါကိုဥစားပြီးတော့လုပ်လို့ရှင်ကတော့လုံးဝတစ္ဆာနဲ့ညီရဲလို့ဖြစ်သွားတယ်။ဒါတစ္ဆာအဲ့ဒီတဲ့မှာတစ္ဆာနဲ့ညီအောင်ကိုကနေအားထုတ်မယ်လို့ရှင်။တစ္ဆာကိုလည်းလုံးဝပြတ်ပြတ်သားသားသိနေအောင်။ကိုကလုပ်ပါပေါ့တစ္ဆာနဲ့ဆက်လင်းလို့ထက်ထက်ဆွေးနွေးပါ။သူများကနေပြီးတော့ဖဲ့ကြည့်တယ်ဆိုရင်လည်းပဲခံလို့မလို့ကိုကပဲ့သွားတာ။ပဲ့သွားရင်ငါကတစ္ဆာလို့ဆိုရင်ကိုက်သေးဘူးပေါ့။အဲ့ဒီလိုမျိုးလို့ကိုကနေပြီးတော့ထင်ရှင်ဖို့ရန်အတွက်ပေါ့ဗျာ။တစ္ဆာကိုသူတည်တနာလုပ်ပါလို့ဒီလိုပြောပါတစ္ဆာကိုဒါအထက်ထပ်သူတည်တနာလှုပ်လိုက်လို့လုံးဝငါတော့ဖြင့်တစ္ဆာကိုဖြူးစင်းနေအောင်ကိုတိပြီလို့ဆိုရင်ပြီးတော့ပွားနီးတောင်တင်ဖို့မကောင်းဘူးလို့ဒီလိုပဲထင်ပါတယ်။ဘာလို့ဆိုတော့တစ္ဆာတိနေမှတော့သူ့ဘာသာသူပွားတော့မှာပဲပေါ့။အဲ့လိုမျိုးလို့ထင်ပါတယ်ဒါ။အဲ့တော့တစ္ဆာကိုအမြင်နဲ့ຢာကနေပြီးတော့ဟိုတူဝေထိုးဒီတူဝေထိုးလူတွေဟာတူဝေထိုးကြပါတယ်ပေါ့ဒါ။ဒီလိုလို့တပည့်တပန်းနေလည်းပဲတစ္ဆာကကြီးစင်းနေအောင်လာပြီ။ဒီလူဘာမှန်းပါလဲ။
ยังไม่ถึงที่สักวันเนี่ยมาหมาบอกหมาเลยสิไอ้วันเนี่ยเป็นหมาชาจีอีวันเนี่ยมาหมาชาจีลุงใหญ่หมาหมามาเลยก่อนตุ๊ดเก็บว่าปงน้ำขอรอเลยไอ้ลุงยูรู้ว่าที่สักตุ้มยาวติดยาเลยตุ้มยาวก็ติดสาวแค่หมาบอกไอ้ลุงพูดเนี่ยจะว่ามันอะไรลุงเสียงย้อนยังเลยย้อนไหมบอกไอ้ลุงย้อนเลยสิกวนนี่ก็ไม่ทำไปเลยชาชาไปเลยสิจิมที่สักวันเป็นสิจิมไหมบอกไอ้ลุงยูจะที่สักเนี่ยสั่งลุงยี่สิบเนี่ยกวนนี่ก็ซื้อซื้อนู่นนี่เลยลุงเด้ติดติดจ้าจ้าเลยลุงเด้แต่พอเกิดยินสั่งเลยยินสั่งเอาท้อขันเลยท้อขันเอาเลยเว้ยกว่าท่าท่าสิ่งเนี่ยท่าท่าเลยเว้ยดีดูสุดเลยดูเนี่ยท่าท่าสิ่งนี้เลยสิ่งห้อยพิษาสิ่งรู้พิษาไหมเดี๋ยวจะรู้พิษาไอ้พิษาละสิ่งรู้สุดพิษาสิ่งดีดูมันบิลูไม่ยากเลยดูเยอะจังเลยดูบีกูบีไหมเป็นมาตัวเองทุนเนี่ยบีกูบีเลยดูเยอะจังเลยแล้วไอ้ลุงยูที่ที่เราเห็นจากลูกบ้านลูกเว้ยไอ้ตัวจริงเลยจ้าตัวจริงเลยง่ายจะวันเดอร์咱们旅游呀，不管不得，天津的就关的，天津的。哎，天津的就关的，是吧？这三年三年了，各地的这三百三亚的咯，各个各地啊，没有到那边，都比你麻烦呗。哎，各地的这三出来哈，别哈拿瓜也没下来，好的，别哈拿瓜也没下来，别哈拿白也没下来，别哈拿地也没下来，别哈个拿菜也没下来，就是。比了各个，比了，人家都表达点的，他要不？哦，地里来表达嘛，好啦，地哪个表达嘞？地包干地，闻来，好地就带去养，好容易了，伢子。都地里就养嘛，好啦。哎，路没有路皮啊，路娃了就掉进去了。这三年三年都过了。哎，要不你可能还没，那旅游过完的啊，不然那地皮要不就要进去，可能得上旅游。嗯，不然都是没得伢子啊，就看，那没得伢子了嘛，哎呀，都是苦的，苦的就。哎，这嘛旅游的名伢咯，这里到公山的巴的，后来有人过来就巴就巴的在巴的，哪有这样的啊？我们一反正反正，那一块田修的没啥，你别听这个啊，我们现在的旅游名伢，哎，旅游名的几大人，不能不晓得，你别听这个啊呗，伢啦，后来我有田修的啊呗，伢啦，不挖工的伢子，你别听这里的哈。
ကိုယ့်အကိုပြင်မရနိုင်ဘူးဆိုတာဗုဒ္ဓမို့တာသူဟာတရားခဲ့တာနော်။ကျန်တဲ့သူတွေဆိုလို့ရှိရင်ဗုဒ္ဓတရားနေတင့်ရကြမှာပဲရတာလို့ပြောကြပါဘူး။မဟုတ်လို့ဆိုရင်တော့ဒီသမ္ပတိသက်၄ခုဆိုပါလို့ဆိုရင်လည်းတည်နေတာပဲမဟုတ်လားဗျာ။ဒီသမ္ပတိသက်၄ခုဆိုလို့ရှိရင်လုံးဝတာကိုကြီးရမှာလို့ပြောကြပါတယ်နော်။အဲလို့ဆိုတော့ကိုယ့်ဘာသာကိုယ်ဖြင့်ဒါတိလို့မရဘူးပေါ့။တိသူဆိုတဲ
ကိုပြောထားချက်အရာသူသိချက်ရဲ့အနေထားအရာကိုကနေပြီးတော့တိအောင်လုံမှတိတာလို့ပြောချင်ပါသေးတယ်ဗျာအဲလို့ဆိုတော့ဒါတိအောင်အားထုတ်နေပါတယ်လို့တော့ပြောလို့မရဘူးเนาะသူ့ကိုအဲသူ့ကိုတိပြီးမှဒါကိုပွားနေတာလို့ပြောရမှာပါဗျာအဲတော့ကိုတိတယ်လို့ဆိုတဲ့အပိုင်းဟာဘယ်လောက်စင်ကြယ်ပြီလဲဒါတော့ထက်ထက်စောကြောရမယ်လို့ပြောရမှာပေါ့စောကြောတယ်ဆိုတာကိုတိတယ်ဆိုတာကိုတင်ပြမှာပေါ့တင်ပြတဲ့အခါမှာတစ်ဖက်သူလည်းဖဲ့ကြည့်မှာပေါ့တစ်ဖက်သူကဖဲ့တဲ့အခါမှာကိုအနေနဲ့အဖက်မခံရအောင်မတတ်နိုင်ဘူးဆိုတာဗျာအဖက်မခံအောင်မတတ်နိုင်ဘူးဆိုရင်ဒါကိုအဖက်ခံရတာပဲပြောရမှာပဲเนาะအဲအဖက်ခံရတာလို့ပြောရင်ကိုကဖဲ့သွားတာလို့ပြောရမှာပဲပြောကြတော့ကိုတကားပြောရတာသူစကားကိုပြောစရာကိုမရှိတော့ဘူးဆိုရင်တော့ဒါကိုကအဖက်မခံဘူးပေါ့ကိုပြောလိုက်တဲ့ဟာကိုသူကနေဖဲ့လိုက်တယ်ကိုပြန်ကိုခြေလို့မရဘူးဆိုတာဗျာဒါဆိုရင်တော့အဖက်ခံရတာလို့ပြောရမှာပဲမဟုတ်လားဒါအဲ့လိုမျိုးများငါ့ရဲ့တဒနာမှာအဖက်ခံရတာရှိသေးသလားပေါ့အကြည့်ရမယ်ဗျာဒါအဲ့လိုမျိုးလို့ကိုကနေပြီးတော့ကြည့်ပြီးအာငါမပြည့်စုံသေးဘူးငါလူသေးတယ်လူသေးရင်လည်းပေါ့ဗျာကိုယ့်ရဲ့ဒသနာကိုပဲပေါ့ဗျာအဲ့လိုဆိုရင်ကိုယ်အထက်ထက်ခါတဲ့ဒသနာရှိသူဆိုတဲ့သူနဲ့ဆွေးနွေးပါဒါပေမဲ့ညှိနှိုင်းပါပေါ့ဗျာဒါအဲ့လိုဆွေးနွေးကြတိုင်ပင်ကြညှိနှိုင်းကြမှာပဲဒီဒသနာကလည်းပဲပြည့်စုံမှာမဟုတ်လားသိလဲလူတယ်လို့ဒီလိုထင်ပါတယ်ဒီဒသနာပြည့်စုံပေါ့ဗျာဟာဟောဆိုဘုရားဆိုတာပေါ်လာဒီဒသနာပေးဖို့အတွက်ပေါ်လာတာပဲလေသူလည်းဘာမှမတတ်နိုင်ဘူးဒသနာပေးတာတတ်နိုင်တာပဲဒီဒသနာပေးပြီးရင်တော့ကဲပွားတော့မယ်အဲ့ဒသနာတိုင်းသူပွားကြတာပဲပေါ့ဗျာဒါအမကြီးတို့ဆိုရင်လည်းသူတို့ဒသနာပေးတာပဲနော်ညတဲ့နာဆိုတာသူတို့ဒသနာတိပေးလိုက်တာပဲညတဲ့နာဆိုတဲ့အဖြစ်ရောက်ပါတော့ကိုယ့်ဘာသာကိုယ်သာဆက်လို့တော့ဆိုတာမျိုးပြောတာပဲမဟုတ်လားသူတို့ဒသနာပေးတာညတာအဲ့တော့ကိုယ့်ရဲ့ကိုယ့်ဒီမှာရှိနေတဲ့ဒသနာကိုကာမဒသနာဆိုတာဘယ်လိုဟာလဲယူဘဒသနာဆိုတာဘယ်လိုဟာလဲအယူဘဒသနာဆိုတာဘယ်လိုဟာလဲအယူဘဒသနာရဲ့မာယာတွေပြည့်ရတွေကဘယ်လိုရှိလဲယူဘဒသနာရဲ့မာယာတွေပြည့်ရတွေဘယ်လိုရှိလဲဟုတ်လားဗျာကာမဒသနာရဲ့မာယာတွေပြည့်ရတွေကဘယ်လိုကာမဒသနာရဲ့ဝိတေသလက္ခဏာဘယ်လိုရှိလို့ယူဘဒသနာရဲ့ဝိတေသလက္ခဏာဘယ်လိုရှိလို့အယူဘဒသနာရဲ့ဝိတေသလက္ခဏာဘယ်လိုရှိလို့ဒါအထက်ထပ်ဆန်းကျင်ရဆန်းကျင်ရလိမ့်မယ်နော်ဆန်းကျင်ရင်လည်းကိုတိနေပြီဆိုတော့ကာမဒသနာရဲ့ဝိတေသလက္ခဏာဘယ်လိုကာမဒသနာရဲ့မာယာရိပရိယေရိယဘယ်လိုယူဘဒသနာမှာလည်းပဲဒီလိုပဲဝိတေသလက္ခဏာဘယ်လိုရှိလဲမာယာရိပရိယေရိယဘယ်လိုရှိလဲအယူဘလည်းဒီတိုင်းပဲပေါ့ကြာအဲ့လိုမျိုးလို့ကိုကနေပြီးရှင်းရှင်းလေးအောင်ကိုတိရလိမ့်မယ်လို့ပြောရတယ်ရှင်းရှင်းလေးအောင်သိရင်တော့အာဒီအရည်တဲ့အာဒီဟီလာဖြစ်တဲ့ဟောတာတွေမှာရှိလို့ဆိုတာမျိုးကိုယ့်ကိုပြောရမှာပေါ့ဗျာတော့အဲ့လိုမဟုတ်ဘဲနဲ့ကိုယ့်တသနာကဒါနဲ့လည်းသိမထူးတလို့လို့တော့ဘာလို့ဖြစ်နေရင်တော့ကိုယ့်အနေနဲ့မသိသေးဘူးလို့ပြောရမှာကြတော့ဟောကိုယ့်အမှန်နဲ့လို့ပြောနှားနေတာဘာလို့ဘာလို့ဆိုရလဲဆိုက်ကြည့်နေဟုတ်တယ်ဟုတ်တယ်ဟောကိုယ့်အမှန်မီလို့ဆိုလို့ရှိရင်မားတာတွေကိုတိမှာပေါ့ကိုတိပြီလို့ဆိုတော့ကြာအဲ့မားတာတွေတွင်နေညာငါဝင်သေးသလားပေါ့ဒီနေ့ကထောင်းကျော်တော့နဲ့ပေါ့အကူပေါ့ထောင်းကျော်ကဘာပြောလဲဝါလပူလာရဲ့မဂ္ဂရှိပါဟုတ်သူကအင်္ဂလိပ်တစ်ကြောင်းမြန်မာတစ်ကြောင်းသူကနေပြီးတော့လှုပ်ပြီးတော့တောက်တော့သူအဲ့ဒါရိုက်ပြန်နေတယ်အဲ့ဒါဘုန်းကြီးကြည့်စ်ပေးပါသူတော့ဝါလပူလာမန်လေးကပြန်မလာခင်မှာပဲသူဒီကြောင်းရောက်ပြီးပို့ထားခဲ့သူတော့ဖတ်ကြည့်ပါဖတ်ကြည့်တော့တွေ့တာပေါ့ဒါနဲ့နောက်ကျတော့သူခဏရလောက်ရှိတူရောက်လာရောက်လာတော့ကဲဘုန်းကြီးဘယ်လိုလုပ်ပြရလဲသူကလည်းမှားနေနေလေလားသူတော့မေးတယ်အဲ့မှားပါဘူးပြန်လို့ခင်ဗျာသူဘာသာပြန်ထားတာသူကသူအရှိတိုင်းပြန်လိုက်တာပေါ့ပြောတာမမဟုတ်ဆိုရင်တော့ဒါထိတော့တာသူ့ကိုထုတ်ခင်ရကောင်းပါရင်တော့လေဒါထိတော့တာရမှာပါလို့ကထိတော့တာအကုန်လုံးအဲ့တိုင်းတိညာပဲအဲ့တိုင်းတိညာဆိုတော့ခင်ဗျာထုတ်ခင်ရမှာပါလို့အဲ့လိုဆိုရင်ဒီတော့ကောင်းတယ်တော့ပေါ့ဟာကောင်းတော့မကောင်းဘူးသူကဒီလိုပဲပြောရတယ်နော်ဘယ်လိုမကောင်းတာတော့ခင်ဗျာခင်ဗျာစဉ်းစားကြည့်လေလို့သမဝါဒကိုခင်ဗျာပြောထားတယ်သမဝါဒကိုခင်ဗျာဘယ်လိုပြောလို့ဆိုလို့ရှိရင်သမဝါဒဆိုတာအဲ့ပါဏတိဟင်းမုဒဝါဒဝိရတိအဲ့ဒါမှတမဝါဒရုဒ္ဓဝါဒကဝိရတိလေတမဝါဒတမ္ပဗလဘဝါဒဝိရတိလေဒါတမဝါဒပိတုဒ္ဓဝါဒဝိရတိလေတမဝါဒတမဝါဒဆိုတာဒါအဲ့ဒီဝိရတိလေးချက်ကိုလေးချက်ဖြစ်တာတမဝါဒလို့ပြန်ပြောတာဟုတ်တယ်ဗျာတကယ်ဆိုတော့လို့ကိုကမုဒ္ဒဝါဒဝိရတိကိုလှုပ်ပါလေမုဒ္ဒဝါဒဝိရတိလှုပ်တာသူ့သမီးနဲ့ကိုနဲ့ပေးသားမလားလို့သူ့ရဲ့ရောက်ခမကိုလို့ကိုကနေပြီးတော့လိန်မပြောဘဲနဲ့အမှန်တိုင်းပြောတာ
ဲ့လိုမျိုးဖြစ်ရင်အဲ့ဒီတမဝါဒဝိရဏီအောင်တမဝါဒလားဗျာလို့ဘာပြောလဲကဲလားလို့သူ့ကိုကိုကုန်းမတိုက်သူ့ဆဲလည်းမဆဲဘူးသူ့ကိုမကျိုးရုံနဲ့တာဖြစ်နေအရှင်းနေလို့ကြောက်မပြောဘူးဘာလို့ဖြစ်နေမပြောဘဲနဲ့အနှစ်သာရရှိတဲ့စကားတွေပြောတာလို့ဘာလို့ကုန်းမတိုက်ဘဲနဲ့သိမြတ်တဲ့စကားတွေပြောတာလို့ဘာလို့မဆဲဘဲနဲ့ချိုးမိတဲ့စကားတွေပြောတာလို့ဆိုရင်ခုနပြောသလိုပဲသူကတပားတွေကျုပ်မရောက်ဘဲနေလို့လို့ဗျာကျုပ်ကသွားဝယ်တခြားသူကကျုပ်ကိုရောက်အောင်ပါကျုပ်ကအဲ့လိုမျိုးလုပ်လို့ချင်းသူကျုပ်ပဲရောက်လိမ့်မလို့အဲဒါကြောင့်မလို့ကျုပ်ကနေပြီးအဲ့ဒါတွေဝိရဒီလုပ်လိုက်တာလို့ဆိုချင်းကဲအဲ့ဒီလိုမျိုးလို့ဒီကြက်ပြက်တွေကိုရှောင်တာဟာလို့သမာဝါဒဖြစ်မလားလို့ဒီဒီပေါ်ပြားတဲ့ကြက်ပြက်တွေအဲ့ဒီကြက်ပြက်တွေရှောင်တာကတော့သမာဝါဒလို့တော့ပြောရမှာပဲပေါ့လေဒီခင်ဗျားသမာဝါဒကိုမရမကောက်နိုင်တာဘာဖြစ်လို့လဲဆိုရင်ဒီမဂ်ကြီးရှိပါးကိုဟောတာမဂ်ကြီးရှိပါးလေးတွေခင်ဗျားဟောတာမဟုတ်ဘူးဗျာဒီမဂ်ရဲ့ရှိပါးဆိုတာမဂ်ဒီမပฏิပဒါတရားခေါ်တယ်လို့ဒီမဂ်ဒီမပฏิပဒါတရားကိုဟောတော့မယ်ဆိုတော့လို့ညာပထမဆုံးကာမတုခ္ခလိကနိယောဂအတ္တကိလမထာနိယောဂဆိုတော့အစွန်းလန်းနှစ်ခုတိတိကျကျဖြစ်ပြတယ်အစွန်းလန်းနှစ်ခုဖြစ်ပြတော့လို့အဲ့ဒီအစွန်းကလွတ်တဲ့ဟာမှအလေလက်ဖြစ်မှာဗျာလို့ခင်ဗျားအားလို့ကဲကာမတုခ္ခလိကနိယောဂအစွန်းနဲ့ဖြစ်ပြတယ်ခုနပြောတယ်သူစပါးတွေမြောင်းဝဲနေလို့လို့ကိုကနေပြောစကားကောင်းကောင်းပြောတယ်လို့ဆိုရင်လို့သူစပါးတွေရကျင်လို့မလို့ကိုကနေစကားကောင်းပြောတာဗျာအဲ့ဒီတော့သူကာမငယ်တောင်းတဲ့သူကောင်းပြောတာဖြစ်နေတယ်။ဒါကာမကောင်းလို့ပြောပါဗျာ။အဲ့ဒါလည်းယူပတ်တစ်ခုငယ်တောင်းတဲ့သူကောင်းပြောလို့ဆိုတော့ဒါသူကယူပတ်တဲ့ကောင်းလို့ပြောပါလို့။အဲ့တော့အတ္တကိလမထာနဲ့ညီပြန်ပါလို့။ဟောဟောကာမတုခ္ခလိကနိယောဂနဲ့ညီရဲ့လို့။ခင်ဗျားရဲ့တဏှာဝါဒါဆိုတဲ့ဟာလို့ကာမတုခ္ခလိကနိယောဂဆိုတဲ့အစွန်းနဲ့လည်းညီလို့ဖြစ်ဘူး။အတ္တကိလမထာနိယောဂဆိုတဲ့အစွန်းနဲ့လည်းညီလို့ဖြစ်ဘူး။အဲ့ဒီနှစ်ခုကိုခင်ဗျားသိချင်းနေမှာတဏှာဝါဒါရဲ့ရာခိုင်ကောက်တယ်ကိုယ်တော့ခင်ဗျာအဲ့ဒီနှစ်ခုကိုခင်ဗျာသိချင်းနေတယ်ခင်ဗျာဟိုတန်ခေါတန်ရဲ့ရအောင်ခင်ဗျာမကောက်နိုင်ဘူးတို့ခင်ဗျာဟောတာကိုကနှစ်ခုဟောပြီးမှဒီမှာဟောတာလို့ဒီတော့အဲ့လိုပြောလိုက်တယ်အဲ့သူတော့တိတ်တော့မလှုပ်သွားတော့ဘူးပေါ့အဲ့အဲ့လိုမျိုးပေါ့ဒါဒီတော့လည်းပဲဆိုတာတော့အဲ့ဒီတော့ကျွတ်တယ်ကျွတ်တယ်မှာလို့အဲ့အားဒီကိုကုန်တွေးပြီးတော့မိမိလည်းဒုက္ခကြီးဘူးသဝဉ္ဇရဲ့ဒုက္ခကြီးဘူးမိမိလည်းဒုက္ခမရောမိမိလည်းဒုက္ခမရောဒါကိုလုပ်ပါဒါကိုရှောင်အဲ့ပြောရတဲ့ဒီတိုင်းပဲပြည့်ကြံကြတဲ့ဒီတိုင်းပဲအကမ္မရူပရူအာရူပရူကျွတ်မြင်းနေလို့အဲ့ဒီကတော့ကျွတ်တဲ့ထဲမှာပေါ့ဗျာ။ဟုတ်ပြီ။ဒါရတဲ့သူကတော့ဘယ်လိုသိလဲ။ဆိုတော့မပြောရဘူး။ကျွတ်တဲ့ထဲမှာအဲ့ဒီကလေးကပြောတိုင်းပြောတိုင်းအဲ့ဒါလေးတော့ပါနေတယ်။ခုနကပြောကွန်ဂျာစစ်တော့ကအစပေါ့။ဒါကြမတော့ချင်းကြောင့်ခုမှရရှိနေတဲ့အကျိုးဖြစ်။သဝိညာဉ်မှာရရှိနေတဲ့အကျိုးဖြစ်။အဲ့ဒီဟာတွေဟာပြီးပြီးတော့မိမိကောင်းစားဖို့၊လူသားကောင်းစားဖို့ပြောမယ်လို့ပြောချင်တယ်ဟာ။တရားတယ်။အမတရားဆိုတာဟာမိမိဒုက္ခရောက်နေတယ်ဘဝဉ္ဇဉ်ကဒုက္ခရောက်နေတာဟာပရိယာပဲပေါ့အဲဒါဒုက္ခပဲပေါ့ဒါမျိုးခုနကပြောလို့ဒီကတော့ဒုက္ခတိတာရှင်သမှုရပြန်လာဆိုရယ်ဒီရတဲ့ခံစားချက်ပေါ့အဲတော့ဒုက္ခကြီးတယ်ပြောဆိုတာဖြစ်တော့သမှုရကတော့မပေါ်တော့ဘူးဒီချက်ပါအဲဒါကြောင့်မူသူများကမမြင်လို့လားညာမလဲတာဖြစ်နေတယ်ဆိုတာကတော့အတော်ကိုဖြစ်နေတဲ့ဟာဖြစ်နေလို့မှဘုရားဟောတဲ့နေရာပေါင်းများဆိုတာဘုမတရားမသိကြတာအဲ့ဒါတွေတော့ပေါ့လေဒီရတဲ့ခန္ဓာချက်ကတော့ခုနပြောတဲ့မတရားဟာတော့ရဟာတော့အဲမတရားဟာမိမိရောဇာတိရောတွေ့ရှိတယ်။ရဟာမိမိရောဇာတိရောတွေ့ရှိတယ်။အဲ့လိုတို့ရတာဘာကြောင့်လဲဆိုရင်ခုနပြောတဲ့ကာမရူပအရူပဆိုတဲ့မေခင်ရောမေတ္တာမေခင်ရောကိုကန့်ပြီးတော့မိတိမာပြိပဒါကိုရောက်ချင်လို့ဒီရတဲ့ခန္ဓာချက်ကတော့အဲ့ဒီတော့အဲ့ဒါဟုတ်မယ်ဆိုတာတော့ယူပကကိုယ်ဖြစ်စေသူ့ကိုဖြစ်စေဘယ်လိုမကောင်းစေတယ်အိုက်ပါကကို့ကိုဖြစ်စေသူ့ကိုဖြစ်စေဘယ်လိုမကောင်းစေတယ်လဲဒါလဲကိုကတိဥမလို့ပြောကြပါတယ်ဗျာနော်အဲ့တော့ယူပနဲ့အိုက်ပါကကို့ကိုဖြစ်စေသူ့ကိုဖြစ်စေမကောင်းစေပုံကိုဆိုရပုံပေါ့လေကိုကနေပြီးတော့မတိဘဲနဲ့ပြောလိုက်ရင်တော့လဲအဲသူလည်းပဲဒါကောင်းစေခြင်းနဲ့စိတ်ရှိပြီမဲ့လို့လည်းပဲသူ့မတိဘဲနဲ့ပြောရင်သူ့နဲ့တော့ညှိနိုင်တယ်လို့ပြောရမှာပေါ့ဒါအဲတကယ်လို့သူ့တိနေရင်ကတော့သူ့ကိုတိတိထင်ထင်သူအဲ့ဒီကဒီနေ့လောက်တဲ့အနေထားရှင်အဲ့ဒီဘက်ကိုသိသိခံခံတကယ်ကြီးလဲတယ်လို့ထည့်ပြီးတော့သူဖယ်သွားမှာပါနော်အဲ့တော့အဲ့ဒီယူပနဲ့အာယူပါရရင်အပြည့်အနာစာတွေကိုကိုသိသိခံခံချပြီးရေးကြည့်ဖို့ကောင်းပါလားချရေးကြည့်လိုက်ရင်တော့အာဒါဟာဘယ်လောက်မကောင်းနေဟာပဲသူကဘယ်လိုအသွင်တဏ္ဍာန်ရှိတယ်လဲဘယ်လိုပရိယေမာယာရှိတယ်လဲဟုတ်လားခင်ဗျာဘယ်လိုဝိတ္တတမျိုးသူရှိတယ်လဲသူ့ကိုသိသိချာသိရမှာမဟုတ်လားသိချာသိပြီဆိုရင်တော့အာဒီကောင်ဘယ်လိုဝိတ္တတရှိအဘယ်လိုအတွင်တဏ္ဍာရှိတယ်ဘယ်လိုပရိယေမာယာရှိတယ်ဆိုတာမျိုးသူသိရမှာပဲလေသိပြီဆိုရင်ဟောဒီတော့ဘယ်လိုမှတော့မကြတဲ့ကောင်ဆိုတာမျိုးပေါ့အဲ့တော့ကိုယ်ကသိသွားမလားသိသွားရင်နားအဲ့ဒီဘက်ကိုနေတလားဘယ်သူအဲ့ဒီဘက်ကိုနေတလားပေါ့အဲဆိုကြပါစို့
အားကြောင့်တော့တမတရားရအောင်ဆိုတာအဲသူတို့ဆိုလို့ရှိရင်အငိမ့်ထဲမှာနေနေတယ်ဟောဒီငိမ့်ထဲမှာနေနေတယ်ဆိုတော့ယူပါထဲမှာဘယ်လိုနေနေလဲအဲ့လိုနေတဲ့တည်းသူဘယ်လိုဖြစ်မှာသူ့ရဲ့ဒီပရိယာတွေမာယာတွေနဲ့ဒီအကျိုးသက်တွေကဘယ်လိုဖြစ်မှာဆိုတာမျိုးပေါ့ဗျာဘယ်လိုတုံးသွားနေတာပေါ့ဗျာအဲသူစိတ်တွေပေါ့ပေါ့သူနေတဲ့နားရှိနေတာဆိုတော့ယူပါစရာလဲယူရတဲ့တွေပေါ့ဒီမာဒီတို့မတရားမျိုးတို့ပြောပွားရတဲ့မြတ်တာပေါ့ဒါသူကလည်းပါလေပါပါအဲ့ဒါကြီးရဲ့အညွန့်တုံးကိုပြောရမယ်ဆိုတော့အညွန့်တုံးဆိုတာလက်ရှိဖြစ်နေတာကွာဟာကူလက်ရှိဖြစ်နေကွာဟာကူနဲ့ဖြစ်တဲ့အတွက်ညွန့်နေတဲ့ရက်နဲ့သူကလည်းဖြစ်နေတာဖြစ်ကုန်မှာကိုယ်လည်းဖြစ်နေတာဖြစ်ကုန်မှာတော့ချမ်းသာပါသေးတာဆိုတာဟုတ်သူများချမ်းသာမပေါ်ပါလို့ဘာမှမလုပ်ကြဘူးဆိုတော့ကိုယ်လည်းသာဒီသူများရဲ့ညွန့်တုံးကိုကိုယ်လည်းညွန့်တုံးကသူပြင်မဲ့ကသူဖြစ်သွားတာကိုယ်ကလည်းသာလေးချမ်းသာပါသေးဆိုတာကိုယ်ကဒီပါသူကိုသူပြင်မဲ့ကသူဖြစ်နေတာကျွာကိုဘွားကိုလည်းအများကြီးခံစားရရတာဖြစ်တဲ့အတွက်တိုက်လို့လည်းသိတယ်။တတိယပေါ်ဒီရူပတွေအရူပတွေအရူပဆိုတာကတော့ကျွာကနေသဘောပါပဲ။ဒီမဟုတ်ဒုံလာလည်းမရောက်ဘူးလားလည်းဖြစ်ချင်းဖြစ်မှာပေါ့။အဲရူပတာကတော့တဲ့တော့ကိုသိမသိဘူးဘုန်းကြီးပြောလိုက်လို့ကျွာကလည်းဒီတကြဝဠာကြီးတွေခရီးတသိန်းဆိုတာကိုရေပေါက်ပြောက်လေးဝိရလက်ခံမှာရေပေါက်လေးတစ်ပြောက်တော့ထားပြီးတော့အာလောကကြီးရဲ့ဖြစ်ပြနေတာလေချုပ်နာမရှိပါလားလို့ကျွာဘုန်းကြီးကစကားဆက်ပြောလိုက်ပြီ။ဒီကဘုန်းကြီးကပြောတယ်အဲ့ဒီကဲတကယ်ပြန်လာရေးတယ်ပြောရတယ်မလို့လန့်တော့ဟာသိတာနားရတူဘူးတဲ့ကြီးကပြောလိုက်ခင်ရတယ်ပြောရတူသင်လာလိုက်ပြီဒါချင်းကြားလိုက်ဆိုရှင်ပြင်းနေတော့လောက်ဖြစ်တော့ဘူးရောက်မှတ်ပြီလားဘုရားပြောလိုက်တယ်ပြောရတယ်အားရကျွန်တော်ပြန်လာရေးတယ်အတိုင်းမဲ့လို့အဲ့ဒီဟာကဒီရောကျွဲနားခူရပြောရဲနားခူရကမိတ္တာမိတ္တာနဲ့ဖြစ်ချင်းဆိုဟိုအားရပြောတာရှင်ပြင်းသားရတော့ဒါဘယ်လိုမှကိုမနေဘူးပေါ့ဒါဒီရောအရှင်ပေါ့အမှန်လေညာလည်းဘာမှလည်းတွေးမနေဘူးစဉ်းစားမနေဘူး။အဲမိစ္ဆာကတော့ဒီကမှာကိုကြီးဒီအာယူကတည်းကကုကုရိယာဒီနေရာလေးသူပြောတယ်ပေါ့။ဒီကလည်းအဲကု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 ရိယာလေးနဲ့အများကြီးနေခဲ့တာ။အဲအများကြီးနေခဲ့တာအများကြီးညွတ်တုံးသွားတာဆိုတော့ပြတော့တော့တော့ပေါက်သွားတယ်။အဲတော့ခုနကဘုန်းကြီးပြောတယ်ပေါ့။ဒီကတကယ်တုန်းကတော့ပါဇင်ကပေါ့။တဲ့တယ်ပြောတာဆက်မပြောဘူးဆိုတော့ကြားတဲ့သူကတော့မတိဖို့ပဲသူကများပြောတယ်လေတိုင်းခံစားနေရတယ်။ဒါကပြီးတော့ပုံပြဆိုတာ။ကိုပြောတဲ့တကယ်တုံးနေမှာဒီကမ္မတွေရောဥပါရီအရိပါရီကိုကပ်ပြီးတာ။အဲကမ္မတွေဥပါရီအရိပါရီမှာလွတ်တဲ့အကောင်။ကမ္မကောင်းလည်းမဟုတ်ဥပါကောင်းလည်းမဟုတ်အရိပါကောင်းလည်းမဟုတ်ဘူး။ဟုတ်ပါတယ်။ကမ္မဥပါရီပါအကောင်းမဟုတ်တဲ့အကောင်းဆိုလို့ရှိရင်ကတော့ဒါတစ္ဆာအကောင်းဓမ္မအကောင်းပဲရှိတော့တယ်ပေါ့ဗျာ။ဟုတ်။ကမ္မဥပါအရိပါအကောင်းလည်းကိုမချိမှန်းဘူး။ဒါကတစ္ဆာအကောင်းလို့ဆိုတဲ့ဓမ္မကောင်းကိုလည်းပဲပြည်ပြင်းပြင်းကိုမပြောနိုင်ဘူးလို့ဆိုရင်ဒါလည်းကိုယ်အနေနဲ့ချောင်းနေတာဖြစ်မယ်နော်အဲ့တော့ကိုကနေပြီးတော့ဒီကာမကိုလည်းဘယ်လိုမှမချီးမွမ်းနိုင်တော့ဘူးယူပနဲ့အာယူပကိုလည်းဘယ်လိုမှမချီးမွမ်းနိုင်တော့ဘူးဘယ်လိုမှလူတွေကိုလည်းပဲကာမတဲ့တွန်းတာဟာမကောင်းဘူးလို့မြင်တယ်လို့ယူပနဲ့အာယူပတဲ့တွန်းရင်လည်းဘယ်လိုမှမကောင်းဘူးလို့ဆိုတာကိုဒါတူမြကိုမြင်နေတယ်လို့ပြောကြပါတယ်ဗျာယူပမို့ဘိုးပြီးကောင်းနေတယ်အာယူပမို့ဘိုးတိတဲ့ဘိုးကောင်းတယ်လို့ဆိုတာဖြင့်ပြောစရာကိုမရှိဘူးပေါ့အကုသိုလ်ဟာတော်တော့ကိုမကောင်းတယ်လို့ကမ္မကုသိုလ်ကလည်းပဲပေးတယ်ကံနဲ့လူသားနဲ့နဲ့ဆိုတာလည်းသူတို့ဖြင့်တကယ်ကိုအာကျုခနေကြီးလို့လုပ်နေပြီမလို့ဒီအကုသိုလ်မကောင်းတယ်လို့မကောင်းတာပဲဒါဒီလိုမြင်နေပေါ့အဲ့ဒါလိုပဲယူပနဲ့အာယူပါတွေကလည်းပဲအဲ့လိုမကောင်းတာပဲလို့ကိုဒါမြင်နေလို့ပြောကြပါတော့အဲ့ဒါလိုမြင်နေဆိုရင်ဒီလိုတော့ကဉာဏ်လေးကတော့လောကုတ္တရလို့ဆိုရင်လောကရဲ့အမြတ်ဆုံးလောကကလွတ်တာတောင်မဟုတ်ဘူးလေလောကရဲ့အမြတ်ဆုံးအဲ့ဒီအမြတ်လူရဲ့အမြတ်ဆုံးဖြစ်တဲ့ဒီတိစ္ဆာဓမ္မလေးကိုခွင့်ကြကြဒီလိုတော့ပြောသွားအောင်ပါအဲ့ဒီခွင့်ကြကြလဲဒီလိုတော့မရောက်ဘူးဆိုရင်ဒီလိုတော့ဝါနေမှာတော့ဒါအဲ့ခွင့်ကြရတော့ဒီလိုကတကယ်ကိုကိုယ်တိုင်ကလောက်တာလဲပဲမူရှိရှိပေါ့နော်မူရှိရှိဆိုတာတစ္ဆခွင့်ကိုမြင်းမြင်းထင်းထင်းဟောဟောတာလို့ဟောတာကိုဟောတယ်လို့ကြောင့်ဟောလို့ကြောင့်ဟောတာကြောင့်ဟောလို့လောက်တာဆိုတော့ပေါ့ဗျာအဲ့လိုကိုကမူရှိရှိဖြစ်တယ်လို့တစ်ဖက်သူတွေကိုလည်းပဲကိုမူမြင်ပြီးတော့လောက်တယ်လို့ကိုတစ်ဖက်သူတွေကိုလည်းမူမြင်ပြီးတော့ကိုလမ်းညွှန်နေမယ်ပေါ့ဗျာဒါဆိုရင်ဘယ်လိုမှလူရာဒီလိုပြန်နေပြီးတော့ဝေဝါးသွားကြတိတ်ဖြစ်သွားကြမှာဖြစ်ပြောပါလားဒီလိုတော့တယောက်ပြောရင်တယောက်မလိုပဲအဲ၁၀ယောက်ပြောရင်၁၀ယောက်မလိုဒီလိုတွေမတိမ်မခဲရှိပါလို့ပြောချင်ပါတယ်ပြောပြဟိုဘက်ကတကယ်ပဲဒီကကိုအောင်စောလို့ဆိုတဲ့သူတွေလို့ကိုအုံးကျော်လို့ဆိုတဲ့သူတွေလို့လားသူတို့ပြောတဲ့စကားတွေကတိတိခွားပါတယ်သူကနားထဲမှာကြားနေတယ်ဟာဘုန်းကြီးစကားကြားတော့ဒီလိုတော့ပြင်ရင်တော့ကိုကငိုဟုတ်နေတာပေါ့ဒီလိုမှမဟုတ်တာပါလားလို့ဆိုတော့သူတို့ပြောတယ်ဆိုတာကတကယ်တော့သူတို့ကိုကြီးကျူးတာလေလို့ဟုတ်မှာမဟုတ်ပါဘူးသူတို့သိတဲ့ရှိတာပြောတာပဲဖြစ်ပါလိမ့်မယ်အဲ့တကယ်အဲ့လိုကိုပြောတာဖြစ်နေမှာပြောတယ်သူတို့ကတော့တီးဘူးပါတယ်ကောင်းပါတယ်လို့တီးဘူးပါတယ်လို့ဆိုတဲ့ဟာတွေကအကုန်ဘာမှမဟုတ်တာဖြစ်နေတာဟုတ်သူတို့ဟာသူတို့ကိုတီးရတာမျိုးပေါ့ဗျာဒါလို့ဆိုရင်ဟိုသူတို့
ြင်းသွားတာပေါ့လားအဲအဲ့လိုမျိုးလို့ကွာတော့ကိုကိုတိုင်းလည်းပဲအဲ့လိုကိုဖြစ်နေရမယ်လို့ပြောမစင်ကိုဟာတာမန်လူတွေကလူမဟုတ်တာမန်လူတွေရဲ့အသည့်နဲ့တူတဲ့အသည့်မဟုတ်အဲ့လိုကိုကွာတည်နေရမှာပေါ့အဲ့လိုပြောမစင်မာနတော်ကြီးရင်နေကြီးလိုက်အောင်လို့ပြောကြပါလို့ဒီလူတွေနဲ့နားမမဟုတ်ပါဘူးဆိုတာမျိုးပေါ့လေဒါသူကမူမရှိပဲနဲ့အကောင်းလုပ်နေတယ်သူကမူရှိရှိအကောင်းလုပ်နေတယ်သူတို့အချိန်ကြီးတွေးဖယ်ကြောက်ကြပြီးသွားနေတယ်ကိုဘယ်တော့မှမတွေးဖယ်ပြောကြဘူးအဲ့လိုပေါ့လေအဲ့တော့လည်းကလည်းတူကုန်မတူတဲ့လူတွေလို့ဆိုတာမျိုးကြည့်တော့ပြောနိုင်ရမယ်လို့ပြောရမှာပါ။အဲ့ဒါကကြည့်ရသေးတယ်မဟုတ်ဘူး။ကျွန်တော်မရှင်းဘူး။ကျွန်တော်မရှင်းနေတဲ့ဆိုတာခဏဘုရားပြောတဲ့လူပေါ့လေ။ဒီတူကြည့်တာသူထွက်တယ်၊ကြီးပြမှုမကြီးသေးတာဆိုလို့ဒီလောကကြီးနဲ့ကိုယ်နဲ့ဘယ်လိုမှမတူတော့ဘူးဆိုတာတော့ကျွန်တော်ကဒီလိုမြင်နေတာပဲ။ဘယ်လောက်ကောင်းမှလဲဆိုတဲ့ဒီလိုတော့ဆိုတာကြီးပဲဖြစ်ဖြစ်ဒီလိုခဏကချိန်မနေရဘဲဖြစ်ဖြစ်ပေါ့။ဒီခဏပြောတယ်ပေါ့လေ။ဒါတွေကဒါတွေကဟုတ်ပါရဲ့တကယ်ကိုရတယ်သူတို့ချင်းကြည့်လိုက်လို့ချင်းတကယ်ကိုဒီဒီဒီပဲဖြစ်သွားတာ။ဒါတော့ကွာအဲ့လိုမျိုးလိုဖြစ်ပြီလို့ဆိုလို့ရှိရင်တို့တို့တွေရဲ့ဒါမကြီးပဲမဟုတ်မကြီးတီးတီးတာလို့တရားပင်မို့တရားတီးတီးတာလို့သိပြီဆိုရင်သူ့ဘာသာသူမကြီးပဲမဟုတ်မကြီးတီးတီးတာပဲသူ့ဘာသာသူတရားပင်မို့တရားတီးတီးတာပဲလို့လုပ်ပြီးမဟုတ်ဘူး။ဟုတ်ပါရဲ့ဘယ်လိုလဲမလုပ်ဘူးသူ့ဘာသာကျောင်းတည်းဘုရင်မကြီးဘုရင်မကြီးလက်ခံချရဲဆိုတော့အဲ့ဒါကိုပြောတာပြောချင်းပြောတယ်ဒါတော့ပေါ့ဒီကျောင်းတည်းသာသုံးကြုံလာတယ်ပေါ့ဗျာသုံးကြုံလာတော့လေအဲဒါတော့လေကွာပြင်းပြင်းကြရမှာပဲလို့ပေါ့ဒီတိုင်းနေထားမှာပို့ဘူးဆိုတာပြောမှရှိနေတဲ့အတွက်ကိုအဲ့လိုသိချင်းနေတော့တာပြောရဲလို့ယူနေတာအဲဘုရင်ဘုရားပြောရတာလေးချင်အောင်အဲအဲ့လိုမျိုးလို့အာဒီညတရားပင်မဲ့ဆိုင်ပါမကြည့်ရင်ဆိုင်ဘူးဆိုရင်နှုတ်ပြရှုံနေတယ်မကြည့်တိတိတဲ့ပင်တော့မကြည့်ရင်မှတိပြီဆိုရင်တွားမရမယ်ဘယ်နေရာတွားပေါက်ပေါက်ငါနေငါငါနေတဲ့လာမပေါက်နိုင်ဆိုတာမျိုးပေါ့ဗျာအဲဒါလိုပဲဒီညကတော့ပိနေပင်မဲ့ဆိုင်ပါတရားပင်ဆိုင်လို့မဖြစ်ပေါက်လို့မဖြစ်ဘူးဆိုရင်တရားပင်ပေါက်လာခုတ်လိုက်ခါတော့အဲလိုပေါ့ဗျာဒါဟောမူရှိနေရပါဘူးဗျာတခါတည်းလားအဲအဲ့လိုမျိုးလို့ကိုကဖြစ်ရလိမ့်မယ်လို့သူပြောချင်ပါတယ်ဒီအမှုအယူဆိုတဲ့သူတွေကိုခွင့်ပြုထားလို့မဖြစ်ပါဘူးဒီသူတွေကကိုစားတော့ပါအဲ့လည်းပေါ့ဒီကတော့တကယ်ကိုအဲ့ဘုရားပြောလို့လေစဉ်းစားမိတယ်စဉ်းစားမိတယ်ဆိုတော့တော့အဲ့တော့ဒီခဏခဏပြောတယ်သူကဒီလမ်းကမြက်ပင်ကြီးပါလို့တားထုတ်ချင်ထွေးချင်တယ်ဒါနှုတ်ဘူးဒီမြက်ပင်ကဒီတားရောက်သွားနေတာသူရရှိနေမြည်ကြီးကိုချိန်နေသူသွားတယ်သူဝဲမထားဘူးတားမောင်းတော့လေသူကသွားလို့ရတယ်ပြီးတော့တပါကမြည်ကြီးမျိုးလာဦးလေချိန်နေအဲ့အဖူလေးကိုလည်းချိန်နေတခုကြည့်ရအောင်ချိန်လိုက်တာဟုတ်လားသူ့လေသူချိန်လိုက်တဲ့နေရာနဲ့ဝေးလာလုပ်တယ်မူသူတို့ရတယ်ပေါ့လေ။ဒါမြက်ပင်ရတယ်မြက်ပင်လို့ပြောကြတယ်။ဟုတ်လားတရားပင်ဟာတရားပင်လို့တကယ်လို့မှဟုတ်လားဒီတရားပင်မဲ့သူကဆိုရင်ကျန်တဲ့ပင်ကမလိုဘူးလို့ပြောတယ်။ပြည့်တယ်ကတည်းကအများကြီးရှိပါတယ်။ဒါတိုင်းမဲ့လို့မြက်ပင်ရတဲ့ဒီနေ့မြက်ပင်လို့ပြောကြပြည့်။ဟုတ်လားဟိုပင်ရတဲ့သူရတယ်ပြောကြပြည့်ပေါ့လေ။အဲ့တော့တုံးကြသေးတယ်သူတို့ကမြင်နေတာလို့။ဒါမမြင်တော့ဘူးသူတို့ကရှင်းပါလေ။အဲ့လိုတရားတယ်သူတို့ဒီထဲမှာရှိနေတာပဲ။ဟောကွာညာနဲ့ညာနဲ့ညာနဲ့ပဲကိုနေလိုက်တာပေါ့ဒီတော့တော့ပြောကြလေးပါပေါ့။အဲ့ဘာလဲပြောမှာလဲကိုဝါရာဖြစ်တယ်အဲ့ဝါရာဖြစ်တဲ့ဟာကြီးရဲ့တရုတ်ကဘယ်မှာပို့ပြီးတော့အဆုံးစွန်လာပေါ်လဲဆိုတော့တမနည်းတနည်းအဖြစ်ရကပေါ်ဆုံးဖြစ်လာအဲ့ဒါကြီးကတော်တော်ဘဝမပြည့်တာရဲ့လက္ခဏာကြီးဆိုတော့လူတိုင်းကိုမေ့ကြည့်ရင်တောင်းဒီပိုင်းဟာသူတို့ဖြင့်အဲ့ဒီတိုင်းမြင်ရပါတယ်လို့ဆိုတာမျိုးပြောကြမှာလို့ပြောပါမှာအဲ့တော့ကို့မှာဖြင့်အဲ့ဒီတစ္ဆာအမြင်တစ္ဆာတည်ဖြင့်ပြီးပြီးကိုဒါဖြစ်ဖို့လိုတယ်လို့ပြောပါမှာအဲ့ဒီစာလျှင်လို့အထက်ထက်ကွာနေပြီးတော့သူနေပါမင်းများပါလို့ပဲပြောပါပဲဗျာ။အဲ့ဘာလဲ။ဒီလိုကွာကွာနေပြီးတော့စာရေးရေးအဲ့တော့မဟုတ်ဒီကနေပြီးတော့ပဲစာရေးတာကိုပဲဖတ်ပါ။အဲ့တော့မဟုတ်လို့ရှင်လည်းပဲတစ်စုံတစ်ခုတစ်ခါတည်းတွေ့တဲ့အခါမှာပဲဒါမပြတ်ဆွေးနေတာမျိုးပဲလုပ်လို့အထက်ထက်တာလုပ်ရမယ်။ထက်ထက်လုပ်ပြီးသွားရင်လည်းအဲ့ဒီတစ္ဆာနဲ့ညီအောင်လည်းပဲကိုယ့်ကိုယ်အထက်ထက်ကွာနေပြီးတော့တက်ကြည့်ပြီးတော့နေရမယ်လို့သူပြောမှာပေါ့။အဲ့လိုမျိုးဖြစ်ပါပဲဒီလိုတော့ကထူးထူးခြားခြားအဝတ်ကိုဝတ်ပြီးခါလာထူးထူးခြားခြားနေနေတဲ့သူတွေပြီးပြီအဲထူးထူးခြားခြားတွေဒီကထူးခြားတဲ့ထူးခြားတဲ့အသွင်ရှိတဲ့သူဆိုတာထူးခြားတဲ့အသည့်ရှိတယ်ထူးခြားတဲ့အသည့်ရှိတဲ့သူကထူးခြားတဲ့စကားလည်းရှိရတယ်ထူးခြားတဲ့စကားရှိမှလည်းပဲသူတို့အတွက်လည်းပဲထူးထူးခြားခြားအကျိုးကျေးဇူးတရားပဲဆိုတာရှိမှပဲပေါ့လေဒါမဝေဘူးဆရာတော်ကြီးဆိုတာရဟန္တာကြီးလို့ပြောတယ်အေးရဟန္တာဆိုရင်ဒါထူးခြားတဲ့အသည့်ရှိတဲ့သူပဲပါလို့ထူးခြားတဲ့အသည့်ရှိတဲ့သူဆိုလို့ရှိရင်ထူးခြားတဲ့စကားတွေရှိရတာကြည့်ရတယ်ထူးခြားတဲ့စကားတွေရှိလို့ရှိရင်လို့ဒီလိုကလည်းအားလည်းထူးခြားတဲ့သူတွေပဲဖြစ်ရမယ်။အဲ့တော့ဘာမှမဖြစ်ဘူးဆိုရင်ဘာမှမဟုတ်ဘူးကွာလို့။အဲ့ဒါလိုပဲပြောရမှာလား။သ
ဆိုတော့ဒီလိုတော့တပည့်ဒီလိုတော့ထူးခြားတယ်ဆိုဒီလိုတပည့်ထူးခြားအဲဒါမှမထူးခြားဘူးသူများလိုပဲလို့ဆိုရင်တော့အဲ့ဒီတပည့်ကလည်းဘာဒီလိုဆရာလည်းဘာမှမဟုတ်လို့ပြောရမှာပဲတော့ဒါအဲ့တော့ဟုတ်ကူတာအဲ့လိုမျိုးလို့မဖြစ်အောင်ဒါနေထိုင်ပါလို့ပဲပြောရမှာပဲတော့ဒါတယောက်ရှိရှိကအဲ့တယောက်ကလေးအချင်းပြီးနေအောင်ဒါဆိုတော့အရှင်ဘောဓိဓမ္မပေါ့နော်အရှင်ရဲ့ဘောဓိဓမ္မယုံကြည်ရဲ့အရှင်ရဲ့ဘောဓိဓမ္မသူပြန်တော့မယ်လို့ဆိုတဲ့အခါကျတပည့်တယောက်ပဲနောက်တစ်ယောက်လောက်နဲ့အဲ့တပည့်လေးနှစ်ယောက်လောက်ပဲသူတပည့်ရတာနော်ကျန်တာတွေတပည့်အဖြစ်နဲ့တော့ရတာမဟုတ်ဘူး။ဟောအဲ့ဒါလေးကနေပြီးတော့တရုတ်တပြေလုံးအခုဆိုရင်အမေရိကန်နဲ့အင်္ဂလန်နေတာမှတော်များများပေါ့လေဒါ။အဲဒီနေ့ဖြစ်ကုန်ကြတယ်ပေါ့။သူ့ဆရာမှန်နေမှာမူပြောတာကတော့ဒါနောက်တစ်ပိုင်းပေါ့လေ။သူတို့ကတော့သူတို့ထူးခြားတယ်။အဲ့ထူးခြားတဲ့အတွက်သူတို့နောက်ကလူတွေလည်းပဲပြီးပြင်းပြင်းကိုပဲအခုထိဝိဒေတာမပြောင်းအောင်ထိသူတို့တရှိနေတယ်ပေါ့။ဒီလိုလေဒီလိုရှိရလိမ့်မယ်။ဒီလိုကပြောရရင်တော့ဒါပဲလုပ်နေရတယ်အဲ့တတမတင်ချင်တော့ဒါပဲလုပ်နေရမှာပဲလို့ဆိုလို့လုပ်နေတယ်ဆိုတော့အဲ့တော့ကိုယ်လည်းအဲ့ဒီလိုလုပ်ပါလို့ပဲပြောရမှာပဲအဲ့လိုလုပ်နိုင်အောင်အတွက်လည်းပဲကိုယ်ကထူးခြားတဲ့အမြင်နဲ့နေရတယ်ဆိုရင်ပြီးတဲ့ပြီးနေအောင်ထူးခြားအောင်လုပ်ပါလို့ပြောရမှာပဲပြောရတဲ့တကားရတော့စိတ်လည်းများတော့ပါအဲ့တော့ပြန်ချုပ်ပြီးတော့နေချင်တယ်အဲ့ချုပ်ပြီးပြောရမှာတော့ဘုရားဒီလိုလာလိုက်တာကအာဒီလိုချင်းဒီတော့ကတော့ဘုံကြီးဖြစ်နေပြောင်းတော့မှာမဟုတ်ဘူးလို့ပြောလို့တာဟုတ်ဟုတ်ပေါ့အဲ့လိုပဲပြန်မှတ်မှာပေါ့အဒီတော့ကတော့ဘုံကြီးဖြစ်နေပြောင်းတော့မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ကလည်းကိုကြီးကြီးလောက်မှလက်ခံမယ်လို့ဆိုတော့လည်းကိုယ်အနေနဲ့တော့ရောက်နိုင်မှာမဟုတ်ဘူးပေါ့ဟုတ်တယ်မလားအဲ့တကယ်တမ်းကတော့အဓိမာနအဖြစ်ပဲဖြစ်ဖြစ်သူတို့ကနေပြီးတော့ပြောင်းရင်လက်ခံမယ်လို့ဆိုတဲ့ဟာမျိုးကတော့ကိုယ်တော်လည်းလွန်လာလို့ပြောမှာပေါ့အဲ့တော့သူတို့ကဒီမှန်တာပဲနော်သူသင်လို့ပြောတာပါလို့ဆိုရင်ကိုတော့လည်းဟုတ်ပါတယ်သင်လို့ပြောတာပါလို့ဆိုတော့လုံနိုင်လုံမလုံနိုင်တွေးရမယ်ကိုတော့မေးပါပေါ့ကိုတော့သူတို့ပြောမှာဆင်ကိုတော့အဲ့ဒါမျိုးနည်းနည်းမှမတွေးလို့လို့ပြောပါမှာပဲဒီဒီဒီဒါလူတိကျကိုရဒီမှန်တော့ဆိုတော့ကြောက်တော့ဘူးလို့ဒီတော့အဲ့ဒါရဲ့စကားရဲ့တုံးလေးကိုခေါ်အောင်ဟုတ်လေအဓိမာနဆိုတာကိုတော့ဒါအဲ့လိုချင်းနေပြီမဲ့သာသနာတော်ကမဟုတ်ဘူးလို့တတ်တယ်မဟုတ်ဘူးလို့တတ်မှတ်တဲ့အချိန်ကိုတော့မဟုတ်တာကိုလက်ခံနိုင်ပါမှာနော်ဒါမှအဓိမာနဖြစ်မှာပေါ့လားဘောဆူရတော့ဒီဟာဟုတ်တယ်လို့ဆိုလို့ရှိရင်တော့ဒါဒီမှန်တာဖြစ်နေတမနဲ့မှမဟုတ်တော့တာသူကလည်းဘောဒီလိုပြောလို့တာကိုပါရတိကချတာဟုတ်ဒီလိုပြောတာဒီလိုချင်းလို့ပြောတာပါဗျာအခုတော့ပြင်အဲ့ဒါမချင်းတော့ပါဘူးဗျာလို့ပြောနိုင်ရင်တော့အဓိမာနလို့သူတို့လုံးမှာတော့အဲ့ဒီတော့ကအဲ့လိုမျိုးလို့ဒီလိုချင်းလို့ပြောတာပါဗျာအခုပြင်ဒီလိုမချင်းတော့ပါဘူးဗျာအဲ့ဒါတော့အဲ့ဒါပြီးတော့ပြလို့မလုပ်ဘူးအေးဘောအဲ့လိုမလုပ်နိုင်ဘယ်အဓိမာနလုပ်နိုင်ပါမလဲသူကလည်းပဲအဓိမာနလုပ်တယ်ဆိုတာကိုတော့ဟိုဒါသိသိလိုက်တဲ့အခါကျတော့ကိုတော့ဒီဗျာဒီတော့အဲ့တော့ဒီတော့သင်တာနဲ့ပြောလိုက်တာဗျာမဟုတ်ဘူးလို့ဆိုတော့လေဒီတော့မဟုတ်ပဲနေရမှာပေါ့ဗျာလို့ကိုတော့ပြောရလိမ့်မယ်တော့ဒါအေးဒီတော့ကဟိုကျန်တာအဲ့တည်းအဲ့တည်းတကယ်တော့မဟုတ်ဘူးဗျာဒီတော့ဘုံမခံဘူးတို့ကဘုံမခံဘူးလေဆိုတော့ဒါတော့ကိုတော့တို့ကဟိုရင်အဲ့ပုဂ္ဂိုလ်ဆင့်ပါဦးဆင့်တဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်ကနေပြီးကြလားအဲဒီလိုဟုတ်တယ်ဗျာဒီတော့အဲ့ဒါအဲ့လိုထင်နေတာလို့ပြောမယ်ဆိုတာပြောရမယ်ပေါ့ဗျာအဲ့လိုပြောရမှာပဲပြောလိုက်မှာပဲအဓိမာနလို့ပြောရမှာပဲမဟုတ်လားဘယ်တစ်ခါတူရလဲပဲအဓိကတော့အဓိမာနကိုဒီလိုတော့လက်မခံဘူးလို့ဆိုတာပြောတာနဲ့တောင်မှဒီလိုတော့အဓိမာနမဟုတ်ဘူးလို့ဆိုတာသူကပြောတယ်လို့ဆိုရင်တောင်ဆုံးထားကြတာအထည်ရတာအခြေအနေလေးဒါအဲ့တော့သူကတော့ဒီလိုတော့အဓိမာနပါလို့ဝန်ခံပါတယ်သူကလည်းအဓိမာနလို့ပါလို့ပြောမှာနော်အဲ့တော့သူကတော့ကိုရောအဲ့လောက်တောင်ကိုရောမတိနေဘူးပေါ့အဲ့လောက်အတိတောင်ကိုရောကတော့ဒီလောက်ကတော့မြန်နိုးနေတယ်လို့သူဒီမှာတစ်ဆက်မှမပြောနိုင်ဘူးလို့ဒီမှာဒီလိုကိုရောကိုမြင်ရတယ်အဲ့လိုမြင်တော့လဲသွားလို့ရောမပြောတယ်သူကအဲ့လိုတခြားပြောခဲ့တယ်သူကသူကဘယ်လိုရှင်နေပြီလို့ဆရာကြီးပြောပြခဲ့ဘယ်လိုတရားရတယ်လို့ရှင်နေပြီလို့ကိုရတယ်လို့သုံးပြလိုက်မယ်ဆက်လို့ရှင်ကစတယ်လို့မဟုတ်ဘူးဒီမှာဒါလို့သုံးပြခြင်းသုံးပြမယ်လို့ပါတယ်ဒါဆိုအနာဒီမနာလို့ဆိုရင်တော့ဒီတော့ဒါဒီမနာမဟုတ်ဘူးဒါဒီတော့ချင်းလို့ပြောတာမဟုတ်ဘူးဒါတကယ်ပြောတာလို့ပြောတာပြောရတာလေမတော့ဒီမနာမဟုတ်ဘူးလို့ပြောတာတကယ်ပြောတာလို့ပြောလိုက်တာပါပဲဒါဒီတော့ချင်းနေပြောနေမှာဘူးနော်တကယ်ပြောနေတာလို့ပြောရတာလေတကယ်ပြောနေတာလို့ဆိုတဲ့အတွက်ကိုပဲတို့ကဒီတော့ဓမ္မရာဇိကလည်းခြားရတာမဟုတ်လားအဲ့တော့တကယ်ပြောတာလို့ဆိုတာကိုကိုတော့ပြန်လျှော့နိုင်မလားလျှော့နိုင်မလားမလျှော့နိုင်ဘူးတို့ကတကယ်ပြောတာချင်းလို့တာကိုခြားလိုက်ပြီလေလူတို့ကတော့ဒါကလူဆုံးလူကြီးအဲ့ဒါကလူကြီးကမှားလိုက်တယ်။မှားလိုက်တယ်ဆိုတာအဲငုတ်ကငုတ်ကတရားကိုတော့ဟုတ်ပါတယ်။အဲအဲဒီဟာဘောဒီဒီတရားကဒါကြီးကနေပြီးတော့တန်းရုပ်သိပ်နေတဲ့ပြောင်း။ဒါကအဲ့ဒီကနေရှိခွာလာအောင်ဆုံးဖြတ်ပေးတဲ့ပြောင်းနေ
အဲ့ဒါကိုသူပြောနေတယ်အဲ့ဒါအရာကိုကြားဘူးလို့ပြောတယ်မှန်ကအဲ့ဒါကဒီဗရမညာဒီမုတ်ကုတ်ကိုဒီမနာနဲ့ဆုံးဖြတ်တာမဟုတ်သူတို့ပါရတိကလည်းဆုံးဖြတ်တယ်ပါရတိကလည်းဆုံးဖြတ်တာကိုသူတို့ကနေပြီးတော့ပြောဆိုမွေရီကြီးတွေနဲ့အများကြီးလိုက်တယ်လို့ပြောကြတယ်ရိုက်လိုက်တဲ့အခါကျတော့လည်းပဲအဲ့ဒီဘုန်းကြီးတွေကိုသူတို့ဝယ်လိုက်ပြီဟောဝယ်လိုက်ပြီဆိုတော့အဲ့ဒီဘုန်းကြီးတွေကသူတို့ဘုန်းကြီးတွေဖြစ်သွားပြီလို့ဆိုတဲ့အခါကျသူတို့ပြန်စစ်သေးတယ်ပေါ့အဲ့ဒီဘုန်းကြီးကဒီမနာအဖြစ်နဲ့ပြောတာဖြစ်ပါတယ်ဆိုတာမျိုးပေါ့အဲ့ဒါအဲ့ဒီမျိုးလို့ဆိုတာတော့တကယ်ဖြစ်မဟုတ်ဘူးသူဟာကသူဒီမနာပဲဟုတ်တယ်လို့ဆိုတာမျိုးကိုသူဘုန်းကြီးကဆုံးဖြတ်ခံတယ်နော်ဗရမဘုန်းကြီးကနော်အဲ့ဒါကသူကသူကအဲ့ဒီမဟုတ်ဘူးလို့ရှင်းပြရအမှားလားလို့ပြောခုမြင်နေသူကဘယ်လိုလဲလို့ပြောသူငါတို့ချင်းတို့ကပါဠိကမကြောက်ဘူးဟုတ်တယ်မဟုတ်ဘူးသူချင်းတို့ပြောတာဖြစ်ဖြစ်သူတို့ကပါဠိကရောလက်ရှိပေါ့တကယ်ရနေတယ်လို့သူကမတတ်ဘူးအဲ့ပေါ်တကယ်ကြလားကိုရောကြလားဟောတကယ်ရနေတယ်လို့သူတို့မတတ်မှတ်ဘူးဆိုတာကိုကိုရောလက်ခံနေပါလားအဲ့လိုတော့သူကဒီမှန်တယ်လို့ထုတ်ပြရင်သူကဝန်ခံနေရမလို့ရင်သူကလည်းရတယ်သူကတတ်မှာမယ်သူကသူကမရဘူးတတ်မှာသူချင်းတို့ထုတ်ပြတာခိုင်းတယ်ဟုတ်ကဲ့မင်းသိသိအောင်ပါလေအဲ့ဒီကြတော့လည်းပဲသိသိတယ်သိသိတယ်ကြာကိုရောအဲ့လိုမှတ်ပါလားအဲ့ဒါကိုပြောပြောခလာရုပ်စင်ကတော့ဒီမှန်တယ်လေသူကမဆုံးရဘူးပဲလားအဲ့ဒါတင်တော့ပြီးပြီဟောကျွန်တော်ပြည့်နေတယ်တန်းကိုပြည့်စုံတာဖုန်းကျလိုက်တော့ဆက်စင်းနေဘာယူနေနေတာသူတို့ကတကယ်တော့ကိုကတိုင်တိုင်ပင်ပင်ပြီးပြီဖြစ်တယ်လေနဲ့ဆိုပါအဲ့ဒါကပြောတော့ကျောင်းကိုအရာဒီလိုရေဒီမှာမှိုင်းမိချက်ပဲဆိုတော့ကိုကတရင်တော့မဟုတ်တော့ကိုကတရင်တော့မဟုတ်လို့ဖေးရနေပြီးတော့ထားနိုင်တဲ့ပုံရှိတယ်လို့ပဲဘောလုံးပုံညာတော့ဒါပြောရတဲ့လူကိုကျူးကျေးလျှောက်ထားတာဆိုတော့ဟောဒါလည်းသူတို့ကမှအယူမဟုတ်လို့ဒီပြောသေးတယ်အောင်မိတာတော့အဲငါလုံးလိုက်တယ်ခံရရှိငါခံရမယ်ခံရရှိအတူတူခံရမယ်ဘယ်လိုလဲဟောနော်အယူရတော့မလုပ်တော့ဘူးလို့ပြောတယ်ငါကကြတော့အယူရတော့လေဒီပြတူပါပဲလို့ပြောတော့အခုတော့မလုပ်ရလို့လည်းပြောဘူးအဲ့တော့ဒီလိုလားတော့ဘာမှအကြောင်းမဟုတ်ပါဘူးပြောရဲ့လို့ပြောပြလိုက်တာအဲ့ဒါကလည်းပြောရရင်မှောက်တယ်အဲ့ဒါဒီရောရဲ့မမဟုတ်ဘာကတော့တော်တော်များတယ်လို့ပြောရမှာတော်တော်များတယ်လို့ပြောရမှာဆိုတော့တကယ်တော့ဒီနှစ်ယောက်ရပ်တည်နေတာမှာဒီတည်နေနေရပ်တည်နေရတာလို့ပြောကြတယ်ဒါကိုတစုံတစ်ယောက်ကလှုပ်လိုက်ရင်တော့တစုံတစ်ယောက်တော့အင်းနဲ့အများဆိုတာပြောတော့ထိခိုက်နိုင်တာတော့ကိုယ်လည်းဒီသားဖြစ်ရမယ်လို့ပြောရမှာပေါ့ကိုတော့အတွေးတွေကိုအတော်နှောက်အောင်တွေးတယ်လို့ဆိုရင်အတွေးသိတ်တွေးတယ်လို့ပြောတယ်ကိုယ်တော့အဲ့လိုတော့တတော်ကိုမေးညာကောင်းတယ်လို့ပြောမှာပေါ့ဒါကိုတော့ဒီတော့ဖြစ်တင်ဖြစ်ထိုက်တဲ့အတိုင်းထွာတိုင်းအဲ့လိုမျိုးကြီးလိုစိတ်ထဲဖြစ်နေတာလုံးတတ်တာမျိုးကတော့စိတ်စုံမကောင်းဘူးလို့ဒီလိုပြောမှာပဲအဲ့လိုမျိုးလို့လုပ်ရင်တော့ကိုတော့ခက်ပြီးပေါင်းအောင်တော့ရောက်ရတယ်လို့ပြောမှာပဲပြောကြဆိုဒီတော့ဟိုးမင်းကောမှာလူကလာရင်ဂျင်းမှုတက်ကြတော့ဆိုပြီးလောက်ကြတယ်အဲ့တော့ကိုတော့စီထွက်သွားလိုက်တာကျတော့ဆယ်ကြောင်းကြီးကိုကိုရောပြစ်ပြီးတာ။ဒီတော့ရှင်ပြင်းတင်မှရှိနေဆိုတော့ဒီတော့ဘာပြင်းလို့ပါ။အဲတော့အဲ့တော့လည်းကိုရောလက်လွတ်ကြဲကြီးနဲ့တခါတည်းကိုကိုယ်တရင်တော့မဆိုတဲ့သူကိုသူရှိကလောက်ကလေးရှင်းလိုက်ပြီးတာ။ရှင်းလိုက်ပြီးတယ်ဆိုဒါဒီတော့ဒီလိုဖြစ်ပြီးတယ်ဒီလိုဖြစ်ပြီးတယ်။အဲ့ကိုထွက်ပြေးသွားလိုက်တာပြော။အဲ့တော့အဲ့လိုရှိလို့အခုတခါဒီလိုမျိုးကိုရောလောက်ကြတယ်လို့ပြောမှာပေါ့။ဆိုလိုတာကတော့ကိုရောအတွေးကတော်တော်ကိုမဆန့်ဘူးပြောရမှာလား။ကျောင်းစင်တော့ကိုရောမိတ်ဆွေတွေလောက်ပြီးတခါလာတခါလဲဘဝခကြီးမှာရှောက်ဖို့ရတော့အတော်ကြောက်စရာကောင်းတယ်ကိုရောလောရကြီးကတိတ်ကြောက်စရာကောင်းတယ်ဟဲ့ဒီလိုနေတာဘုရားဒေနရလို့လို့ဒီလိုလို့လို့ဒီလေဒီရရတော့တရားဟောနေကိုရောတရားဟောနေတာပဲဟုတ်ဟုတ်ဒါလွတ်လွတ်လပ်လပ်ခင်လည်းမဟုတ်တော့ခင်ကလည်းလွတ်လွတ်လပ်လပ်ခင်မဟုတ်ဘူးနော်ဒီလိုအချိန်ကြီးလည်းလည်းချိုးလို့ရတယ်ခင်နော်ကျောင်းစင်တော့ပါလာရှင်ဆိုတဲ့သူကသူချိုးချင်ချိုးပါမယ်။ပြောလို့ဆိုဒီမှာဖမ်းပြီးတော့ထောင်ထဲထည့်လိုက်တာပဲ။ဒါဆိုလူလေးထည့်လိုက်တာ။ဘလောက်ကြာလဲ။ခုနှစ်နှစ်ခွဲရှင်းနေလောက်ကြာတာ။ဒါအားဖြင့်ရှိလို့။အဲဆိုတာကတော့ဒါတွေလည်းလောကကြီးမှာရှိနေတာလည်းသိတာပဲနော်။ဟိုလုတ်ချင်တာကတော့လုတ်လိုက်တာ။တော်တော်ဆိုးတယ်လို့ပြောရမှာ။ဒါနဲ့ဒီလိုတော့ကိုတော့ဆိုးတယ်လို့တောင်မပြောခဲ့ပါဘူး။ဒါကတော့အခုလိုလာလို့ဒါတွေတော့ပြောတာပါ။ကျုပ်ပြာကတော့တော့တော့ဟိုထောင်ထဲတော့လည်းအစာငတ်ခံနေဆိုပြီးတော့ကိုလှုပ်လိုက်တာဆိုနေ။အာဟောကိုတော့ဒီလိုတော့နေအောင်ရှိဘူးနော်။ကိုကတော့ပြောရစီ
ကိုရိုနာပေါင်းတဲ့လူတွေကိုတော်တော်ထိခိုက်နိုင်တဲ့အနေအထားရှိအောင်အစဉ်စားနေတဲ့လူတွေပြောပါမှာအဲ့တော့အဲ့လိုကြီးမလုပ်ပါနဲ့လို့ဒီကဘယ်လိုပြောရမလဲအဲ့တော့ပြောမယ်ဆိုရင်တော့တကယ်အရိယာတစ္ဆာတရားကိုပေါင်းပြီးဒီကလာဒီလိုနဲ့တစ်စိတ်ထဲတဝမ်းနဲ့ကိုရိုပြောတဲ့ဒီစိတ်တဝမ်းကဘာဆိုတာဒီလိုနဲ့ပဲစိတ်ချင်းတူအောင်လုပ်ပါဦးလို့သူပြောမှာပေါ့လားကိုရိုလည်းဘယ်သူနဲ့မှတူတာမဟုတ်ဘူးလို့ပြောကြပါတော့ကိုရိုအကြောင်းပါအတူတူနေတဲ့လူနဲ့ကိုရိုတစ်စိတ်ကန်းကဘာဟောတယ်ကိုကြောင့်အလူနေနေရတဲ့ဒီကချင်းနဲ့တော့ပါလေကိုကဒီထဲတော့ဝါနေရလေဖြစ်တာမဟုတ်ဘူးလို့ပြောကြတယ်ကိုစားကပြောနေရတဲ့အကြီးကအဲဒီကိုဟောကလူနေတဲ့ဒိဋ္ဌိဖြစ်နေဆိုရင်ဆက်တောင်ချက်ချင်အကြီးပြောကြတယ်နေဆုံးဒီလိုနဲ့ကိုရောနဲ့ဆိုတာဒိဋ္ဌိဖြစ်နေကိုကောင်းတယ်အဲဒါတော့ဒိဋ္ဌိဖြစ်နေတဲ့သူဖြစ်နေကိုကောင်းတဲ့အကြီးနဲ့တော့တခြားကြီးဖြစ်နေဆိုတော့ဒါမလို့ကိုရောပြောတဲ့အကြီးကမပြောဘူးကိုနေရမလို့ကြီးကိုချက်ချင်ကောင်းတယ်လို့ပြောမှာလားဒါအဲဒါကိုရောဒီအဲဒီလူကြီးကမဟုတ်ပါနဲ့လို့ပြောမှာပေါ့လူပါနဲ့လို့ပြောတာလေပြောဖို့ပြောတာလေပုံမှန်တယ်လို့ပြောမှာကိုရောမလုပ်ပါဖြစ်ပါလားအဲ့တော့ကိုရောကပြောဆိုရင်ဒီကတော့ဒီတော့ကိုဒီတော့ကိုတိအကြီးအမြတ်ကြီးကိုထားလို့ပြောတာမဟုတ်ဘူးဒါရောက်နေလို့ပြောတာလို့ပြောရတယ်တိဒီတော့နဲ့မကင်းကြအောင်နေပါလို့ဒီလိုပြောချင်တယ်ဗျာကိုဟိုနာကွာမကင်းကြအောင်မနေတော့ဦးနာအဲ့ဒါဖြစ်အောင်ပါပဲလို့ဒီလိုပြောချင်တယ်ဗျာနောက်လည်းမကင်းကြအောင်နေရင်ဆွေဆွေနွေးနွေးနေရင်ကြီးကြီးနိုင်နိုင်နေရင်တိုင်းတိုင်းပြင်းပြင်းနေရဆိုလို့ရှိရင်အဲ့ဒီလိုမဖြစ်ဘူးဖြစ်ပါလားဗျာနှုတ်ဝင်ရင်လေးဦးနာဖြစ်ပါအခုရှိမှလို့ဆိုရင်ကိုတယောက်ထဲနဲ့နေတယ်ကိုတယောက်ထဲနဲ့တွေးရဲအဲကိုတယောက်ထဲနဲ့တွေးတဲ့အခါကျတော့အတွေးဆိုတာလည်းပဲကြောက်ကြခြင်းလည်းကြာတိမ်ငြိမ်ခြင်းလည်းတိမ်ငြိမ်ကြီးမြင့်ခြင်းလည်းကြီးမြင့်ခေါင်းလည်းခေါင်းပိန်လည်းပိန်ဖြစ်နေကြတာဒါတော့အဲ့လိုဖြစ်ပါတာဒါအဲ့တော့ဒါဖြစ်ခဲ့ပြီးတာကတော့အတော်ကြီးဖြစ်ပြီးသွားပြီလို့ပြောကြတယ်ဒါလည်းရှင်းရအောင်ပါလို့ပြောမှာပါပဲဒီတိုင်းဒီတိုင်းပြီးသွားမှာမဟုတ်ဘူးလို့ပြောချင်တယ်ပြဿနာကတော့ရှုပ်နေဦးမှာပဲဖြစ်တယ်သူကလူရှင်းနေပြီးတာလေးကိုရှုပ်တာလည်းဒီလိုပြောမှာပါအဲ့တော့ကိုမကကိုနေနေတော့သူတို့နဲ့တော့ကင်းနေတာပဲကိုကတော့သူတို့ပြန်လှမ်းလိုက်ပြန်တယ်လို့ဆိုတဲ့အခါကျတော့ပေါင်ကင်းတော့ကိုပြောရမှာပေါ့ကိုကလှမ်းလို့လို့သူကနေပြီးတော့ကိုလာပြီးတော့ဟောရဖြစ်တာဟုတ်ပြီအဲ့တော့ကိုတင်လို့အဲ့လိုမျိုးကြီးမဆိုင်ပါနဲ့ကိုတင်လို့အဲ့လိုမျိုးကြီးမရိုက်ပါနဲ့လို့သူပြောရမှာတကယ်ဆိုရင်ဒီလိုနဲ့ဒီနဲ့ဝေးတယ်လို့ဆိုရင်မန္တလေးမှာကိုရဲ့တက္ကသိုလ်မှတွေရှိတယ်ဟာကျုပ်တို့တွေလို့ဆိုရှိကြရအဖိုးကြီးတွေကြောက်ကြလိုက်ကြဒီလိုမျိုးလေးဆိုရင်တော့ဘာမှမဖြစ်ဘူးကိုဘူးကတော့ဒီပြလာဟုတ်ကောအဒီရောစီကိုဒါကိုတော့ဓာရိုက်လိုက်တာအဲ့တော့အဲ့ဒါကြီးကတော်တော်မလှဘူးလို့ဒီပြောမှာပေါ့လားတော့ဆိုတော်တော်အကြီးတန်းရုပ်ဆိုးကြီးလို့ပြောမှာပေါ့လားဆိုရဲမဆိုင်မနာတော့ကျောင်းကမားလေမားကဒီကိုကျော်စောလို့ဆိုတဲ့တွေ့လေကိုတော့တပည့်ရပါပဲမဟုတ်ဆိုကိုတော့ပဲခွန်ကြီးလုပ်ပြီးမွေးပေးခဲ့တယ်တပည့်ရပါပဲဒီကောင်ကခင်ရင်လောက်ရှိဘူးလေလားလုံးရဖြစ်နေလကားတော်ကြီးလေလာလို့ပြောမှာပေါ့လားဘာလို့ဆိုတော့သူတို့ကိုကိုရောနေပြီးလက်တို့ချီကိုလှုပ်ပြီးကလာကိုရောနေပြီးခိုင်းနေပြီတကယ်သူရင်ဒီတက်ကလေးတော့ကိုသူမသိဘူးလားဒါလေးနဲ့ထိခိုက်သွားမယ်ပြိုပြတ်သွားမယ်အနေထားကိုသူမသိဘူးလားဒီဘောကိုဘောလေးလည်းပါတယ်လို့ပြောပြရတာဟုတ်ကဲ့ဒီသူများဘလောက်ညက်ဖြစ်နေလူတွေလဲပေါ့ဟောဒီလူရအောင်တန်းလိုက်ပါတယ်လို့ပြောမှာပြီးတော့ကိုရောကိုရောပါညာပြန်ပြီးတော့ဒီကုမှုကြီးနောက်တော့သူကတော့ဒီမျိုးကြီးကိုရတာကိုတခါလေလုတ်ချင်တာကိုတိတိပုံကြီးတွေ့လှုပ်လိုက်ပြီးတဲ့အခါကျမှပြဿနာကြီးကဒီလိုမျိုးကြီးဖြစ်လာတဲ့အခါဟောအကုန်လုံးကိုခံရအောင်လို့ပြောကြတယ်ဖြစ်လာပြီဆိုအဲ့တော့အဲ့လိုမရမ်းပါနဲ့လို့ပြောရမှာဒါပြီးတော့ကိုကလက်လွန်ချေလွန်နေစကားတွေပြောတယ်ဗျအဲ့လိုစကားပြောတဲ့အတွက်လည်းပဲကိုကပြောနေတော့စကားစကားထဲမှာအနေအထည်တွေပါတယ်အနေအထည်တွေပါတော့အဲ့ဒီစကားရဲ့အနေအထည်တွေအတိုင်းတစ်ခါကနေပြီးတော့တစ်ခါကိုအတိအမှတ်ပြပါတာဥစ္စာသားတွေဆိုတခုပြောပြီးတော့ဥစ္စာသားပြောတာလည်းအတိအမှတ်ပြပါမှာဥက္ကနာတွေလို့ပြောပြီးဆိုဥက္ကနာအတိုင်းအတိအမှတ်ပြပါမှာဥက္ကနာတခါလဲဒီလိုလိုနဲ့ညာတစ်ခါကပြတ်သွားအောင်ကိုတော့ပြောလိုက်ပြတ်သွားအောင်ပြောလိုက်ဒီလိုဆက်လို့မရဘူးအဲအဲ့လိုမျိုးလိုလုပ်လိုက်တော့ဒီလိုကအတူတူနေနေပြီးမဆက်ရတာဆိုတော့ဟောနားရပါမပြောနဲ့တော့ဥက္ကနာလည်းနားဒီလိုလည်းနားတကယ်တော့ပြောပါမှာပါအဲ့လိုနာလာလဲလို့မင်းကင်းဒီချင်းကနေကောဖြစ်ချင်ရဖြစ်ကွာလို့ဒီလိုဒီလိုမျိုးစိတ်ထားရပြီတိနေထားလို့ပါမရတာကြီးဒီလိုဆိုဟောဦးနာလဲဒီတိုင်းနေနေအနေနေတဲ့ခါကျလာရလာရနေဖြစ်အဲ့လိုလိုပြောရမှာပါဒါဒါဖြစ်တဲ့ခါကျကိုယ့်အကူတယောက်တည်းဆိုတိုင်းနေနေရလည်းမရှိနီးနောစရာလည်းမရှိဖြွေးဖြွေးစရာလည်းမရှိနေဆိုလို့ရှိရင်ကိုကလည်းဆရာကြီးလှုပ်ပြီးနေနေဟောဆရာကြီးလှုပ်ပြီးနေနေတဲ့ခါကျဘယ်ထိုးတော့ဟိုထိုးဒီထိုးရိုက်ရိုက်ထိုးလျှောက်ဖြစ်ပါတော့
ဲ့တော့ဒါမိမိသားဖြစ်ရတယ်ဘယ်လိုဟုတ်နာဒီလိုနဲ့မပြအောင်နေပါလို့ပြန်ပြီးတော့ဒါပဲအဲ့ဒါပဲဒီလိုပြောမယ်ကတော့အဲ့ဒါဒီလာတာဒါကတော့လာတဲ့ကိစ္စပြီးသွားပြီပြောရတော့ဟုတ်တယ်မလားအဲ့တော့ဒါဟုတ်တယ်အလေးကောက်ကားတွေကိုပြောရမယ်ကွာတကယ်တော့ဘုန်းကြီးခုနဒီကိုရောက်လာတယ်ဦးဇင်းဘုဒ္ဓမနဲ့ပေါ့ရှင်ဆွေးနွေးရလည်းမရှိနဲ့ဆိုလို့ရှိရင်ကိုကပဲဆရာကြီးလှုပ်ပြီးနေနေဟောဆရာကြီးလှုပ်ပြီးနေနေတဲ့ကကြာဘယ်ထိုးတော့ဟိုထိုးဒီထိုးရိုက်ရိုက်ထိုးရောက်ဖြစ်ပေါ့လားအဲ့တော့ဒါပြီးပြီးသားဖြစ်ရတယ်အဲ့တော့ခုနဒီလိုနဲ့မပြအောင်နေပါလို့ပြန်ပြီးတော့ဒါပဲအဲ့ဒါပဲဒီလိုပြောရမယ်ကွာအဲ့ဒါဒီလာတာဒါကတော့လာတဲ့ကိစ္စပြီးသွားပြီပြောရတော့ဟုတ်တယ်မလားအဲ့တော့ဒါဟုတ်တယ်မလေးကောက်ကားတွေကိုပြောရမယ်ကွာဒါတော့ဘုန်းကြီးခုနဒီကိုရောက်လာတယ်ဦးဇင်းဘုဒ္ဓမနဲ့ပေါ့ဒါကတော့ခုနသူ့ရဲ့အဲ့လိုမျိုးလို့လှုပ်ဆောင်ခဲ့ချက်နဲ့ဆက်လင်းပြီးတော့သူအပြင်လာမမကံအပြည့်အစုံလို့လုံနိုင်ခဲ့တဲ့အနေအထားမရှိဘူးဆိုပြီးတော့ဒါငါတို့လည်းပဲတတော်ပါနေလို့ပြောရမှာပေါ့အဲ့လိုဆိုတော့လည်းငါတို့ကလည်းပဲဒီလုပ်ငန်းရဲ့မာရင်နာကိုမာရင်မှန်ပြီးမယ်လို့လည်းမာရင်ပြီးပြီဖြစ်တဲ့အတွက်ငါတို့ကပြန်တာဘာမှပြုတင်စရာမရှိတာလျောက်တိုင်းပဲဒီတိုင်းနဲ့လက်ပိုက်ပြီးကဲလုပ်ချင်တယ်လို့လုပ်ပြီးပါလို့လားပြောလိုက်ရတာဖြစ်တယ်အခုတော့သူဒီတော့ရဗုဒ္ဓဘာသာတဲ့ကိုနေရဖို့အတွက်တောင်းဆိုတာကိုတကယ်တော့ဒီတော့ဗုဒ္ဓဘာသာတွေကလည်းပဲဘယ်လိုလုပ်လက်ခံပါလဲပေါ့ကွာဘာလို့ဆိုတော့အဓိမာနနဲ့ဆိုတာလည်းပဲဘယ်လိုလုပ်ပြီးဘုရားကလည်းအဓိမာနတူဝန်ခံနိုင်ပါလဲပေါ့အဲအဲ့လိုမျိုးလို့လက်မခံနိုင်တာဆိုတော့ဘယ်နည်းနဲ့မှမရတာလို့ပြောရမှာပေါ့အဲ့တော့ကိုရင်းဖြစ်နေနေမလားဆိုတော့လည်းကိုရင်းဖြစ်နေလည်းဘယ်နည်းမှဟုတ်မလဲပေါ့အဲ့လိုဖြစ်တဲ့အတွက်ဒါသူဖြစ်ဓမ္မဝိဟာရီဖြစ်နေပဲသူချက်နေမှာဖြစ်တယ်အဲဓမ္မဝိဟာရီဖြစ်နေဒုဗလရဖြစ်တယ်လို့မောင်ရရီရဲ့တိခါတာကြည့်ရမှာဒုဗလရာဖြစ်တယ်လို့ဆိုတဲ့အကြောင်းနဲ့ဆက်လင်းလို့အဲသူ့ကိုပြောတဲ့အခါမှာတော့သူကတော့ပြင်ဓမ္မဝိဟာရီဖြစ်နေတိခါတာကြည့်ပါလိမ့်မှာဒုဗလရာဖြစ်တာမဟုတ်ဘူးလို့ဆိုတဲ့အကြောင်းသူပြောတယ်အဲ့တော့ဒါဟုတ်ပြီဖြစ်စီမဟုတ်ပြီဖြစ်စီပဲပေါ့သူအနေနဲ့ဒီပစ္စဓမ္မကိုပြီးပြင်းပြင်းသူလှုပ်ဆောင်နေတယ်လို့သူ့ကိုယ်သူလည်းထင်တယ်ပေါ့ဒါတကယ်လို့မဟုတ်သေးဘူးဆိုလည်းပဲတက်ပြီးတော့တခါတည်းသူ့ကိုတတ်တတ်ပြောနိုင်ပါတယ်လို့ဆိုတာမျိုးကိုသူကနေပြောတယ်အဲ့ဒါကြောင့်လို့ငါလည်းငါနဲ့ဖြစ်ကင်းကွာအောင်မနေသေးပါနဲ့။ငါနေကင်းကွာအောင်နေသေးရင်တော့ကိုယ့်အကူတယောက်ချင်းနေရအောင်မှနေပြီးတော့စိတ်ကြစားတယ်ဖြစ်ပြီးကလာဟိုလိုလိုကြည့်လို့ရတော့ပြီးခဲ့တော့ကဖြစ်တယ်လို့ပဲနောက်လည်းဖြစ်ကြရရှိတယ်လို့အဲဒီလိုမျိုးလိုဖြစ်ကြမရှိအောင်အတွက်ဒီတစ္ဆာတရားနဲ့ဇာလင်းပြီးတော့စီစီပူပူလေးလေးလာလာပွားပွားများများနေပါမယ်လို့ဒီလည်းပဲပြောဆိုတယ်။အဲဒီလိုဖြစ်တဲ့အတွက်မင်းတို့ဒီမန္တလေးကောက်ကအနေနဲ့ဒီမရရီဦးဦးနာကိုဒါကြီးကြီးနဲ့ပဲမင်းတို့ဖြစ်တာဆက်လက်ပြီးကလာစီကနိုင်ချဖို့ရန်အာမင်းတို့ပြောဆိုလိုက်တာပဲကွာဒါလှုပ်ဆောင်တာမင်းတို့သဘောတိုင်းပဲငါပြောတာတော့အဲ့ဒီတိုင်းပဲကွာတို့ဒုနှလုံးသုံးပါလို့ကောင်းမြတ်စွာဘုရားပါလူလက်ခဲမှာတခုရှာရှာလည်းလည်းမတွေ့ပါလူကိုယ်ထဲမှာလူကိုရှာရှာပါလို့လည်းမတွေ့ပါမတွေ့ပေမဲ့လူရှိနေတာမိယာမှားရွေးမတွေ့တာပါလူမှုထဲမှာတရားရှာအဲ့ဒါဝိပဿနာကိုနှုတ်နှလုံးသုံးပါလို့ကောင်းညစွာလူရှာပါလူလက်ထဲမှာလက်ကိုရှာရှာတော့လည်းလက်မတွေ့ပါလူကိုယ်ထဲမှာလူကိုရှာရှာပါလို့လည်းမတွေ့ပါမတွေ့ပေမဲ့လူရှိနေတာနေရာမှားရဲ့မတွေ့တာပါလူမှုထဲမှာတရားရှာအဲ့ဒါဝိပဿနာဒီလာတွေဖတ်ဖတ်ဖြင်းသမာဓိတိလာသမာဓိတိလာသမာဓိတွင်ထပ်ထပ်ဖြစ်ရင်ရပြီပညာရပြီပညာသီလသမာဓိပညာစ
Yeah.